တနေ整理整理့တနေ့လူတယောက်ဟာမျိုးပြည့်တနေရာမှာရှိရဲကန်းရှည်တခုကိုရခက်ဆင်းလာရင်ထူသားစွာနဲ့လွေးတခုကိုတွားပြီးတော့ကြောက်ရမိတယ်။အာရေလိနေခက်တောက်လိုက်ပါဦးမယ်။ဟာဒီမှာဘလူလိုကြီးပြုတ်ကျခဲ့ရပါလိ။အာဘဲကောင်လေးပြုတ်ကျခဲ့ရလဲကြည့်ရအောင်။ဟာကုညီပါဆိုပါလား။တမလဲစာအုပ်တုံးနဲ့ကြည့်ကြည့်အောင်ဘာစာဝီလဲလို့။ဟာဒါအသက်ရှင်ချောင်ရွေးသူတွေရဲ့ကုညီတောင့်ထားတဲ့စာရွေးတွေရပါလား။ဒါဆရာလူဒီကိုတွားပြရမယ်။ เนีนยเ่ยลอยได้พยัญชนะเรววา,าไหมโอเคถ้าเสียารมณดตัวพยามะ လာပါဆရာလူတီကျွန်တော်ဒီမှာတက်ချင်ကြရေးတူရဲ့လွေတခုကိုကောက်ရထားလို့ပါဗျာပြီးတော့ဒီထဲမှာကုညီတောက်ထားတယ်ဆားရဲ့တွေ့ရလဲပါတယ်ဆရာဖတ်ကြုံဒီမှာရောက်ကျွန်တော်ကတော့ရှင်းကိုဖြစ်ပါတယ်ကျွန်တော်တို့ဟာဇွန်ဘီတွေနဲ့ပြည့်နေနေတဲ့ဂဘာကြီးမှာမြင်းနေကြတာဖြစ်ပါတယ် တနိ့မှာတော့လီဒီယိုအတန်တို့ဌာနာတစ်ခုကနေပြီးတော့ zombie တွေမရောက်သေးတဲ့နေရာတက်ရှိလူသွားတွေဆုပြီးတော့နေကြတဲ့နေရာရှိတယ်လို့သတင်းလွှင့်လာပါတယ်။အားရတယ်ကျွန်တော်တို့တငငယ်ချင်းတရိုက်လေကျွန်တော်တို့ရဲ့ပစ္စည်းတွေအားလုံးကိုကျွန်တော်တို့ဒီမှာရှိတယ်လီယင်းပေါ်တင်ပြီးတော့ထွက်ခွာလာခဲ့တယ်။ဒါပေမဲ့ကန့်စိုးစွာဒီလီယင်းကကျွန်းကြွန်းပေါ်မှာပြက်ကျတော့ခဲ့တယ်ဗျ။ကျွန်တော်သတိရလာတော့ကျွန်တော်တို့စီးလာတဲ့လီယင်းပြက်ကျတော့ခဲ့တယ်ဆိုတော့ကျွန်တော်တိ့လဲရရတယ်ဗျ။လီယင်းနဲ့ပါလာတဲ့သူတွေအားလုံးတေးကုန်ပြီးကျွန်တော်ကလွဲရင်ပေါ့ ပြီးတော့ကျွန်တော်ကြိတ်ကြွေနေတဲ့ကောင်မလေးတွေဒီလီယင်ပြတ်ကျမှုတွေမှာပေါသွားခဲ့တယ်ဗျအဲ့ဒါနဲ့ကျွန်တော်လည်းအမှတ်တရဆိုပြီးတော့ tủ ကောင်းလေးကိုဖြုတ်ပြီးယူလာလိုက်တယ်လီယင်ကလောက်တေကိုကျွန်တော်လိုက်နှိပ်ကြည့်တဲ့အခါကျတော့လီယင်ကြီးကလုံးဝကိုပြက်စီသွားခဲ့ပြီဘလို့မဟုတ်ဘာမဟုတ်လုံးလုံးမရတော့ဘူးဘီနာလေးကတွေ့ရတဲ့ပုံလေးတစ်ပုံကိုကျွန်တော်လှက်ကြည့်တဲ့အခါကျတော့အထဲမှာတနတ်ရဲ့ជីဆန်နေငယ်ရဲ့ပြီးတော့မိတွေးတုံးဝင်ရှိတယ်ဗျမိတွေးတုံးတော့ကျွန်တော်မနှိုက်ရသေးဘူးတနတ်လေးနှိုက်ပြီးအောင်ဝင်ရှိတယ်ဆွန်ပြီးဒီကောင်ရောက်လာတယ်ကျွန်တော်လည်းလက်ထက်ရရှိတဲ့တနတ်နဲ့ စော်မီတကောင်ကိုသုံးဆင့်ချက်ပြီးတော့သုံးဆင့်ဆက်ပြီးတော့ကျွန်တော်ပစ်ပလိုက်တယ်ဗျပြီးတော့မီးရွေးတုံးထပ်ပြီးတော့ပြန်ညှူတယ်ကိုလောလောဆယ်မှာကျွန်တော်တို့တွေအရာအလုံးကအလွန်ရည်ကြီးနေရဗျရှိသည်မယအရာအလုံးကိုကျွန်တော်သိမ်းရမယ်ပြီးတော့ဟုတ်ပဲချမ်းမှာကြံခဲ့တယ်ပုံထဲကပစ္စည်းတွေလဲကျွန်တော်တွတ်လိုက်ကြည့်တဲ့အခါကျတော့ကျွန်တော်တို့ကန်တော်တော်ကောင်းတယ်လို့ပြောရမှာဗျဒီထဲမှာအစာချောက်တီးရယ်ပေါင်မုံ့ရယ်ပြီးတော့အေးချူးဆုံးရတာကတော့ဘာလဲဆိုရင်ရေပလင်းဗျဒီဘောမှာအစာဟာရအစားစားရည်ကြီးတော့ ยีปลิ้นอ่ะและอย่างเนอะอาเยจี้เเละเเบะยีปลิ้นอ่ะบะโลอาเยจี้อ่ะและโซยเราနောက်ပိုင်းมาเราပြောပြให้พ้อเนาะลีเนี่ยเราถွက်လာได้ครั้งจะรอบี้มาบ่าเเละเเม่ะตื่่นနိုင်อุมเลอะหูจี้จี้เนี่ยเราจี้ได้ครั้งจะรอเราเม็ดสีอ่ะต้ออုတ်เยโฮเป็ดช้าม่าฉี่หนีเเละอาตคู้ก็ต้อบิ้วเม็ดสีต้อตื่่นมิเเละเเบะบ่าและโซรอตาวาไดหลูหลูบี้ไดหลูหลูปုံซันอาตคู้ก็ต้อบิ้วตื่่นมิเเละบะเนาะไอ้เราตื่่นเลอะยะได้อาสีโอกู้ต้อแมร์โลเราใส่กู้เนี่ยตรงมาเเบะ ကျွန်တော်စီကိုနောက်ထပ်စော်မီသုံးကောင်းထပ်ပြရောက်လာပါဗျကျွန်တော်လည်းကျွန်တော်လက်ထက်ရှိတဲ့ပစ္စတုန်နဲ့ဒီစော်မီသုံးကောင်းကိုဖြည့်စင်းလိုက်တယ်ဗျကြည်ဆန်ရတော့တော်တော်ကုန်းသွားပါဗျဒီကောင်းသုံးကောင်းကိုဖြည့်စင်းလိုက်တာစော်မီသုံးကောင်းကိုဖြည့်စင်းပြီးသွားတဲ့အခါကျတော့ကျွန်တော်အရင်ဆုံးတစ်ကိုလာခုတ်တယ်ဗျတစ်ခုတ်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့မိုက်ခရတ်မှာအခြေခံကြဆုံအရာကိုကျွန်တော်ဆထုတ်တယ်အရင်ဆုံး crafting table တစ်ခုကိုထုတ်တယ်ပြီးတော့ဓာတ်ပြီးတော့ပေါက်ချွန်းပေါက်စင်တစ်ခုလုံးလိုက်တယ်ဗျ ပြေတော့ခုနကကျွန်တော်追လိုက်တဲ့ tower dynci ကိုတွောဖို့อ่ะတွေ့ကျွန်တော်တော့ဟုတ်တဲ့ကိုဝင်လာလိုက်တယ်ဗျတကယ်တမ်းပြောရင်ဒီတော့ဟုတ်တဲ့ကိုဝင်လာတယ်ဆိုတာကျွန်တော်အန်တီရမ်းများတယ်ပေါ့နော်ဒီတော့ဟုတ်တဲ့မှာ zombie တွေပါနေကိုအောင်နေနိုင်တယ်ဗျကျွန်တော်ကိုအောင်နေရနေရနေထွက်လာပြီတော့ကျွန်တော်ကိုတက်ဖြတ်နိုင်နေဗျဒါမဲ့ကျွန်တော်ကန်ကောင်းတယ်လို့ပြောရမှာလားတီကံမရောက်တိဦးလို့ပဲပြောရမှာလားတော့မသိဘူးဗျတော့ဟုတ်တဲ့မှာဘဲ zombie ဥမှာကျွန်တော်မ追ခဲ့ဘူးအချိန်နှဲငယ်တာကိုကျွန်တော်လို့ဖြတ်ချက်လာတဲ့ခါကြာတော့ ဟုတ်ပဲချမ်းအနေနဲ့ကျွန်တော်တို့လှန့်တွေ့ရတဲ့အဆောက်အဦစီကိုကျွန်တော်တို့ရောက်လာတယ်ဗျပြီးတော့ဘေးနားလေးကမီးလောင်နေတဲ့ကားတစ်စီးလေကျွန်တော်တွေ့လာနေတဲ့မီးလေးကိုလိုက်ပြီးနှိမ့်ပြီးလိုက်တယ်အခက်မတင်ရင်အကုန်လုံးလောင်သွားမစင်လို့လေဒါကြကျွန်တော်ကဒီနားမှာနေရင်နေရမှာဆိုတော့အဲ့မီးလေးကိုကျွန်တော်အရင်နှိမ့်လိုက်တယ်ပြီးတော့ကျွန်တော်လာကြည့်တဲ့အခါကျတော့ဒီကောင်ပုံစံကတာဝါတိုင်းလိုလိုမီးတိုင်းလိုလိုဗျတัวဆောက်လို့မပြီးသေးတာလားဒါမှမဟုတ်ဆောက်လို့ပြီးသွားတဲ့ဟာကိုပြည့်စည်သွားတာလားတော့ကျွန်တော်လဲမတိကြဘူးဗျကျွန်တော်ဒီတာဝါတိုင်းအိမ်သားကိုရောက်လာတဲ့အချိန်ကညနေနေတော်တော်ဆောင်းနေပြီဗျ ကုနာကကျွန်တော်တို့လီနားမှာတွေ့ခဲ့တဲ့ зомби ၃လေးကောင်ကအကင်းပဲရှိသေးရဲ့ဗျ။ညရောက်ရင်ကျွန်တော်စီကို зомби တွေအများကြီးလာကြမှာ။အဲတော့ကျွန်တော်အနေနဲ့ဒီမှာတဲမဲ့လို့ဆုံးဖြတ်လိုက်တဲ့အတွက်ဒီနေရာကိုကျွန်တော်လုံခြုံအောင်လုပ်ရမှာဗျ။ရင်ုံဆုံးကျွန်တော်အနီးနားတွေ့တဲ့ကြောက်ခဲတယ်ကိုအရင်လိုက်တူးတယ်ဗျ။တူးပြီးတော့ зомби တွေတက်လာနိုင်မယ်လို့ထင်တဲ့ဒီဘက်ခြမ်းကိုကျွန်တော်အရင်လိုက်ကာတယ်။ပြီးတော့ဟိုဘက်ခြမ်းကိုပါတခါတည်းလိုက်ကာလိုက်တယ်ဗျ။တခြားချမ်းတွေကိုကျွန်တော်လိုက်ကြည့်တဲ့အခါကျတော့တခြားဘက်နောက်ထပ်တစ်ချမ်းက တခြားနောက်ထပ်နှစ်ชั้นကကားကြာမလို့ဘရတူအတူတန်စကားတွေကားထားရောဘောနော်အဲ့ကြတော့ကျွန်တော်ဒီတင်ကြအတွက်တော့ဒီမှာပဲတဲပွားကိုကျွန်တော်送ပြတ်လိုက်တယ်ဗျပြီးရောကျွန်တော်ထပ်ပြီးကံကောင်းနေလိုပဲပြောရမှာလားမသိဘူးဗျအဲ့နီးနာมาတွေ့တယ်ပုံတစ်ခုကိုကျွန်တော်လှက်ကြည့်တဲ့ခါကျတော့ပုံနဲ့มาရေပုံးနေရှိတယ်ဗျဒီဘောမှာရရေးကြည့်တယ်လို့ကျွန်တော်ပြောခဲ့တယ်လေဘာဖြစ်လို့လဲဆိုတော့ကျွန်တော်အစာဟာမရှိရင်တေရွားနိုင်တယ်ရေဆာပြီးရောလေတေရွားနိုင်တယ်ဗျ ဆဆပိုင်းတော့ကကျွန်တော်ပြောခဲ့တယ်လေရေပလင်းကအရန်အရေးကြီးတယ်။ဘာဖြစ်လို့လဲဆိုတော့ဒီウォမကကျွန်တော်တို့ရေကိုလက်နဲ့ခတ်တောက်လို့မရဘူးခင်ဗျ။ရေပလင်းရှိမှရေတောက်လို့ရတာ။အစာအားမရှိတော့မှကျွန်တော်တို့အသားစိမ့်တွေပါတယ်။နွားကိုတက်ပြီးဆားလို့ရရင်ဗျ။ရေပလင်းမရှိရင်တော့ရေသွေ့နေရင်တော့မှကျွန်တော်တို့ဘလို့မှတောက်လို့မရဘူးပေါ့နော်။အဲ့တော့ကျွန်တော်လင်းနေရနေပြီးတော့ရေပလင်းတွေတော့ကကျွန်တော်ကအရန်ဝမ်းတာရတာဗျ။ဒါပေမဲ့ရေရတတ်စင်တဲ့ရေတော့မဟုတ်ဘူးဗျ။နင်းနေအမုံနေပါသေးပေါ့နော်။အစာပြေတော့ကျွန်တော်တို့တောက်လို့ရတယ်ဗျ။ ကျွန်တော်အစာပြေပေါမုံလေးနဲ့ရေကိုစားနေတော့မှပဲနေလုံးရာနောက်ရက်ကနေဝင်သွားခဲ့တယ်ဗျနေလုံးဝင်သွားပြီဆိုတော့အိဓိပယ်အားမကြခင်မှာကျွန်တော်တို့စီကို zombie တွေလာတော့မယ်ဆိုတော့အိဓိပယ်ပဲဗျကျွန်တော်ဟိုကြည့်ကြည့်နဲ့လုံနေတော့မှပဲ zombie တွေကျွန်တော်စီကိုတကောင်စားတစ်ကောင်စားနေပြီးတော့တဖြည်းဖြည်းနဲ့ zombie တွေများများလာအဲ့နဲ့ကျွန်တော်လည်းအကျန်းစီတစ်ခုကိုတွားပြီးတော့ရရတယ်ဗျကျွန်တော် zombie စီကနေပြီးတော့အသားပုတ်တင်တဲ့ level 2ကို farm ရလို့စဉ်းစားမိတဲ့အတွက်ကျွန်တော်ဒီ အောက်ကဟာကိုဘလော့တစ်ခုကိုဖယ်ပြီးတော့အောက်ကနေသတို့ရှိတော့ဒီကိုဓာတ်နေအောက်ကနေကျွန်တော်ခုတ်ခုတ်ပြီးတော့လီဗယ်နဲ့ဖော်မီသားပုတ်တွေကိုထိုင်းဖန်လိုက်တဲ့ဗျမနေ့မူလင်းတဲ့အချိန်ကြီးပဲပြောပါတော့မနေ့မူလင်းတဲ့အခါကျတော့ဆော်မီတရားအလာနေတော့ဗျမလာတော့မဟုတ်ဘူးပေါ့နော်ဒီကောင်စားနှကောင်စားပဲသူတို့လာတော့ညတော့တော့မလာတော့ဘူးဗျအားနဲ့ကျွန်တော်လည်းမင်းညဖန်ထားတဲ့သော်မီသားပုတ်တွေနဲ့ပြုတ်ကြနေရဲ့လီဗယ်တွေကိုပြန်ပြီးတော့လိုက်ကောက်လိုက်တယ်ဗျပြီးတော့မောပြည်ကြီးလေးတစ်ပေါက်တောက်လိုက်တယ်ဗျဒီဘောမှာအရေးကြီးတယ်ကနောက်တစ်ခုရှိသေးတယ်ဗျ ပါလဲဆိုစကေးလိုခေါ်တဲ့ညာပေါ့နော်အဲဒီစကေးလိုခေါ်တဲ့ညာကလည်းကျွန်တော်တို့ရဲ့ level နဲ့ညှိယူရမှာဗျဥပမာကျွန်တော်တို့စီမှာတန်သားရှိတဲ့ဆိုရင်တန်သားကိုတွုံးလို့မရသေးဘူးဗျတန်သားတွုံးရမယ်စကေးမရှိရင်တွုံးလို့မရဘူးပေါ့နော်အဲ့ဒါနဲ့ကျွန်တော်လည်းတန်သားတွုံးခြင်းတဲ့အတွက်ကျွန်တော်စီရာရှိတဲ့ level လေးနဲ့တန်သားတွုံးဖို့အတွက်ကိုတန်သားတွုံးတဲ့နေရာစကေးကိုကျွန်တော်ညှိလိုက်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့တန်သားတွုံးလို့ရပြီဗျအစတော့ကျွန်တော်တို့ကြောက်တာပဲတွုံးလို့ရတယ်အခုကျွန်တော်တို့တန်သားတွုံးလို့ရသွားပြီဗျ တန်သားကင်လို့ရအောင်စကေးကိုမြင့်ပြီးတဲ့နောက်မှာတော့ကျွန်တော်အောက်ကိုဆင်းပြီးတော့တစ်တော့ခုတ်တယ်ဗျတစ်နှစ်ပင်လောက်ခုတ်ပြီးမှကျွန်တော်စီကိုနောက်ချက်တကောင်ဝင်လာတယ်ကျွန်တော်လည်းကျွန်တော်လည်းထះရရှိတယ်တန်သားနဲ့ဖြည့်ရှင်းလိုက်တယ်ဗျတန်သားနဲ့ဖြည့်ရှင်းရင်တန်သားဟာတူရတယ်နဲ့ထပ်ပြီးတော့ပေါက်စိန်နဲ့ထပ်ပြီးတော့ဖြည့်ရှင်းလဲရတယ် ये အဲ့နောက်မှာတော့ကျွန်တော်တစ်ကိုဆက်ပြောက်ခုတ်တယ်ဗျတစ်ခုတ်နေရင်လည်းကျွန်တော်စဉ်းစားမိတာကျွန်တော်တို့ဒီတစ်သားပေါက်စိန်နဲ့ဆက်ပြောက်ခုတ်နေမယ်ဆိုရင်ကြတာတယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ရဲ့ပစ္စည်းတွေကိုကြောက်ခစ်ကိုမြင့်ဖို့အတွက်ဘီနာလီကကြောက်ပုံယူကိုကျွန်တော်တူးလိုက်တယ်ဗျ เจ้าเนงငယ်เราย่าတော့ကျွန်တော်လဲအပေါ့ကိုပြန်တက်လာလိုက်တယ်ဗျာပြီးတော့ကျွန်တော်ရဲ့ပစ္စည်းတွေကိုကြောက်ပစ္စည်းတွေပြောင်းလိုက်တယ်ဗျာဒီပြဲ့ရောပြီးတော့ပေါ့စင်ရောကြောက်ပေါ့စင်ကြောက်ပြဲ့ကျွန်တော်လုတ်ပြလိုက်တယ်ဗျာကျွန်တော်ကိုယ်လုံးနဲ့มาချုပ်ချက်ခတ်နေရဲ့ပစ္စည်းတွေကိုပုံထဲကိုနေရာတကြပြန်ထည့်ပြီးတော့ရေတစ်ပောက်လောက်ကျွန်တော်တောက်လိုက်တည်းရေပြီးတော့အောက်ကိုပြန်ဆင်းလာပြီးတော့ကျွန်တော်ခုနကတူးခဲ့တဲ့ကြောက်ပုံကြီးကိုပြီးအောင်ကျွန်တော်ဆက်တူးလဲဗျာဒီကြောက်ပုံကြီးကိုကုန်အောင်တူးပြီးထွားတဲ့ခါကျတော့ကျွန်တော်ညနေတောင်စောင်းွားရိဗျာအဲ့ဒါနဲ့ကျွန်တော်လဲအပေါ့ကိုပြန်တက်လာပြီးတော့ ညမှာကျွန်တော်စီကိုလာမဲ့ zombie တွေကိုတတ်ဖို့ရတော့ကျွန်တော်ပြင်ဆင်ရတယ်ဗျအရင်ဆုံးကျွန်တော်ပတ်ဝန်းကျင်ကိုလင်းပေးဖို့ရတော့ကျွန်တော်စီမှာရှိတဲ့မီးသွေးတွေနဲ့သစ်တွေနဲ့ပေါင်းပြီးတော့ကျွန်တော်မီးတိုင်ရင်ထုတ်လိုက်တယ်ပြီးတော့ဓာတ်ကြမ်းချောင်းထပ်ထုတ်တယ်ဗျအာဒီတစ်ခေါက်မှာဓာတ်ကိုကျွန်တော်ရိုးတန်းဓာတ်မထုတ်တော့ဘူးဗျသူ့အဲထဲမှာငှက်ကြည့်တောင်ဓာတ်ပုံစံလုတ်လို့ရရဗျာဒီ wall ထဲမှာပေါ့နော်အဲ့ဒါနဲ့ကျွန်တော်လည်းငှက်ကြည့်တောင်ဓာတ်လေးတစ်ချောင်းထပ်ပြေလုတ်လိုက်တယ်ဗျပို့ပြီးတော့မြားဒါမဲ့ပို့ထိမလားကုန်တော့ကျွန်တော်လည်းမသိကြဘူးလေမြတ်တူ style လေးကမိုက်တဲ့တွေကကျွန်တော် ငါကြည့်တော့ဓာပုံဆံလေးဟာကိုကျွန်တော်လိုလိုက်တယ်ပြီးတော့ကျွန်တော်အရင်ပဝင်းကျင်ကိုလိုက်ပြီးမီးထိုးလိုက်တယ်ဗျအဲကျွန်တော်အရင်လိုပဲကျွန်တော်ခေါ်လိုက်တော့မှတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီမှာနီမဲလို့စိတ်ကူးလိုက်ပြီဗျမီးလိုက်ထိုးရခြင်းရဲ့အကြောင်းရင်းကဒီထဲမှာ zombie တွေမွေ့အောင်ပေါ့နော်မှောင်းနေ zombie တွေမွေ့လာနိုင်လေအားကျွန်မတို့ကျွန်တော်မီးတွေပတ်ပတ်လည်လိုက်ပြီးနည်းနည်းလင်းထင်းထင်းလေးဖြစ်တော့အောင်လိုက်ထိုးလိုက်တယ်ပြီးတာနဲ့ကျွန်တော်ရဲ့လုံကန်းကိုစရတယ်ဗျဘာလဲဆိုတော့ zombie တွေကိုတတ်တဲ့လုံကန်းပေါ့နော် liver farm ပဲ zombie သားပုပ်တွေ farm ပဲမနခင်လေးနဲ့အတိပဲပြောပါတော့ကျွန်တော် farm လိုက်တာမင်းညားက farm ထားတယ်ပစ္စည်းတွေကိုသွားပြီးဆင်းကောက်လိုက်တယ် ပြီးတော့ကျွန်တော်ပေါပျံတက်လာပြီးတော့ပစ္စည်းတွေကိုလည်းပါဟိုသိန်းဒီသိန်းလေးတွေလည်းလှုပ်လိုက်တယ်ဗျပြီးတာနဲ့ကျွန်တော်တခုစမ်းသပ်မိတယ်ပေါ့နော်ကျွန်တော်ဒီနေ့မှတော့လ ీల ာကြီးချီထွက်မှာဗျအဲ့ဒါကြောင့်မို့ကျွန်တော် zombie RC ကနေရလာတဲ့တန်လေးနေနေနဲ့ကျွန်တော်ငှက်ကြီးတောင် standard တခုလှုပ်လိုက်တယ်ဗျပြီးတော့ကျွန်တော်ပုံးထဲမှာရှိနေတဲ့မီးကျစ်လေးတခုနဲ့ရေပုံးလေးတစ်ပုံးမှာထပ်ပြေယူလိုက်တယ်ဗျမီးကျစ်ကိုဘာဖြစ်လို့ယူရတာလဲဆိုရင်ကျွန်တော်ဒီ wall မှာရာဒီဥတုဆိုတဲ့အရာရှိတယ်ဗျအဲ့လေကောင်မှာဝိုင်းလေးတွေ့တယ်မလားအဲ့ကောင်ကချမ်းနေဆိုရင်တွား ချမ်းတဲ့ effect ကိုထိတာပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့မိကြီးဂျူတွားချင်းဖြစ်ပါပါတယ်ကျွန်တော်ချမ်းလာဆိုမိလေးမွှေးပြီးတော့လုံလိုက်မယ်ဆိုတဲ့တဘောကြောင့်မို့လို့ကျွန်တော်မိကြီးဂျူလာပါပေါ့နော်အဲ့ဒါဆိုရင်ยีဘုံးကရောဘာလို့ပို့လဲဆိုရင်ကျွန်တော်တို့လမ်းမှာရေဆိုင်ရေတောက်ပေါ့အထွက်ပေါ့နော်လမ်းမှာကနေရာတကာမှာရေမရှိဘူးဗျကျွန်တော်တို့ဆီမှာကလည်းဖန်ပလင်းဆိုတဲ့အရာဒပလင်းပဲရှိတာဗျအဲ့ဒပလင်းနဲ့လည်းကျွန်တော်တို့ဘလုံးမတောက်လို့မရဘူးလေအဲ့ဒါကြောင့်မို့ကျွန်တော်ยีဘုံးဂျူလာချင်းဖြစ်ပါတယ်ပစ္စည်းလေးပြေဆွန်အောင်ပြင်ဆင်ပြီးတော့ရတယ်ကျွန်တော်လည်းကျွန်တော်ရဲ့ညာဘက်လမ်းကိုအရင်စပြီးတော့ထွက်လာလိုက်တယ်ဗျ အနည်းငယ်လမ်းလျှောက်လိုက်တဲ့ခါကျတော့ကျွန်တော်စွန်ဘီငကောင်နဲ့စတွေ့တယ်ဗျ။အားနဲ့ကျွန်တော်လက်ထဲကခြင်ထားတဲ့ဒီငှက်ကြီးတောင်ဓားပေါ့နော်။တကယ်တမ်းဒီကောင်ငှက်ကြီးတောင်ဓားမုံ့နော်။သူကဓားနာမည်ကခတနာလို့ခေါ်တယ်ဗျ။ကျွန်တော်ကတော့အလွယ်ငှက်ကြီးတောင်လို့ပဲခေါ်လိုက်မယ်ဗျ။ကျွန်တော်လဲအိုင်ငှက်ကြီးတောင်ဓားနဲ့စွန်ဘီငကောင်ကိုအရင်ဆုံးဖြည့်ချင်းလိုက်တယ်ဗျ။စွန်ဘီငကောင်တတ်ပြီးတော့ခီးဆက်လိုက်တဲ့ခါကျတော့ကျွန်တော်စိုင်းပုတ်လို့လို့မြို့နာမည်လို့လို့အရာင်းနဲ့တွားပြီးတွေ့တယ်ဗျ။ဘာလဲတော့မသိဘူးပေါ့နော်။စိုင်းပုတ်လားမြို့နာမည်လားကျွန်တော်လဲဖတ်လို့မရဘူးဗျ။သူစာကဘာဒီမ ပြီးတော့ထပ်ပြီးတော့ရှေ့ကိုဆက်ပြီးတော့လမ်းလျှောက်လာလိုက်တဲ့ခါကျတော့အရှိမားစစ်ကားလိုပုံစံလေးတွေ့တယ်ဗျကျွန်တော်ထင်နားလေးမှာစစ်စစ်ပွဲအသေးစားလေးတစ်ခုတော့ဖြစ်ပွားတော့မှုရတယ်ဗျအဲ့ဒါနဲ့စစ်ကားပေါ်ကရှိတဲ့ပုံးလေးကိုကျွန်တော်ကြည့်တဲ့ခါကျတော့တန်လေးနဲ့ငယ်ရဲ့ပစ္စတိုတလက်ရဲ့ကြီးကတ်ရဲ့တွေ့တယ်ဗျကျွန်တော်စီမှာရှိနေတဲ့ပစ္စတိုနဲ့မတူဘူးဗျဒီပစ္စတိုကနောက်ပစ္စတိုတစ်မျိုးပေါ့နော်အဲ့ဒါနဲ့ကျွန်တော်လည်းယူလိုက်တယ်ပြီးတော့ပုံးမှာတခါလေးတူးလိုက်တယ်ဗျာကျွန်တော်အိမ်မှာတုံးဖို့ဆိုပြီးတော့ ဒီကောက်ခြာပြီးတော့သူ ਨੇ ကတ်ရက်มาလဲတော့တာကားတသိထက်ရှိရလဲကျွန်တော်လဲထပ်ပြီးတော့ตัช่าได้ခါကြတော့ဒီဘက်ကားมาကြတော့ជីဆန်နေရှိတယ်ဗျာကျွန်တော်ထင်တော့ဒီปิสโตรရဲ့ជីဆန်နေဖြစ်มั้ยကျွန်တော်လဲอ่ะเนี่ยยูล่าไล่တယ်มีดวยเดียวตันเดียวบ่เนาะပြီးတော့ป้องมาတစ်คาได้มาไล่တယ်ဗျာကျွန်တော်ឯងมาต้มโพสู่ပြီးတော့เบปวินจีนโตชะเววี้ကြิလက်တဲ့ခါကြတော့มี้หลောင်นี่แหละฮัสกี้တသိကိုလဲကျွန်တော်ตั้วတွေ့တယ်ဗျာကျွန်တော်အစတော့ကတော့ไอ้ฮัสกี้อ่ะซี้လို့อยากมล่ะบ่เนาะမျိုလิ้นแจက်လीရှိดีရဲ့ဗျာไอ้ฮัสกี้စီကိုအตွားมาล้ํามาထပ်ပြီးတော့ကျွန်တော်တို့ စစ်ကားနစီထပ်ပြီးတွေ့နေပြ။ပြီးတော့စိုင်းဘုတ်ကိုလည်းကျွန်တော်ညီကတွတ်ကြည့်နေဗါစိုင်းဘုတ်လဲလို့ဗါစိုင်းဘုတ်လဲလို့ညီကကြည်တာကိုကျွန်တော်မသိဘူးဗါစိုင်းဘုတ်မန်းဒီစစ်ကားပေါ်ကနေပြီးတော့အဲ AK G36 ဆိုလဲတနတ်တလက်ထပ်တွေ့နေပြ။ပြီးတော့စစ်သားတွေဝတ်တဲ့ဝတ်စုံတစုံ誒ပေါ့နော်။အဲဝတ်စုံကိုကျွန်တော်ထဲ့မဲ့အချိန်မှာကျွန်တော်သိတာကျွန်တော်ရဲ့စကင်းကဘယ်ပြောက်သွားလဲမသိဘူးပြ။ကျွန်တော်ရဲ့အတန်ထဲတော့မှာသိတာပေါ့နော်။ဆော့တုံးကကျွန်တော်မသိဘူးပြ။စကင်းပြောက်သွားလဲဆိုတာ။ fetching ကရက်ကကားကိုတက်ကြည့်တဲ့ခါကျတော့ជីဆန်နဲ့ជីကတ်တွေကိုကျွန်တော်ထပ်တွေ့တယ်ဗျာကျွန်တော်ထင်ဒီဟိုဘက်ခြမ်းရလာတယ်တနတ်ရဲ့ជីကတ်နဲ့ជីဆန်ဖြစ်မှာဗျာကျွန်တော်စမ်းပြီးတော့ထဲကြည့်တဲ့ခါကျတော့ဟုတ်တယ်ဗျာဒီជីကတ်ကဒီတနတ်ရဲ့ជីကတ်ဗျာជីဆန်လည်းဒီတနတ်ရဲ့ជីဆန်ပဲဟတ်စကီးစီကိုလာကြည့်တဲ့ခါကျတော့ဟတ်စကီးကတော့တုံးလို့မရတော့ဘူးဗျာကျွန်တော်အဆတုံကစီးလို့ရမယ်လို့ထင်နေရပါတော့ဒီဟတ်စကီးကိုစီးလို့မရတော့ဗျာဟတ်စကီးကတော့ဒါပေမဲ့ဟတ်စကီးကတွေ့တဲ့ ป้องเนี่ยปิสียาตลอดก้าวเลยเปียสะวาดอภเผยวิสုံเนี่ยพี่รอตณะตเลเปียดีป้องเนี่ยนี่ตณะตุ้ยพี่รอนาวตะป้องเนี่ยจารอจีกัดเนี่ยจีสันเนี่ยโตตุ้ยเลยเปียจนเอาทีนี้จีสันอ่ะอ่าคุณน่ะตุ้ยเลยตณะจีสันขึ้นมาเปียอ้าเนี่ยจนเราได้กงลูกมะลายเตะตะชาต้มแม่ลูกเลยไม่ชื่ออุเลยจนเราไม่ต้มหอดดําล่ะอ้าจุงอ้านาปันนาเนี่ยจนเราได้กงลูกมะลายเตะตะค่ะฮะสกีเนี่ยนี่ถั่วล่ะรอจนติงกาตะซีเนี่ยสิกาตะซีโตถับเปียวตุ้ยเลยเปียเปีย ပြီးတော့ဟိုးခောက်ဝေးဝေးมาဘာလဲမသိဘူးဗျာတာဝါတိုင်လိုလိုမိတိုင်လိုလိုပုံစံလေးကြီးလဲတွေ့တယ်ဗျာအဲ့စီကတော့ကျွန်တော်မတွားကြည့်ဘူးကောနော်အဲ့ဒါနဲ့ကျွန်တော်စစ်ကားပေါ်ကနေပစ္စည်းကိုတွားချတဲ့အခါကျွန်တော်ဒီဘော်မှာကြီးဆန်နေထပ်တွေ့တယ်ဗျာဘယ်ဥစားရဲ့ကြီးဆန်နေတော့ကျွန်တော်လည်းမသိဘူးဒီမုတ်မှာကတနတ်တရကြီးဆန်နေရအရန်ပေါ်တယ်ဗျာဖဲကြီးဆန်ကဗကြီးဆန်မှောက်မသိဘူးဩစစ်ကားကတကားတည်းမဟုတ်ဘူးဗျာနှစ်ကားတွေ့တာဗျာဟိုဘက်ကနေပြီးတော့ကြီးဆန်တွေ့ပြီးတော့ဒီဘက်မှာကြီးကပ်တွေ့တယ်ဗျာအဲ့ဆိုရင်တော့ကျွန်တော်ထင်တနတ်က အာတင့်ကားထဲမှာပြစ်မှာဗျကျွန်တော်ထင်တဲ့အတိုင်းပဲဗျတင့်ကားနာလေးကိုလာပြီးတော့ကျွန်တော်အပေါ်ကနေပြီးတော့အောက်ထည့်ကိုဝင်ကြည့်တဲ့ခါကျတော့တင့်ကားထဲမှာတနတ်ကိုတွေးတယ်ဗျကျွန်တော်ဒီခုနကတွေးခဲ့တဲ့ជីကနဲ့ជីဆန်ကဒီတနတ်ရဲ့ជីကနဲ့ជីဆန်ဖြစ်မှာဗျတင့်ကားရဲ့ဘီပပတ်လည်မှာလည်းထပ်ပြီးတော့6က3စီကိုကျွန်တော်ထပ်ပြီးတော့တွေးရရဲ့ဗျအာနဲ့ကျွန်တော်လည်းအဲ6က3စီပေါ်ကိုထပ်ပြီးတော့လိုက်ချားတဲ့ခါကျတော့အာအရင်တိုင်းပဲတနတ်ជីဆန်တွေတနတ်တွေထပ်ပြီးတော့တွေးတယ်ဗျ စာကောင်းကောင်းနဲ့ရှားနေလိုက်တာနေရောကျွန်တော်မကြည့်မိဘူးဗျကျွန်တော်ကြည့်မိတဲ့အချိန်ကျတော့နေရအောင်ရက်ကိုစပြုံးဝင်နေပြီဗျအဲ့ဒါနဲ့ကျွန်တော်လည်းအပြေးတစ်ပိုင်းအိမ်ကိုပြန်လာခဲ့လိုက်တယ်ကံကောင်းတယ်လို့ပြောရမှာဗျဇွန်ဘီတွေကအခုမှစထွက်နေတာဆိုတော့လမ်းပေါ်ကဇွန်ဘီတွေမရောက်သေးဘူးပေါ့နော်ကျွန်တော်တို့အိမ်ကိုဘေးမတီးရမှာခဗျနဲ့ရောက်လာခဲ့တယ်ဗျအိမ်ရောက်တော့တော်တော်လေးကိုမှောင်နေပြီဗျအဲ့ဒီမှာကျွန်တော်အိမ်ကိုဇွန်ဘီတွေတဖြည်းနဲ့ဝိုင်းလာကြတယ်ဗျကျွန်တော်လည်းကျွန်တော်ဒီမှာပါလာတယ်တနတ်ကိုဆန်းကျင်တာနဲ့ဆန်းကြည့်တဲ့ခါကျတော့အမှမစိုးဘူးဗျတနတ်ကတော်တော်ပြင်းတယ်လို့ပြောရမှာဒါပေမဲ့ တနာဆမ်းပြီးတော့ကျွန်တော်စီမှာပါလာတဲ့ပစ္စည်းတွေကိုနေရာကြပြန်သိမ့်လိုက်တယ်ဗျပြီးတော့ကျွန်တော်ထုံးစားတိုင်းပေါ့နော်အရင်နေ့ရလို့တို့လိုပဲဒါတစ်ချောင်းနဲ့ liver နဲ့ zombie တာပုတ်တွေကိုကျွန်တော်မနက်ခင်းမိုးလင်းအောင်ဖန်လိုက်တယ်ဗျဒီနေ့မှလည်းမနေ့တုန်းကကျွန်တော်တို့ညမှောင်သွားတဲ့အတွက်မကြည့်လိုက်ရတဲ့နေရာကိုထပ်ပြီးနောက်တစ်ခေါက်ပြန်လာခဲ့လိုက်တယ်ဗျကျွန်တော်သိရှင်နေတဲ့ဒီခင်းခွားကြီးတရားဘာလို့လို့ရလဲဆိုလာကြည့်တာပေါ့နော်အဲတော့ဘာမှတော့လုံးလုံးမရပါဘူးကျွန်တော်ထင်မီးတိုင်ဖြစ်မှာဗျဒီမီကျိုးတွေနဲ့မီးတိုင်นี่ပေါ့နော် ပြီးတော့ကျွန်တော်ထပ်ပြီးတော့ဟိုးဘက်ချမ်းမှာကျွန်းကျွန်းတွေ့ရရဲ့အိုက်ကျွန်းကျွန်းပေါ်မှာလည်းဘာအဆောက်အဦလည်းမသိဘူးတွေ့တယ်ဗျအဲ့ဒါတော့ကျွန်တော်လောဆယ်တော့သွားတည်းအောင်နောက်မှပဲကျွန်တော်သွားတော့မယ်အိုက်နာလီကနေထပ်ပြီးတော့လမ်းလျှောက်လာရတဲ့ခါကျတော့ကျွန်တော်တို့ထပ်ပြီးတော့စစ်ကားနစီကိုထပ်တွေ့ရရဲ့ဗျအိုက်စစ်ကားနစီပေါ်ကနေပြီးတော့လည်းကျွန်တော်တို့တနတ်တီကြီးစံတီထပ်တွေ့ရရဲ့ဘာမျိုးစားဒီမှာမှမသိပါဘူးဗျတနတ်တီကလည်းပေါ်လိုက်တော့မနှဲပါဘူးကျွန်တော်ကတနတ်တီအဲ့လောက်ကြီးမလူချင်းဘူးဗျကြီးစံပဲတော်တော်များများလူချင်းတော့ပါတော့ဘာလို့မှအောင်တနတ်တင်နေတနတ်တင်နေဝင်ရရမှလာဟုတ်တယ်မလား ကြည့်စားတော့သူကပြီးတော့ပြီးတယ်ဗျာကြည်စားအများကြီးမပြီးဘူးပေါ့နော်ကြည်စားအောင်တော့ကျွန်တော်တို့ကတော့လှုပ်ယူရမယ် ਨੇ သူရေဗျာဒီနေရာကနေခက်လန်းလန်းမှာကျွန်တော်တို့ TNT ပုံကြီးတွေးတယ်ဗျာအဲ့ဒါ ਨੇ ကျွန်တော်ရဲ့ TNT ပုံကြီးကိုအကုန်လုံးတူးပြီးရုပ်လိုက်တယ် TNT diol တူးပြီးွားတဲ့ခါကျွန်တော် TNT ရဲ့အနောက်မှာကွဲနေတဲ့မိတိုင်းတိုင်တိုင်ကိုကျွန်တော်တွားတွေးတယ်ဗျာဘာဖြစ်လို့မိတိုင်းဖြုံထားရလဲလို့ကျွန်တော်ရဲ့အဆကတော့စဉ်းစားရနေအဲ့ဒါ ਨੇ ဟိုမော့ကြည်ဒီမော့ကြည်နေကြည့်တဲ့ခါကျတော့အပေါက်ဟုတ်တက်ဆရာလမ်းလင်းရှိတယ်ဗျာအဲ့ဒါ ਨੇ အပေါက်တက်ကြည့်တဲ့တခါကျတော့အပေါက်မှာ တန်ကြိုင်နဲ့ကာယံထားလေအပေါက်လေးတစ်ပေါက်ကိုကျွန်တော်တွတ်တွေ့တယ်အဲ့အပေါက်လေးတဲ့ဟိုဆင်းပြီးတော့ကြည်မဲ့ရိုးလုံနေတုန်းအပေါက်ရဲ့တဝက်လောက်ပဲရောက်သေးဗျကျွန်တော်ရဲ့ညာဘက်တောင်းကနေပြီးတော့စာတန်တန်းလေးပေါ်လာကျွန်တော်ပြေးတ ाई တွေးမိလားခင်ဗျ The blast moon is rising ဆိုတော့စာတန်လေးတက်လာတယ်ခင်ဗျဒီနေ့ညမှာတွေးနေအောင်လှထွက်လာမယ်ဆိုတော့အထိပဲဗျကျွန်တော်အแทဲဝင်လာလိုက်တဲ့ခါကျတော့အแทဲမှာ Popa နဲ့ Jane လို့ခေါ်တဲ့သေးတဲ့အူကိုကျွန်တော်တွေ့တယ်ဗျဒီလောက်ဆူဝါလာတဲ့ကဘာကြီးမှာဘယ်လိုလုပ်ပြီးတော့သူတို့အသက်ရှင်နေကြလဲတော့ကျွန်တော်လည်းမသိဘူးဗောနော် ทาบิเมอเยจีดาตรุเลเลเดปิสซีเดบยาตรุเลเลเดปิสซีเดมาตชาปิสซีอิรอจุนตึยบิมะโลจินงูบยาเทคโนโลยีเนี่ยยาบาเล่สุยิงกราวนด์บราวน์เดอร์เนี่ยดีคอปราวะเนาะจุนเราจีซานตั้วลุบปูอะต้วยอะห่าโลจินซงยาเวบยา ကျွန်တော်သွေးနီအောင်လာအကြောင်းလေးကိုမသိတဲ့သူတွေအတွက်နည်းနည်းလေးရှင်းပြပြီမယ်ဗျ။သွေးနီအောင်လာထွက်လာတဲ့ညမှာဆိုရှယ်မီဒီယာပုံမှန်တည်းဆဲဆာပို့ပြီးတော့လာမယ်ပေါ့နော်။ပြီးတော့ဒီကောင်တွေကပို့ပြီးတော့လဲအကောင့်တွေဗျ။ဒီကောင်တွေဘလော့တွေကိုဖျက်ပြီးနိုင်မယ်။ပြီးတော့ဘလော့တွေကိုလဲပြန်တည်နိုင်မယ်ဗျ။ဒါဗိမဲ့ဒီဝေါ်မှာတော့ဒီကောင်တွေအဲ့ဒီစွန့်ရည်လေးပားမလာဘူးဗျ။ဒီဝေါ်ကိုဆောက်တဲ့လူကအဲ့ကောင်တွေရဲ့ဘလော့တည်နိုင်တဲ့စွန့်ရည်ဘလော့တွေကိုဖျက်ပြီးနိုင်လဲစွန့်ရည်တွေအလုံးအကုန်သူဖယ်ထားတယ်ဗျ။ဒီအကြီးအတွက်များတာတွေတစ်ခုက ဟုတ်ပြအပြစ်မှာဒီကောင်းလေးစုပြုံပြီးတော့စောက်နေကြမှာဆိုတော့ဘယ်တကောက်ပေါက်ကထွက်ထွက်ဒီကောင်းလေးနဲ့ယင်ဆိုင်ရမှာဗျာအကျုံမို့ကျွန်တော်မနဲ့မိုးလေးနဲ့ ठी ပဲစောင့်တော့မယ်မနဲ့မိုးလေးအောင်စောင့်နေအောင်တို့နှစ်ယောက်စီကနေဘာဒီမြလဲလေလို့ရလဲပြီးတော့ပုံနေတဲ့ဘာဒီရှိတယ်ကိုလိုက်ကြည့်တာဘာမှတော့ထူးခြားမရှိပါဘူးဗျာသူစဉ်ရကနေကျွန်တော်လဲလေချင်တဲ့အရာကတော့ဒီ current bounder နဲ့ copper ပါဒီပါပဲဒီတစ်ခါတော့ကျွန်တော်တို့ရဲ့ zombie တာပုတ်တွေကိုအကျိုးရှိရှိသုံးရတော့မယ်ဗျာကျွန်တော်တို့ fan ထားတဲ့ zombie တာပုတ်တွေကိုပေါ့နော် မင်းနဲ့မူလရအောင်စောင့်နေတော့ကျွန်တော်လည်းဘာမှလုံးဆရာမရှိရနဲ့ဒီမုတ်ထဲမှာဘာတွေလုံးလို့ရတယ်လဲလို့လိုက်ရှာကြည့်တဲ့အခါကျတော့ကျွန်တော်တို့လွယ်အိတ်လုံးလို့ရပြ။လွယ်အိတ်လို့ပုအအတွက်ကိုနွားတိရည်ရပြီတော့ပင့်ကူမြင့်ရတန်ချောင်းရလိုအပ်တယ်ပြ။အဲ့ဒါတွေတော့ကျွန်တော်ရှားလို့ရပြ။ ပြီးတော့ဗားရီရှိအောင်မလဲလို့ကျွန်တော်လိုက်ကြည့်တဲ့အခါကျတော့တနတ်တီလည်းမြူးမြူပဲပြီးတော့တနတ်တီကိုစကင်နဲ့ထည့်လို့ရတယ်ဗျပြီးတော့ကြည်ဆံတွေရောကြည်ဆံတွေကလည်းအများကြီးပဲဗျ။အကြည်ဆံတွေမှမဟုတ်ဘူး။ဒါပေမဲ့သူတုံးတာကတော့ဒီ gun powder နဲ့ copper နဲ့နှစ်မျိုးပဲတုံးတယ်ဗျ။တန်တယ်လို့ပြောပါပါဗျ။ gun powder တစ်ခုနဲ့ copper တစ်ခုနဲ့တုံးလိုက်မှဆိုရင်ကျွန်တော်တို့ကြည်ဆံ6တောင့်ရမယ်ဗျ။မဆိုးဘူးဗျတန်တယ်ဗျ။ပြီးတော့ဒီ mouse မှာနောက်တစ်ခုအပေါ်ဆုံးကအပေါ်ဆုံးကဘာလဲဆိုရင်ကောက်ပဲသီးနံဗျ။ဘာသီးနံนี่လဲမသိဘူး။ရှုပ်ချက်တွေကိုခါနေရပဲဗျ။စိုက်မဲ့ဆိုရင်တော့တော်တော်များတယ်ဗျသီးနံတွေ။ ပြီးတော့စားစရာကြီးလေကျွန်တော်အများကြီးလုံးလို့ရတည်ရဗျာထူးဆန်းစားစာကြီးရောပေါ့နော်အဲဒီလောက်ထိကျွန်တော်လုံးနိုင်မယ်လဲမထင်ပါဘူးဗျာဒီတိုင်းပဲကြိတ်ထားပေါ့နော်နောက်လုံးဖြစ်တဲ့ဆိုရင်လည်းလုံးမလို့ဘာမလုံးဖြစ်လို့ဆိုရင်လည်းလုံးတော့အောင်ဗျာသူကတော်တော်များတယ်ဗျာစိုက်စရာကြီးရောစားစရာကြီးရောမနဲ့မိုးလင်းတော့ဒီ zombie တွေပျောက်ကုန်မယ်လို့တော့မထင်နဲ့ဗျာဒီကောင်တွေကနီလောင်တန်းကိုခံနိုင်တယ်ဗျာမင်းညအကြီးအတွက်တိုင်းမယ်ပေါ့နော်နီမလောင်တဲ့ခါကျတော့အကောင့်တရားရှိတဲ့ဟာခုချီညိလက်အကောင့်တရားပဲဗျာအဲ့ဒါနဲ့ကျွန်တော်လည်းအရင်ဆုံးပေါက်တေးလေးဖောက်ပြီးတော့ ဒါနဲ့အကောင်ရင်ထဲတော်ရင်ရှင်းပလိုက်ရတယ်ဗျအကောင်ရင်ထဲတော်ပြီဆိုမှကျွန်တော်အပြင်ကိုထွက်ပြေးလာလိုက်တယ်အပြင်ရောက်တော့လေဒီကောင်ကြီးကနောက်ကရကျွန်တော်နောက်ကရတခေါက်ကောင်လေးလိုက်ညာတယ်ကျွန်တော်လည်းကျွန်တော်လည်းထဲမှာရှိတယ်တနက်လေဒီကောင်ကြီးကိုပြစ်တတ်လိုက်သေးပြီတော့ကျွန်တော်စဉ်းစားမိတာတခုရှိလို့ဗျာကျွန်တော်တို့ရေမတောက်ပဲနဲ့နှွားနှုတ်တောက်မယ်ဆိုရင်ရောရေအစာပြည်လားလို့ကျွန်တော်စဉ်းကြီးတဲ့အခါကျတော့အစာပြေတယ်ဗျာ ยีแทအများကြီးပိုးတာရယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်လည်းမှတ်ထားရတယ်နွားတို့တောက်ရင်ပို့ပြအဆင်ပြေတယ်ဆိုတဲ့အကြောင်းလည်းတော့ကျွန်တော်တို့ဒီနွားမကိုအင်ခေါ်လို့ရမှာမဟုတ်ဘူးဗျကျွန်တော်စီမှာစဘာမရှိတဲ့အတွက်ကြောင့်ပေါ့နော်အင်ရောက်တဲ့အခါကျတော့ကျွန်တော်ရဲ့ PC ကြီးတွေကိုနေရာတကျကောက်တင်လိုက်တယ်ဗျအဲတကယ်တော့နေရာတကျတော့မဟုတ်ဘူးဗျ PC ကြီးတွေတင်းရတယ်ပေါ့နော်နောက်အချိန်ရတဲ့အခါကျမှပဲကျွန်တော်နေရာတကျတင်းတော့မယ် ကြည့ er a, some, rum, so some, ်တာကျွန okay. ်တော်တိ um. ု့ထည့်ထားတဲ့မုပ် theme မှာမုတ်တစ်ခုရှိသေးရဲ့ဗျ။ဒါလည်းဆိုတော့ zombie အသားပုတ်တွေကိုတရေဖြစ်ပြောင်းလို့ရတဲ့မုပ်ပေါ့နော်။ကျွန်တော်တို့ zombie အသားပုတ်တွေကိုဖို့လိုက်တဲ့ခါကျရင်တရေဖြစ်ပြောင်းလို့ရမှာပဲဗျ။ Yuyu Minecraft မှာတော့တွားမလုံနဲ့နော်။အဲချင်းကိုထဲမှာ zombie အသားပုတ်တွေကိုဖို့လိုက်တာတရေဖြစ်သွားပြီဆိုပြီးတော့ Yuyu Minecraft မှာတော့တွားမလုံနဲ့ဗျ။မရဘူးနော်ဒီလား။ဒါမုတ်ထည့်ထားတဲ့အတွက်လုတ်လို့ရတာဗျ။ပြီးတော့ကျွန်တော်ရေကန်ဒကန်လည်းထပ်လုပ်လိုက်တယ်ဗျ။ရေကန်လုတ်ပြီးသွားတဲ့ခါကျတော့ကျွန်တော်စီမှာရှိနေတဲ့ level တွေကိုကျွန်တော်ဘာလို့ကောက်မလဲလို့စဉ်းစားလိုက်တော့ ซอมบี้วิดีโอไตไข่ได้เนี่ยมาปูပြီးတော့ထี่အောင်ဆိုပြီးတော့အထက်ကိုเนเนလေးကျွန်တော်สกินမြင်လိုက်တယ်ဗျာပြီးတော့ကျွန်တော်မှာซားဆရာမရှိတော့ဘူးလीเนเนฟန်လေးလှုပ်ရှင်လို့ပေါ့เนาะသားတောက်ဆရာခြံလေးပါလေးစိုက်ထားခြင်းလို့ฟန်ဥစားကိုလည်းကျွန်တော်เนเนထပ်ပြီးမြှင့်လိုက်တယ်ဗျာကျွန်တော်လေပဲกုံรွားတဲ့အထိပေါ့ဒါ၄အကုန်လုံးလုတ်ပြီးတွားတဲ့ခါကျတော့ညမှောင်ွားပြီဗျာအဲ့ဒါနဲ့ကျွန်တော်ရဲ့လုပ်ငန်းကိုကျွန်တော်လဲစရတယ်ဗျာမလဲဆိုတော့ซอมบี้ตတ်တဲ့လုပ်ငန်းပေါ့เนาะซอมบี้ดีซีကနေเลเวลอยู่มั้ยตาปုတ်อยู่มั้ยเดี๋ยวကိုလဲမနဲ့โมลင်းလည်းအထိလောက်ရတာပါပဲဘာဖြစ်လို့လဲကျွန်တော်အစီမှာအဲ့ညာမရှိတွေကိုလी တော့ကန်တင်းဆိုတဲ့အရာတခုကိုကျွန်တော်လုပ်လိုက်တယ်ဗျာဒီကန်တင်းကဘာလဲဆိုရင်တူရေဘူးပါပဲဗျာတကယ်ကတော့ကျွန်တော်ဆီမှာရှိတယ်ရေဖန်ပလင်းနဲ့ဘာကွာလဲဆိုရင်ဖန်ပလင်းကတခါပဲတောက်လို့ရမှာဗျာဒီရေဘူးဒီကန်တင်းဆိုတဲ့ရေဘူးကတော့၃ချိန်တောက်လို့ရမှာပေါ့နော်ဖန်ပလင်းနဲ့ဆိုင်တော့တူကနည်းနည်းလေးပိုကောင်းလာဗျာရေကတော့ညစ်ပတ်တော့မှာဗျာရောစဲအထိတော့ကျွန်တော်ရေညစ်ပတ်ကိုပဲတောက်နေရမှာပေါ့နော်ဒါမှမဟုတ်နွားမဆီအနေပြီးတော့နွားနို့ညစ်တောက်နေတောက်ပေါ့နော်အဲ့ဒါပဲရှိတာပဲကျွန်တော်တို့မှာ ဒီတော့ကျွန်တော်ပြောဖို့တခုမိတော့ဗျာကျွန်တော်ဒီဘောမှာ nutrition လို့ခေါ်တဲ့အစာအားဆိုတဲ့အရာရှိတည်းရဲ့ဗျာဘာလဲဆိုတော့ကျွန်တော်တို့အစာအားငါးမျိုးကိုမျှတအောင်စားရမယ်ဗောနော် တကယ်တော့သူမျှတအောင်စားခိုင်းတာမဟုတ်ပါဘူးတရားရာခိုင်တို့ပြအောင်စားခိုင်းတာဗျဒီဟာတွေအားလုံးကိုတရားရာခိုင်တို့ပြအောင်ကျွန်တော်တို့စားနိုင်မှာဆိုရင်ကျွန်တော်တို့စီမှာထူးခြားတဲ့ effect လေးရမယ်ပြီးတော့ကျွန်တော်တို့ရဲ့တွေးတန်းက24ရကနေပြီးတော့60တိရမယ်ဗျအာလောလောဆယ်အထိတော့ဘာမှမစားနိုင်သေးဘူးကျွန်တော်မှစားကြတာဘာမှမရှိဘူးဗျကြီးပဲရှိရပါတော့အဲ့ကြောင့်ဘာမှမများစားမတက်သေးဘူး Note down လေးနေနေလေးပဲတက်သေးရယ်စားဟာရကိစ္စကိုပြောပြီးတဲ့နောက်မှာတော့ကျွန်တော် key ထပ်ဖို့အတွက်ကျွန်တော်ပစ္စည်း၄ပြင်ဆင်နေရပါတော့ဒီတစ်ခါမှာတော့ကျွန်တော်ဘယ်ဘက်ချောင်းကိုသွားမယ်ဗျအရင်တစ်ခါကကျွန်တော်ညာဘက်ချောင်းကိုသွားထားတယ်အတော်ကြာကြာလမ်းလျှ တဲ့ကိုတွေ့တယ်ဗျ။အဲ့တရားဒသိန်းပုံပါတယ်။ကားညောင်ဒသိးနဲ့ကားအဖြူအောင်ဒသိးကိုတွေ့တယ်။ကားညောင်ဒသိးမှာရှိတဲ့ပုံကိုလှကြည့်တဲ့ခါကျတော့အထဲမှာကမ်ပေါတာနဲ့ဆက်ကူအနေငယ်ရဲမီးသွေးနေငယ်တွေ့တယ်ဗျ။အဲ့ဒါအဓိကမဟုတ်အဓိကကဘာလဲဆိုတော့သူ့အပေါ်မှာရှိနေတဲ့ပင့်ကွန်မင်းဗျ။ကျွန်တော်တို့ဒီဘောဟာပင့်ကွန်မင်းအရန်ရှားရခက်တယ်ဗျ။ဒီကားကနေကျွန်တော်ပင့်ကွန်မင်းတွေ့တော့တော်တော်လေးကိုကျွန်တော်ဝန်တာရတယ်ဗျ။ကားဖြူစီကနေလဲအဲ့လိုပဲပုံတပုံးနဲ့ပင့်ကွန်မင်းကိုကျွန်တော်ယူလိုက်တယ်ဗျ။ပြီးတော့ကျွန်တော်ထပ်ပြီးခီးဆက်လာလိုက်တယ်ဗျ။ ဒီတစ်ခေါက်လာတော့သူကကုံမြက်ခပ်ပြပြလေးဗျကျွန်တော်အဲကုံမြက်ခပ်ပြပြလေးကိုတက်လာလိုက်တဲ့အခါကျတော့ဒီတစ်ခါမှတော့ကျွန်တော်တို့ယူယူတရားမဟုတ်တော့ဘူးပင်လယ်ကူးတရားလို့ပြောရမလားအဲပင်လယ်ကူးတရားမဟုတ်ဘူးဗျကျွန်းကူးတရားလို့ပြောမှာပေါ့နော်ကျွန်တော်တို့ဒီအကျုံးကြီးရနိုင်ပြီးတော့နောက်တော့ကျွန်းကိုကူးဖို့တရားခင်းထားတဲ့ဟာဗျအဲပုံမှန်လည်းကျွန်တော်တို့ကားတွေတွေ့တယ်ဗျကားတွေကပစ္စည်းတွေအားလည်းပထမကားတစ်စီးကပစ္စည်းတွေလိုပဲဗျဆက်ကူရဲကန်ပောင်တာရဲပြီးတော့မီးတွေးလေးရဲပြီးတော့အပေါ်မှာကျွန်တော်တို့ပင့်ကူမြင်လေးရပေါ့နော် ကျွန်တော်လည်းအားနဲ့အိုက်ကားဒီအကုန်လုံးကပင့်ကူမြင်ရရပစ္စည်းတွေအလုံးကိုမလာရိုက်တယ်ဗျပစ္စည်းတွေကမပြီးတော့ကျွန်တော်ရှေ့ကိုဆက်ပြီးတော့လမ်းချောက်လာတဲ့ခါကျတော့အရှိမကစစ်ကားနှစ်စီးနဲ့မီးပြားလိုက်တစ်ခုကိုကျွန်တော်တွားတွေ့တယ်ဗျစစ်ကားတွေကပစ္စည်းကိုလည်းကျွန်တော်ဆက်ပြီးတော့မားတယ်ဗျဒီတစ်ခေါက်စစ်ကားတွေကပစ္စည်းရတော့ကြီးဆန်နဲ့ကြီးဆန်ကတ်တွေဗျနှစ်စီးလုံးပေါ့နော်ဟိုဘက်ကိုကျွန်တော်လှမ်းကြည့်တဲ့ခါကျတော့ဟိုဘက်မှာစစ်ကားတည်တည်ရှိတယ်ဗျကျွန်တော်ထင်အိုက်စစ်ကားတွေမှာဖြစ်မယ်တနတ်က အာနဲ့အိုက်စစ်ကားတွေကိုထပ်ပြီးတနတ်ယူဘူလမ်းချောက်လာတဲ့အခါကျတော့လမ်းကူလာမှာကျွန်တော်ပုံတုံးတွေတွေ့တယ်ဗျအိုက်ပုံးကိုကျွန်တော်လှက်ကြည့်လိုက်တဲ့အခါကျတော့အိုးမျိုးစိတွေဗျမျိုးစိတွေနဲတာမဟုတ်ဘူးဒါပေမဲ့ကျွန်တော်မျိုးစိတွေကိုယူထည့်ဖို့ကျွန်တော်မှနေရာမရှိတဲ့အတွက်မျိုးစိတွေတော့ကျွန်တော်ယူမလာဘူးဗျအာရူဘလော့ခ်တွေကိုပဲကျွန်တော်ယူလာပါတော့ ပြီးတော့ဒီဘက်စစ်ကားကိုလာကြည့်တဲ့အခါကျတော့ထင်းတဲ့အချိန်ပဲဗျတနပ်ဗျကားရဲအပစ္စည်းကိုယူပြီးတော့ကျွန်တော်နေိုလန့်ကြည့်တဲ့အခါကျတော့နေရစောင်းနေပြန်ဗျနေဝင်ကနီးနေပြီအဲ့ဒါနဲ့ကျွန်တော်လည်းပစ္စည်းကိုဆက်ပြီးတော့မချတော့ဘူးဗျအခက်မတင်လို့ညမောင်းတော့မယ်ဆိုကျွန်တော်တို့အန်တီရဖြစ်နိုင်တယ်လေအဲ့ဒါကြောင့်မို့ကျွန်တော်အင်ကိုပြန်လာခဲလိုက်တယ်အင်ကိုပြန်လာမှာကျွန်တော်တောအုပ်ထဲကနေပြီးတော့တစ်ပင်အင်ပုံစံမျိုးအရာတစ်ခုကိုတွားပြီးတော့တတိထားမိတယ်ဗျဒါဘာပဲလောလောဆယ်ကတော့မှောင်းနေဖြစ်တဲ့အတွက်ကျွန်တော်မတွားတော့ဘူးအိုက်ကိုအင်ကိုပဲကျွန်တော်ရအောင်ပြန်လာခဲလိုက်တယ် အင်ကိုရောက်လာတော့ကျွန်တော်စီမှာပါလာတယ်ပင့်ကူမင်လေးခုတည်းကသုံးခုနဲ့တစ်ပင်တပင်နဲ့ပောင်းပြီးတော့ပင့်ကူမင်အပင်ကျွန်တော်လုတ်လိုက်တယ်ဗျပြီးတော့ကျွန်တော်အိမ်ရှိရာကယူလာတဲ့တုံးမွေးတင်နဲ့တစ်နဲ့ပောင်းပြီးတော့ကြင်တခုလုတ်ပြီးတော့ဒီနည်းညာတော့ကျွန်တော်ကောက်မှုဆိုတာအိတ်ဆက်ပလိုက်တယ်ဗျမနက်မိုးလေးနော်ဒီနည်းညာကကျွန်တော်ထုတ်ထားတဲ့ပင့်ကူမင်အပင်ကိုလာဆိုင်ပြီးတော့မ мян ကြီးအောင်ဆိုပြီးတော့ကျွန်တော်ဘုံမြူနဲ့လုတ်လိုက်တယ်ဗျပင့်ကူမင်အပင်ကြီးလာတော့ပြဿနာကအဲ့မှာဆတာဗျ ပင်ကိုမြင်ကိုကျွန်တော်ကလက်နဲ့ွှေလို့ရလားလို့လက်နဲ့ွှေကြည့်တဲ့အခါကျတော့လက်နဲ့ွှေလို့မရဘူးခင်ဗျအဲ့ဒါနဲ့ဓာနဲ့ွှေကြည့်တော့လေဓာနဲ့လည်းွှေလို့မရပြန်ဘူးအဲ့ဒါနဲ့ကျွန်တော်ကကကြီးနဲ့များွှေရမှာလားဆိုပြီးတော့ကကကြီးကိုသွက်လောက်လာပြီးတော့ကကကြီးနဲ့ွှေကြည့်တဲ့အခါကျတော့ကျွန်တော်ကကကကြီးသုံးခွန့်မရှိဘူးတဲ့စကေးမတင်ရသေးတဲ့အတွက်ကကကြီးသုံးလို့မရပါဘူးဆိုတော့ကျွန်တော်စီမှာရှိတဲ့ level 30တက်တခုနဲ့ကကကြီးသုံးလို့ရအောင်ဆိုပြီးတော့တွားပြီးတော့ skill ကိုတင်လိုက်တယ်ဗျာ skill တင်ပြီးတော့ကကကြီးနဲ့ွှေကြည့်ပြန်တော့တယ်မရပြန်ဘူးဗျာ ပင့်ကိုမြေပင်ကနေပြီးတော့ပင့်ကိုမြေကတော့၄ခုပဲထွက်တယ်ဗျအခုကျွန်တော်လောက်ရတာ၃ခုပျောက်သွားပြီအဲ့ဒါနဲ့ကျွန်တော်ကတန်သားနဲ့များမဟုတ်လို့လားဆိုပြီးတော့တန်သားနောက်တစ်ခုထပ်ပြီးတော့တွဲလုလာလိုက်ရဲ့ဗျတွဲလုလာပြီးတော့တန်သားနဲ့ခြွေတော့လည်းမရပြန်ဘူးဗျအခုတော့ကျွန်တော်စီမှာရှိတယ်ပင့်ကိုမြေကတစ်ခုပဲကျန်တော့တယ်ကျွန်တော်အဆကပင့်ကိုမြေနေနဲ့လွယ်အိတ်လုမယ်လို့စဉ်းစားထားတယ်အခုကျွန်တော်စီမှာပင့်ကိုမြေမရှိတော့ဘူးဗျတကယ်တမ်းပြောရရင်ဒီပင်ကမတန်ဘူးဗျကျွန်တော်တို့ပင့်ကိုမြေ၃ခုရင်းမှာ ตัวปิ้งกุหมิง4คู่ไว้ถั่วละไอ้กูเจอไลท์ฉุยตาตะคู่มันไม่ยาได้ขาจอดเราเจอสีมา4คู่ฉิอยากณีพี่แล้วกูตะคู่ไว้จันรอเลยเราเล่นอิ่มกัดตาเนี่ยอ пин ตะเป็งลงขုတ်ไปเลยเปียอ่าปิ้งกุหมิงเราแล้วตะนี้เนี่ยเราจะฉาจาบอเปียอ่ะอันนั้นเนี่ยปิ้งกุหมิงนี่โอ้เบยเนี่ยยาได้ดีเลยโลเราฉาជីได้ขาจอดดีแฟลกโจสโลอ่าอะมิโออ пин เนี่ยนี่แหละใส่พี่แล้ว ပਿੰကူမြင်တွေကိုရနိုင်လည်လေဆိုတော့ကျွန်တော်တိလက်ရပြလောလောဆဲတော့ကျွန်တော်ဆီမှာဒီပင်တွေကမရှိသေးဘူးဘောနော်ဒါဗိမဲ့ဘယ်နားလေးမှာရှိတယ်ဆိုတော့ကျွန်တော်တိတယ်ပြဒီပင်တွေအားကျွန်တော်လောလောဆဲတော့ကျွန်တော်မှတ်ထားရတယ်ဘယ်ပင်တွေရနေပြီးတော့ပင်ကူမြင်ရနိုင်ဒီလဲဆိုတာကိုပြီးတော့ခုလောလောဆဲမှာကျွန်တော်ဆီမှာစားဆရာမရှိတော့ဘူးဗျအားနဲကျွန်တော်စားဆရာဆိုက်ပို့ဆိုပြီးတော့ပေါပြားဤတလက်ကိုအရင်လုတ်လိုက်တယ်ပြီးတော့ကျွန်တော်ပုံထဲကလှက်ကြည့်တဲ့ခါကျွန်တော်ကျွန်တော်ပုံထဲမှာကယ်ရော့တွေကိုတွေ့တယ်ဗျအဲ့ကယ်ရော့တွေကိုထုတ်လာတဲ့အချိန်မှာကျွန်တော်ကြိတ်ကြွေနေတဲ့ကော်မလေးရဲ့ခေါင်းကိုကျွန်တော်တွေ့တဲ့ခါကျ ကျွန e ်တော်မြင်တာထင်တာရှိအောင်ဆိုပြီးတော့အပြင်တော့လာပါပြီးတော့တဲထားလိုက်တယ်ဗျာ။နောက်အိမ်ကိုပြန်လာတဲ့ခါကြာရင်အမတ်တရားလေးသူ့မျက်နှာလေးကိုကြည့်အောင်ဆိုပြီးတော့ဒီအပြင်သားလေးမှာတဲထားလိုက်တယ်ဗောနော်။ ပြန်ဆိုင်မယ်လို့အောက်ကိုဆင်းမယ်လို့လုံပါကျွန်တော်နွားမကိုတော့တွေ့ရတယ်ကျွန်တော်တခုစဉ်းစားမိတယ်ဗျကျွန်တော်တို့နွားနို့ကိုတရားပြည့်အောင်တောက်လိုက်မယ်ဆိုရင်ဘာ effect ကိုရမလဲလို့ကျွန်တော်သိချင်တဲ့အတွက်နွားနို့ကိုသွားတောက်မယ်လို့လုံတော့မှပဲကျွန်တော်ရဲ့နွားနို့အသားပြည့်နေပြီဗျအရင်တော့ကျွန်တော်တောက်ထားတဲ့အတွက်နွားနို့အသားပြည့်နေတာနော်အဲ့မှာဘာ effect ကိုရလဲဆိုတော့ tough net လို့ခေါ်တဲ့ခိုင်မာခြင်းဆိုတဲ့ effect ကိုရလာဗျအော်ပြီးတော့ကျွန်တော်တို့တွေးတယ်အခု2800ရောက်တော့တယ်နော်မတွေးလား အလားတော့ကျွန်တော်တို့နှွားနှုတ်ကိုတရားရခိုင်လုံးပြစ်အောင်တောက်လိုက်တဲ့အတွက်ရလာတဲ့ effect တွေပေါ့နော်ကျွန်တော်ဘာမှမလိုအပ်သေးခင်မှာပဲမှောင်းထားတဲ့အတွက်အပေါ်တက်လာပြီးတော့ကျွန်တော်အိတ်လိုက်တယ်ဗျရှင်းရနေမနေအဲ့ရနုတော့ကျွန်တော်အောက်ကိုဆင်းလာပြီးတော့အရင်ဆုံးပေါက်ပြားနဲ့ညကြီးကိုအရင်လိုက်ပြီးတော့တူးဆွာလိုက်တယ်ဗျအလဲကောင်မှလည်းရေတဲဘုတ် block ကိုတစ်ခုဖယ်လိုက်တယ်ဗျပြီးတော့ရေလာထည့်လိုက်တယ်ဒါမှမဟုတ်လော်လောဆယ်မှာတော့ကျွန်တော် side ချင်းကိုအကြီးမဟုတ်လို့ဒီလိုဗျတေးလေးပဲအရင်လုံးလိုက်အောင်မယ်ကျွန်တော်စီမှာ size ဆီကဘာမှတိတ်မရှိဘူးလေ ပြီးတော့ကျွန်တော်စီမရှိနေတဲ့မုံလာဦးနေနေရဲ့အာလူဒီနေနေရဲ့ပြီးတော့စဘာလေးရဲ့ဟိုအချပြီးတော့ကျွန်တော် site လိုက်တယ်ဗျာ ဒီနေ့မှာတော့ကျွန်တော်တို့လောက်ဆရာတကူးရှိတယ်ဗျာကျွန်တော်စီမှာတန်နေရှိတော်ဘူးဗျမိုင်းနိုလည်းကျွန်တော်မတူးဖြစ်တယ်ပေါ့နော်လောလောဆယ်မှာအဲကျွန်တော်တန်နေကိုဘယ်ကနေရမလဲလို့ကျွန်တော်စဉ်းစားမိတဲ့အခါကျတော့ကျွန်တော်ဆတ်ဆာတော့ကလေလေးမြပြတ်ပြတ်တော့ကလေးမြကောင်းကခလုတ်တီးကိုကျွန်တော်နှိပ်တော့ကလေးမြခလုတ်တီးထည့်ထားတဲ့နေရာဟာတန်ဘလော့ဆိုတာကိုကျွန်တော်မှတ်မိတယ်ဗျဒီနေ့မှာတော့ကျွန်တော်တို့အဲ့တန်ဘလော့ကိုသွားယူကြမယ်အဲကျွန်တော်အခုလောလောဆယ်ကျွန်တော်ပစ္စည်းတွေပြင်ဆင်နေတာပေါ့နော်ပစ္စည်းနှစ်ပြင်ဆင်နေပြီးတော့ကျွန်တော်ထွက်လာလိုက်တယ်ဗျထွက်လာတဲ့အခါကျွန်တော်တောအောက်ထဲကိုဝင်လာတော့ကျွန်တော်မျက်စိလဲပြီးတော့ဘာကြီးလဲမသိတဲ့နေရာကိုရောက်လာတယ် ပြားအားတုံးဘာကြီးလဲမသိဘူးလို့ကျွန်တော်ပြောလိုက်တာပါတော့ပြီးတာကျွန်တော်တို့ဆွန်ဘီဒီရောက်လာတဲ့အတွက်နည်းနည်းလေးတိုက်ခိုက်လိုက်ရတယ်ရတယ်ဒါပေမဲ့အေးစိဘာကျွန်တော်တို့ဆီမှာဓာတ်လည်းရှိနေတယ်တက်လည်းရှိနေတယ်ဆိုတော့ဒီဆွန်ဘီဒီကိုအေးစိပစိပဲကျွန်တော်ရှင်းလိုက်တယ်ဗျဆွန်ဘီဒီကိုရှင်းပြီးတော့ဒီဘာကြီးမှမသိတဲ့နေရာကြီးနေထပ်ပြီးတော့တုံးကိုဖျက်ချော်လာတဲ့ခါကျတော့ကျွန်တော်တို့ရဲ့လေးမြပြတ်ကျတဲ့နေရာကိုရောက်လာတယ်ဗျဒီမြင်ရိုင်းတော့ရောက်လာတော့ကျွန်တော်တို့ပထမဆုံးရက်တုံးဟာတိခုံတုံးဟာကျွန်တော်တွစ်ခဲရတဲ့အပင်နေရှိတယ်ဗျအဲ့ဒီအပင်နေကိုကျွန်တော်ချွေလိုက်မှဆိုရင်ထူးထူးဆန်းဆန်းကောက်ပဲသီးနှံတွေကိုရမယ်ဗျအဲ့ထဲ ကျွန်တော်ခြွေလိုက်တဲ့အခါကျတော့ကျွန်တော်ထင်တဲ့အတိုင်းပဲ juice လို့ခေါ်တယ်အပင်ုံမြင်နေလို့လို့ရရတဲ့အပင်ုံရလာတယ်ပြီးတော့တခြားရှမ်းချင်ဒီအပင်၊ကစုန်းအပင်၊ဇပလင်အပင်၊တက်တုံဖြူအပင်ပြီးတော့မုံလာဦးဖြူအပင် အပြင်နေတော့ချိုးချက်ခတ်နေပါပဲဗျာ။ဗာပင်နေမအောင်ကျွန်တော်လည်းမတိဘူးဗျာ။တချို့ပင်နေကျွန်တော်ခေါ်တော့မှခေါ်တတ်ဘူးဗျာ။အဲ့အရာတွေကိုဆိတ်ချက်ချွေပြီးသွားတဲ့အခါကျတော့ကျွန်တော်လီရင်တဲ့ဝင်လာပြီးတော့လီရင်ကောင်းမှရှိနေတဲ့တံဘလော့တွေကိုခြွေလိုက်တယ်ဗျာ။တံဘလော့ကမြဲမြဲဆားဆားတော့မရှိပါဘူးဗျာ။အလုံးပေါင်းမှ၃ဘလော့ပဲရှိတာဗျာ။တံဘလော့၃ဘလော့ကိုခြွေပြီးတော့ထွက်လာတဲ့အခါကျတော့လီရင်ဘီနာလီမှာခုနကထူးထူးဆားပင်တွေတွေ့တဲ့အတွက်ကျွန်တော်ထပ်ပြီးခြွေလိုက်ကြည့်ရဲ့ဗျာ။အဲ့အရာတွေကုန်းခြွေပြီးသွားတဲ့အခါကျတော့နေလုံးရနောက်ရက်ကိုစပြီးဝင်နေပြီဖြစ်တဲ့အတွက်ကျွန်တော်လည်းအိမ်ကိုတကြိုးနဲ့ပြန်လာခဲလိုက်တယ်ဗျ ဆိုင်လိုက်တယ်ကျွန်တော်စီမှာရှိတဲ့ပင်တွေအားလုံးကိုချဆိုင်လို့မှမပြီးသေးခင်မှာညကပေါင်းနေဖြစ်တဲ့အတွက်ကျွန်တော်လဲအပေါ်တက်လာပြီးတော့ဒီရှိရနေညကိုအချမ်းဆိုအိပ်ဆပ်လိုက်တယ်ဗျာ ကိုရည်ရည်နဲ့ခင်းမှာတော့ကျွန်တော်နုနုချင်းမင်းညက်ကကျွန်တော် site လို့မပြီးသေးတယ် cruiser ကောက်ပဲတိနှိုင်းနေလို့ကျွန်တော်ရဲ့ site ခင်းတဲ့ဟိုထပ်ပြီးတော့တွားပြီးတော့ site လိုက်တယ်ဗျဆက်ပြိုရေးကိစ္စပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဒီနေ့မှာဘာလုပ်ရင်ကောင်းမလဲလို့ကျွန်တော်စဉ်းစားလိုက်တဲ့အခါကျတော့ကျွန်တော်တို့ပြီးခဲ့တဲ့ဗနရည်နေ့ကလည်းမသိဘူးလေကျွန်တော်တို့လေးလာကြီးချိတွတ်တော့အိမ်ပြန်လမ်းမှတွစ်ခဲ့တယ်တစ်ပင်ပေါ်ကအိမ်တေအိမ်ကိုကျွန်တော်တို့ဒီနေ့မှာတွတ်ကြည့်ရမယ်ဗျအားကြောင့်မို့ကျွန်တော်လိုအပ်မဲ့ပစ္စည်းလေးကိုလည်းပါပြင်ဆင်ပြီးတော့ထွက်လာခဲ့လိုက်တယ်ဒီတစ်ခါမှာကျွန်တော်တို့ထွက်လာတဲ့လမ်းမှာဘေဘက်အချောင်းကိုတွားရင်းကျွန်တော်တို့ရဲ့လင်းအပြည့်ရှိတဲ့နေရာကိုရောက်မယ်ဗျတစ်ပင်ပေါ်မှာဆောက် ကျွန်တော်တို့ညာဘက်ခြမ်းကတိတော့တဲ့ဝင်လာပါဗျအားတုံကိုကျွန်တော်ညာဘက်ခြမ်းကတိတော့တဲ့ဝင်လာခဲလိုက်တယ်အနေငယ်တော့တိတော့တဲ့ဝင်လာခဲလိုက်တဲ့အခါကျတော့ကျွန်တော်ခွေးလေးတစ်ကောင်နဲ့တွေ့တယ်ဗျကျွန်တော်ခွေးလေးကိုရမ်းမွေးချင်တာပဲဗျဒါပေမဲ့ကျွန်တော်ဆီမှာအယိုးမရှိဘူးဗျပြီးတော့ဒီဘောမှာစကူရီတန်လည်းမရှိဘူးဆိုတော့ယိုးကဗေနာလေးရသွားချာမှာမသိဘူးခွေးလေးကိုမွေးချင်ပါတော့လေကျွန်တော်မှာယိုးမရှိတဲ့အတွက်မွေးလဲရအောင် ခွေးလေးကိုတွေးတဲ့နေရာနေအနေငယ်ထပ်ပြီးလမ်းချောက်လာရတဲ့ခါကျတော့ခြံစည်းရိုးတွေခိုင်ခန့်စွာကာရံထားတဲ့တိပင်းပေါ်မှာအိမ်ဆောက်ထားတဲ့နေရာကိုကျွန်တော်တို့ရောက်လာတယ်ဗျတန်ခြံစည်းရိုးတွေကိုခိုင်ခန့်ခန့်ကာထားတဲ့တွင်အထင်းမှာတော့ဆွန်ဘီမရှိဘူးဗျအပြစ်မှာတော့ဆွန်ဘီတကောင်တကောင်ရှိတယ်ပေါ့နော်အပြစ်မှာရှိတဲ့ဆွန်ဘီတွေကိုကျွန်တော်ကပဲတာဝန်ယူပြီးတော့ဖြရှင်းပလိုက်တယ်ဗျ ဗီဒီယိုဖြည့်ချင်းပြီးတော့တဲ့နောက်မှာတကားပေါက်ကနေဒီစင်အแทဲဝင်လာပြီးတော့အပေါော်တက်ကြည့်တဲ့အခါကျတော့အပေါော်မှာ wide scope လို့ခေါ်တဲ့အသက်ရှင်ကြောင်ရည်တူတူနဲ့ကျွန်တော်တွေ့ရတယ်ဗျ။သူကဈေးတယ်ဗျ။သူရောက်နေပစ္စည်းတွေကိုကျွန်တော်ကြည့်လိုက်တော့ပထမတော့ကျွန်တော်ကြောင်းသွားတယ်ဗျ။အန်ချန်းထည့်ထားတဲ့စာအုပ်စင်ကိုရောင်းနေဆိုတော့မဝလို့ဘဲပေါ့။ဩနောက်မှတခြားကြည့်တော့မှသူကဒီအန်ချန်းထည့်ထားတဲ့စာအုပ်စင်လေးပြန်ပြီးတော့အန်ချန်းစာအုပ်ဝယ်လို့ရတယ်ဗျ။အဲ့နဲကျွန်တော်သူ့စီရနေပြီးတော့အန်ချန်းထည့်ထားတဲ့အုတ်ထုတလုံးဝယ်ကြည့်တာ ဒေတာအယူအန်ချမ်းထည့်ထားဆိုတော့ကျွန်တော်စီမှာရှိတဲ့အုတ်ထုတော့တော့မကောင်းဘူးဗျအဲ့ဒါနဲ့တခြားအင်းကြီးတွေပါပြီးတော့ကျွန်တော်မဝယ်တော့ဘူးပြီးတော့သူ့စီမှာရောက်နေပစ္စည်းတွေကိုထပ်ပြီးစစ်ဆေးကြည့်တဲ့အခါကျတော့ zombie အသားပုံးတွေဝယ်တာနဲ့ဆိုင် in zombie jockey ဆိုတဲ့အရာနဲ့ဝယ်တာပို့ပြီးတော့ထုတ်ဝယ်ဈေးပို့တက်တာရယ်ဗျအဲ့ဒါကြောင့်မို့ဒီ zombie jockey ဆိုတဲ့အရာကိုဘလို့လုပ်လဲလို့ကျွန်တော်တွက်ကြည့်တဲ့အခါကျတော့ဒီကောင်က zombie အသားကိုစားနဲ့ပြန်ပြီးတော့နှက်တဲ့တဘောဗျစားကိုတော့ရေကိုကြိုရှင်းအပြင်ရနိုင်တယ်ဗျဒါပေမဲ့စားကိုကြိုဖို့အတွက်ကျွန်တော်တို့ဦးဆိုတဲ့အရာလိုအပ်တယ် ဟုတ်ကူလို့ပို့ကြတော့ brick ဆိုတဲ့အရာကိုထပ်ပြီးလိုအပ်ကြည့်တယ်ဗျအဲ brick ဆိုတဲ့အရာကိုလို့ပို့ခရီးဆိုတဲ့ရွှွန်သေးမြေလိုအပ်တယ်အွှွန်သေးမြေတို့ဘင်နာလီကနေကျွန်တော်တို့သွားချားရမလဲမသိဘူးဗျာနော်လောလောဆယ်တော့ခဏထားလိုက်အောင်ဗျာဒီကိစ္စကိုကျွန်တော်တို့သူရောက်နေအင်ချန်းစာအုပ်ကလည်းကောင်းတယ်ဗျာလူသင်းဗျာ ဒီပေါ်မှာ white rope တူတည်းရှိတာမဟုတ်ဘူးဗျ black rope လို့ခေါ်တဲ့တူတူလေးရှိတယ်ဗျကျွန်တော်ကနေတို့နည်းအောင်လင်များတွေဖြစ်မှာဗျဒီတက်ရောက်ยาวတဲ့ပစ္စည်းတွေကတော့တော်တော်ကောင်းတယ်ဗျ enchant sao တွေကြည့်ပဲပေါ့နော် ah protection 3တို့ unbreakable 3တို့ sweeping eld တို့ sharpenet တို့ smite တို့လိုမျိုးကောင်းတဲ့ပစ္စည်းတွေဒီยาวတာဗျဒါပေမဲ့လော်လောဆယ်မှာဒီ enchant sao တွေဝယ်ဖို့ကျွန်တော်စီမှာပစ္စည်းတွေမရှိသေးဘူးဗျသူစီကနေ enchant sao တွေဝယ်ဖို့အတွက်ကျွန်တော်တို့တော့တဲ့ဟာပော့ဘာနဲ့ jainci ญาနေပြီးတော့ပစ္စည်းတွေကိုလည်းထပ်ပြီးတော့ဝယ်ရအောင်မேဗျ တူပိနာရှိတဲ့ပုံကြီးတွေကနေပြီးတော့ဗာပစ္စည်းကောင်းကောင်းများတွေ့မလာတော့လှាច់ကြည့်တဲ့အခါကျတော့ဗာပစ္စည်းမှမကြည့်ပါဘူးဗျာပြီးတော့ပပလက်ကိုနည်းနည်းလေးတပတ်တော့လှည့်ကြည့်လိုက်တယ်ဗျနေိုလှမ်းကြည့်တဲ့အခါကျတော့နေရစောင်းနေဖြစ်တဲ့အတွက်ကျွန်တော်အိမ်ပြမယ်ဆိုပြီးတော့အောက်ကိုဆင်းလာဗျာအောက်ကိုဆင်းလာတဲ့အခါကျတော့အောက်မှာ zombie တွေတန်းစီပြီးတော့ကျွန်တော်တို့စောင့်နေရတယ်ကျွန်တော်လည်းအိမ်ကိုမပြောင်းတော့ဘူးအပုပ်ကိုပြန်တက်လာပြီးတော့သူတို့ရဲ့အိမ်ပေါ်တဲလီမှာပဲကျွန်တော်တညသာတက်ခုလိုက်တယ်ဗျာ မနေ့ကခင်းမိုးလင်းတော့သူတို့လူများနှစ်ယောက်ရဲ့အေးဘွားနဲ့စင်းရင်လာမှာအရှိကတော့ကအရန်ထဲကိုအုတ်မိုင်းနေတဲ့အတွက်နောက်တစ်ခါလာတဲ့အခါကျရင်မျက်စိမလျောင်းဆိုပြီးတော့သူတို့အိမ်ရှိကတစ်ပင်လေးကိုကျွန်တော်နေနဲ့ခုတ်လာလိုက်တယ်ဗျပြီးတော့အိမ်ရောက်တဲ့အခါကျတော့ကျွန်တော် site ထားတယ်ပင့်ကိုမြင်ပင်တွေကိုတွားကြည့်တော့ပင်တွေကမကြီးသေးဘူးဗျ အာနဲ့ကျွန်တော်ဆီမှာကြီးတဲ့မြောစာတွေနဲ့မြေမြန်ကြီးအောင်ဆိုပြီးတော့ထည့်လိုက်တယ်ပင့်ကူမြင်ပင်လည်းပါရတာတဲ့ခါကျတော့ကျွန်တော်ပင့်ကူမြင်လာလို့ထိုက်တယ်ဗျာပင့်ကူမြင်နဲ့အနေချင်းရတာတဲ့ခါကျတော့ကျွန်တော်လွယ်အိတ်ထုတ်တဲ့နီးကိုစတင်ပြီးတော့ခြာပွေတယ်ဗျာလွယ်အိတ်ကိုဘလို့လောရမလဲလို့သွက်ကြည့်တဲ့ခါကျတော့လွယ်အိတ်ကအလုံးပေါင်း3မြို့ရှိတယ်ဗျာအသေးဆုံးနဲ့အလတ်နဲ့အကြီးဆုံးပေါ့နော်။သူကတော့ထီရလို့ရေးထားတာဗျာတကယ်တမ်းကဒီကောင်လီဗယ်ပဲပြောပါတော့ဗျာပထမလီဗယ်ဒုတိယလီဗယ်တတိယလီဗယ်ဆိုပြီးတော့ရှိတယ်ဗျာအိုက်တယ်မှာပထမလီဗယ်ဆိုရင်တော့လွယ်အိတ်ကတတိယလီဗယ်ရမှာပေါ့နော်အကြီးဆုံးလီဗ လိုအိတ်လုတ်ဖို့နီးကိုကျွန်တော်ကြည့်တဲ့ခါကျတော့အရင်ဦးဆုံး frame ဆိုတဲ့အရာကိုအရင်လောက်ရမယ်ဗျာအဲ့ frame ဆိုတဲ့အရာကလည်းတူအားရူရူတက်သားနဲ့လုတ်လို့ရတယ်ပြီးတော့တောက်တုံးနဲ့လုတ်လို့ရတယ်ဗျာပြီးတော့တန်နဲ့လုတ်လို့ရတယ်ဗျာကျွန်တော်ကကောင်းကောင်းလေးလုပ်ချင်တဲ့အတွက်တန်နဲ့လုတ်ဖို့ light ခြာတဲ့ခါကျတော့ဒီ iron stick ဆိုတဲ့ဟာကိုလုတ်တာဘလို့မှလုတ်လို့မရဘူးဗျဘလို့ပဲလုတ်လို့တူအားတံမိုပဲထွက်လာတယ်ဗျအဲ့ဒါနဲ့ကျွန်တော်လည်းရူရူတက်သား frame တခုပဲအရင်လုတ်လိုက်တယ်ဗျာပြီးတော့ဘေးကနေလဲတာဒီ white light တဲ့ခါကျတော့နှင်းမြောင်၆ပတ်လည်လောက်ထည့်လို့ရတယ်လိုအိတ်ဒီသေးလေးတခုရလာတယ်ဗျာ นี่เหมี่ยว6ปลเล่ဆိုတာဘာမှထဲလုရတာမဟုတ်ဘုရားအဲ့ဒါနဲ့ကျွန်တော်လည်းတိက်ကြီးတဲ့ဟာလုလုရမှာလားဆိုပြီးတော့ဒီလွယ်အိတ်ကိုဘေးကနေလဲตาတွေထောက် वाइड ကြီးတယ်ဗျာမရအောင်ခမอะเนี่ยทับပြီးတော့ဘယ်လိုလုရ리เนี่ยလို့ทับပြီးတော့샤ကြီးတဲ့ခါကျွန်တော်ตัวเฟรม3คู่ကိုအပေါ်အလေအောက်ဆိုပြီးတော့เฟรม3မျိုးရှိတယ်ဗျာအဲ့เฟรม3မျိုးလုတ်ပြီးတော့တောင်းလိုက်မယ်ဆိုရင်လွယ်အိတ်ကြီးကြီးတစ်ခုရလာမယ်ပေါ့เนาะလောလောဆယ်တော့မှောင်းနေကြီးဖြစ်တဲ့အတွက်ကျွန်တော်အိမ်ပတ်ဝန်းကျင်ကိုซอมบี้တွေယောက်နေဗျာဒီနေ့ညတော့ကျွန်တော်တို့မအိတ်တော့ဗျာซอมบี้ဖန်ပြီးတော့နောက်ညမနဲ့ခင်းကြမှာ မနက်မိုးလင်းတော့ကျွန်တော်ရဲမကြီးနိုင်နေတဲ့ပင့်ကူမြင်ပင်လေးကိုမြေမြေကြီးအောင်ဆိုပြီးတော့မျိုးစားတွေးပလိုက်တယ်ဗျပင့်ကူမြင်ပင်လေးလို့တော့ရတာတော့ပင့်ကူမြင်နေကျွန်တော်လှော်လိုက်တယ်ပြီးတော့မင်းညားကလုံးလုံးမပြီးတဲ့လွယ်အကြီးကိုထပ်ပြီးတော့လားထုတ်တယ်ဗျကျွန်တော်တို့မင်းညားကပြောခဲတယ်လို့ပဲလွယ်အကြီးကိုလုပ်မယ်ဆိုရင် frame 3ခုကိုအရင်လောက်ရမယ်ဗျအပေါ်အလယ်အောက် frame ပေါ့နော် ဖရိမ်၃ခုကလည်းကျွန်တော်တို့ကြိုက်တဲ့ပစ္စည်းနဲ့လုပ်လို့ရတယ်တင်းနဲ့လုပ်လို့ရတယ်ကြောက်တုံးနဲ့လုပ်လို့ရတယ်တန်နဲ့လုပ်လို့ရတယ်လောလောဆယ်တန်နဲ့ကတော့လုပ်လို့မရဘူးဗျကြောက်တုံးနဲ့လုပ်ဖို့စဉ်းစားတဲ့အခါကျတော့ရကျွန်တော်တို့စီမှာဆူးထက်နဲ့တူးလို့ရတယ်ကြောက်တုံးမရှိဘူးဗျရိုရို copper stone တွေပဲရှိတော့ဗောနောကျွန်တော်အဲ့ဒီခြင်တော့မေ့ရွားတာဗာလဲဆိုရင်ဒီ copper stone တွေကိုမြှိဖိုးလိုက်တဲ့အခါကျရင် stone ဆိုတဲ့အရာရလာတယ်ဆိုတော့ကျွန်တော်မြေ့နေပါဗျအားလည်းကျွန်တော်လည်းတင်းနဲ့လုပ်ဖို့ပဲစဉ်းစားလိုက်တယ်ဗျအရင်ဆုံးတစ်သား frame ၃ခုကိုအရင်စထုတ်တယ်ပြီးတော့သူ့ဝိုက်ခိုင်းတဲ့အတိုင်း leather တွေနဲ့ light light တဲ့ခါကျတော့ကျွန်တော်တို့အပေါ် frame alle flying out flying ဆိုပြီးတော့ flying 3ခုရလာပါဗျ eye frame 3ခုကိုကျွန်တော်တန်းစီပြီးတော့ထည့်လိုက်တဲ့အခါကျတော့၄အမြောက်5ဗတ်လဲထည့်လို့ရတယ်လွေကြီးတစ်ခုရလာပါဗျတော်တော်ကောင်းနေပြောပါမှာဗျခုနားဟာ2အမြောက်6ဗတ်လဲဆိုတော့ဒီကောင်းရအများကြီးထည့်လို့ရတာဗျကျွန်တော်လဲအားရနဲ့ကျွန်တော်ခီးသွားတဲ့အခါကျရင်ကျွန်တော်လိုရှင်တဲ့ပစ္စည်းတွေကိုလုံလောက်လောက်လဲယူသွားလို့ရအောင်ပြီးတော့ကျွန်တော်အပြင်မှာတွေ့တဲ့ပစ္စည်းတွေကိုလည်းပြန်ပြီးတော့အများကြီးထည့်လာလို့ရအောင်ဆိုပြီးတော့နောက်ထပ်လွေကြီးတစ်လုံးထပ်ပြီးတော့လုလိုက်တယ်ဗျ လို့အဲ့အကြီးနှလုံးကိုလောက်ပြီးတော့ကျွန်တော်ဆီမှာရှုပ်ချက်ခတ်နေတဲ့ပစ္စည်းတွေကိုပြန်သိမ်းပြီးတော့တဲ့ခါကျတော့ကျွန်တော်နေကိုမော့ကြိုက်လိုက်တော့နေကတော်တော်ဆောင်းနေပြ။အဲ့ကျတော့ကျွန်တော်ဒီနေ့မှာတော့အပြင်ကိုခီးမထွက်တော့ဘူးကျွန်တော်ရင်ပြီးမှာရှိနေတဲ့စိုက်ခင်းကိုထပ်ပြီးတော့တူးချဲ့ဖို့အတွက်စိုက်ခင်းပိနာကတစ်ပင်နေကိုညနေခင်းရောက်တဲ့အချိန်ကျွန်တော်ခုတ်လိုက်တယ်ပြ။ညနေခင်းရောက်တော့ zombie တွေလည်းရောက်လာအောင်ねကျွန်တော်လည်းမင်းညားအတိုင်းပဲ level 2 zombie တားပုတ်တွေကိုဖိုင်င်းနေဆက်တည်းညညားကို countplot စီခဲ့တယ်ပြ။ ဒီနေ့မှာတော့ကျွန်တော်စီမှာလဲ zombie အသားပုတ်တွေရှိနေတဲ့လောက်ရှိနေဖြစ်တဲ့အတွက်ကျွန်တော်ဒီနေ့မှာ key ထွက်မှာဗျအဲ့တိမ်မို့ကျွန်တော်ပစ္စည်းလေးနည်းနည်းပါပြင်ဆင်ပြီးတော့ key ထွက်လာလိုက်တယ်ဘယ်ကိုလဲဆိုတော့ကျွန်တော် popa နဲ့ jainy ကိုဗျကျွန်တော် boba နဲ့ jainy ကိုလာချင်းရဲ့ u wet ဆက်အားဗားလဲဆိုရင် break လို့ခေါ်တဲ့အုန်နီခဲလုကျင်လို့ဗျကျွန်တော်ထင်တာက boba ကအုန်နီခဲရောင်းနေမှတ်နေရဗျတကယ်တမ်းကသူကအုန်နီခဲရောင်းတာမဟုတ်ဘူးဗျ copa ရင်ကော့ရောင်းတာဗျသူ့ရောင်းလေးအား break နဲ့ခတ်ဆင်ဆင်လေးဆိုတော့ကျွန်တော်လဲမျက်စိမှားတော့လေးဗျအုန်နီခဲကိုမလိုမှလဲဆိုတော့အုန်နီခဲကိုအိုးလုတ်ပြီးတော့ ဒီကြိုလိုက်တဲ့ခါကျရင်ကျွန်တော်ဆားရမယ်ဗျာဆားနဲ့ zombie အသားပုံးနဲ့ပေါင်လိုက်တဲ့ခါကျရင် zombie jockey လို့ခေါ်တဲ့အရာရလာမယ် zombie jockey နဲ့သူတို့စီကနေဈေးဝယ်မယ်ဆိုရင်ဈေးရထွက်ဝဲပိုးချိုရဲလေဗျာအားကြောင့်ဘို့ဘောနော်အဲကြတော့ကျွန်တော် brico ဘယ်လိုလုပ်မလဲလို့စဉ်းစားတဲ့ခါကျတော့ cree ဆိုတဲ့အရာကိုလိုက်ရှာရမယ်ဗျာအဲ cree ဆိုတဲ့ရှင်စင်းမြေ啊ချောင်းဆက်ဒါမှမဟုတ်ရိုင်ထဲမှာတွေ့နိုင်တယ်ဗျာအားကြောင့်ဘို့ကျွန်တော်လည်းအင်ကိုထွက်လာပြီးတော့ချောင်းထဲကိုဆင်းပြီးတော့ရှားကြည့်တဲ့ခါကျတော့ညနေတာဆောင်းသွားတယ်ဗျာရှင်စင်းမြေကိုမတွေ့ဘူးအဲဒါနဲ့ကျွန်တော်လည်းအင်ကိုပဲပြန်လာလိုက်တယ်ဗျာ အင်ကိုပြန်ရောက်လာတဲ့အခါကျတော့ကျွန်တော်စီမရှိတဲ့ level တွေကိုတုံးဖြုံပြီးတာနဲ့ zombie တွေကိုတတ်ဖြတ်ရှင်းအလုပ်ကိုမနက်မိုးလင်းထိပဲကျွန်တော်လုပ်လိုက်ပါတယ်7ရက်နေမနက်ခင်းမိုးလင်းတဲ့အခါကျတော့ကျွန်တော်ရဲ့ nutrition လို့ခေါ်တဲ့အစာရကြည့်တဲ့နေရာကိုကြည့်လိုက်တဲ့အခါကျတော့အကုန်လုံးတရားရဲ့အောက်ကိုရောက်နေပြီဗျ တရားရဲ့အောက်ကိုရောက်နေရတယ်မပြောနဲ့လေဗျာကုလားဆံမှာကျွန်တော်ရေနဲ့ဆော်မီအသားပုတ်တီးကိုစားနေရဗျာကျွန်တော်မှစားရမှာမရှိတဲ့အတွက်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့ဒီနေ့မှာကျွန်တော်ရဲ့ site king ကိုတိုးချက်မယ်ဗျာအရင်ဆုံး site king ရဲ့ဘီယာတစ်ပင်တွေကိုအရင်ခုတ်ပြပြီးတော့ဘီယာနေပြီးတော့နောက်ထပ် site king နှစ်ခုထပ်ပြီးတော့လှုပ်လိုက်တယ်ဗျာ site king နှစ်ခုထပ်ပြီးတော့လှုပ်လိုက်တဲ့ဆိုရင်ကျွန်တော်ရဲ့ site king အားရှိတယ်កောက်ပဲသီးနှံတွေကမကြည့်ရဘူးလေဗျာအဲ့ဒါကြောင့်မို့တော့ site king ကဒီတိုင်းပဲဘာမှလှုပ်လို့မရသေးဘူးရဲ့ကျွန်တော်ကောက်ပဲသီးနှံတွေကြီးအောင်စောင့်နေရင်းနဲ့အပေါက်ကိုပြန်တက်လာပြီးတော့ကျွန်တော်အိမ်ကိုလည်းပြုတ်ပြင်းရှင်တဲ့အတွက်ကျွန်တော်ရဲ့အိမ်ဝင်းလေးဟာ ကြောက်တုံးလေးကိုတူးထົောက်လိုက်တယ်ဗျတူးထုပ်ပြီးသွားတဲ့အခါကျတော့ညကမှောင်းနေပြီလေအဲ့ဒါနဲ့ကျွန်တော်လည်း zombie တွေရောက်လာတဲ့အတွက် zombie DC ယူပြီးတော့အသားပုတ်နေတဲ့ zombie တွေကိုဒီနေ့မှလည်းထပ်ပြီး fan လိုက်တယ်ဗျ၁၄ရက်နေ့မှလည်းမနေ့က17ရက်နေ့ကလောက်ခဲ့တဲ့အချိန်ပဲအပြင်ထွက်လာပြီးတော့နည်းနည်းလေးကြီးနေပြီဖြစ်တဲ့ကောက်ပဲသီးနံလေးကိုခူးပြီးတော့နောက်ထပ် site นึงတစ်ခုတည်းကိုပြောင်းပြို site တယ်ဗျဒီနေ့မှတော့ကျွန်တော်ရဲ့စပားပင်အားကြီးနေဖြစ်တဲ့အတွက်စပားပင်ကိုယူလာပြီးတော့နှွားကိုပြားပြီးတော့အပေါကိုခေါ်လာလိုက်တယ်ဗျ ออกมาဆိုရင်ကျွန်တော်노တောက်ခါနီးကြာရင်နှွားကိုလိုက်လိုက်ခြားနေတာဗျာတစ်ခါကြာရင်ပျောက်ပျောက်သွားဘယ်ရောက်လို့ရောက်တော့မမှမ ती ဘူးအဲ့အကြောင့်မို့ဒီနေ့မှာတော့ကျွန်တော်ရဲ့စပားပင်လင်းနေမြားပြီးတော့နှွားကိုအပေါတိခေါ်လာလိုက်တယ်노တောက်ရှင်တဲ့ခါကြာရင်အချဉ်မြေယူပြီးတော့တောက်လို့ရအောင်ဆိုပြီးတော့ကောက်ပဲတင်းတ်နေကြီးအောင်စောင့်နေနေတယ်ကျွန်တော်တို့အိမ်ဝင်လဲပြုတ်ပြင်ပြောဗျာဒီနေ့မှာအဲ့အကြောင့်မို့ကျွန်တော်ရဲ့ចਾਂគင်းအိမ်လို့ပြောလို့မရအောင်ဗျာဝိုင်းប៉ុเนาะအိမ်မဆော့ရသေးတာဦးအဲ့အကြောင့်မို့ကျွန်တော်ရဲ့အောက်ကចਾਂគင်းကိုအကုန်လုံးလိုက်ပြီးတော့တူးတယ်ဗျာចਾਂគင်းကိုလိုက်တူးပြီးတော့တဲ့ခါကျ ကလိုကလဖြစ်နေတယ်ဒီမီးတာဝါတိုင်းကိုကျွန်တော်ဖြိုမယ်ဗျာအားလုံးအပေါအပေါကိုဘရော့ဆီမျိုးတတ်လာတဲ့ခါကျတော့အပေါမှာပုံတုံးပုံတွေ့တယ်ဗျာအိုက်ပုံထဲမှာရိုရိုစတုန်းတွေချန်စီရိုးတွေကော့ပါးတွေပြီးတော့ကန်ပေါင်းတာတွေကိုတွေ့တယ်ဗျာဒီတာဝါတိုင်းရထိတ်ဆုံးကိုကျွန်တော်ရောက်လာတဲ့ခါကျတော့ဘီပပတ်လေကိုကျွန်တော်မျက်စိဝေ့ကြည့်တော့ကျွန်တော်တို့ရဲ့အိမ်ဘီနာလီမှာဘယ်သူသွားလဲလမ်းလဲမသိဘူးဗျာလမ်းလည်တန်းလန်းကိုတွေ့တယ်ဗျာအိုက်လမ်းကိုကျွန်တော်မှတ်ထားလိုက်မယ်နောက်ချိန်ရတဲ့ခါကျရင်အိုက်လမ်းအကနီယာကိုကျွန်တော်တို့သွားကြည့်အောင်ဘယ်သူရောက်လဲပေါ့နော် လေ space, ာလောဆယ်တော့ကျွန်တော်ဒီတာဝါတိုင်းကြီးကိုအကုန်လုံးဖြိုးပြပြမယ်ဗျာဒီတာဝါတိုင်းကြီးကိုကျွန်တော်70ရင်းညနေခင်းလောက်ကနေစပြီးဖြိုးလိုက်တာ70ရင်းနေ့လယ်ခင်းကြီးရောက်သွားတယ်ဗျာဘာဖြစ်လို့အချိန်တွေကြာတော့လေဆိုရင်ဒီကောင်းကြီးကဖြိုးရတာခက်တယ်ဗျသူဆောက်ထားတဲ့ပုံစံကဟူနာလေးတဘုံဒီနာလေးတဘုံဆိုတော့ကျွန်တော်ကအပေါ်ကနေတက်လာလိုက်ဖြိုးပြီးတော့အောက်ကိုဆင်းသွားလိုက် အပေါ့ကိုပြန်တက်လာတိုင်းဖြူလိုက်အောက်ကိုပြန်ဆင်းသွားလိုက်နေပေါ့နော်အရက်တွေအတွင်းမှာလဲကျွန်တော်8ရက်ရက်တွေလဲရှိတယ်ဗျာ8ရက်ရက်တွေလဲရှိတယ်ပေါ့နော်နောက်ပိတ်ဆုံးတော့16ရက်နေ့နေ့လည်ခင်းမှာတာဝါတိုင်ကြီးကိုအကုန်လုံးဖြိုးလို့ပြီးသွားပြီဗျာတာဝါတိုင်ကြီးကိုဖြိုးပြီးသွားတော့တော်တော်လေးကိုရှင်းလင်းလင်းဖြစ်သွားတာဗျနေမဝင်သေးတဲ့အတွက်ကျွန်တော်ရဲ့ချန်ခင်းတွေကိုဆက်ပြီးတော့တူးတယ်16ရက်နေ့ညနေခင်းကိုရောက်တော့ကျွန်တော်စီုံမလာတာကြတယ်အဲ့ဒီတယောက်ရောက်လာတယ်ဗျ၄ရက်နေ့ကတခါလာပြီးတော့16ရက်နေ့ရောက်မှပဲတခါပြန်လာတော့တယ်ဘာလဲဆိုတော့သွေးနီအောင်လာဗျဒီနေ့ကျတော့ liverie နဲ့ zombie အသားပုပ်တွေအများကြီးရလုံမယ်ဗျာ ဒီနေ့ညတော့အိတ်လိုမရဘောတူတော့ကျွန်တော်တို့ level ပဲဖိုင်လိုက်တော့မယ်။ zombie တွေက16ရက်နေ့မနက်ခင်းမိုးလေးနဲ့အထိကိုမကုံပြ။တော်တော်လေးတတ်ယူလာရတယ်သူတို့ကုံတော့အောင်ကုံတော့တဲ့ခါကျတော့သူတို့စီကပြုတ်ကြနေတဲ့ zombie တားပုတ်တွေကိုသွားကောက်တယ်။ပြီးတော့ level 3တွေပေါ့နော်။ zombie တွေစီကနေပြီးတော့ရလာတဲ့ရှေးပေါင်းမီကိုကျွန်တော်ဝစ်ကြည့်တဲ့ခါကျဝစ်လို့မရဘူးဗျာ။ကျွန်တော်မှ skill မတင်ရသေးတဲ့အတွက်ဝစ်လို့မရဘူး။အားကြောင့်မို့ကျွန်တော်နောက်ခါကျရင်ဝစ်လို့ရအောင်ဆိုပြီးတော့အင်ဂျီဝစား skill ကိုကျွန်တော်ကျွန်တော် level 2နဲ့တင်လိုက်တယ်ဗျာ။ zombie တွေကိုတတ်ပြီး level 2တွေ ၆ဘီဟိုတင်တင်ပြီးသွားတဲ့နောက်မှာတော့ကျွန်တော်ရဲ့အင်ဂျွပပြင်ရေးကိုထပ်ပြီးတော့လုပ်တယ်ဗျာ အရင်ဥဆ like ုံးမကြီးမညာဖြစ်နေတဲ့ကျမ်းပြေကိုညီညီညာညာဖြစ်သွားအောင်အကုန်လုံးလိုက်ပြီးခွာပလိုက်တယ်ဗျာပြီးတော့ဘေးကနေရာနေကိုတန်စကားကြီးဖြစ်သွားအောင်လိုက်ပြီးပေါင်းလိုက်တယ်ဗျာအစားတော့ကတော့ကျွန်တော်အပေါ်ထစ်ကိုတန်စကားကြီးပဲထည့်မှလို့ဗျာဒါပေမဲ့ကျွန်တော်ဆီမှာကအဲ့လောက်ကြီးတန်စကားမပေါဘူးဗျာအခုကျွန်တော်ဆီမှာရှိနေတဲ့တန်စကားတွေကတာဝါတိုင်ကြီးကိုဖျက်ဖို့အပေါ်ကိုတက်တော့တာတာဝါတိုင်တည်းကနေရလာတဲ့တန်စကားကြီးဖြစ်တယ်ဗျာတန်စကားလို့ပြောကျွန်တော်ဆီမှာတန်နေရှိလားဆိုရင်တန်တော့ရှိတယ်ဗျာဒါပေမဲ့ကျွန်တော်ကကျွန်တော်နှျောလွန်းလို့ p.s ကိုကြောက်ပြရပဲတုံးတယ်ပေါ့နော်တန်စကားလို့ပြောတော့ကျွန်တော်တန်နေတော့ကျွန်တော်မတုံးဘူးဗျာ အဲ့ကြတော့အပေါ်ဆုံးသတန်းကိုကျွန်တော်စထရောင်းပလိတင်နဲ့လိုက်ပြီးတော့တဲလိုက်တဲ့အခါကျတော့အမတဲပြီးသွားတော့မဆိုးဘူးဗျတော်တော်လေးလှတယ်ဗျပြီးတော့ဝင်ထွက်အစီပြွားအောင်ဆိုပြီးတော့ကျွန်တော်တန်တကားပေါက်လေးနှစ်ချက်ပါထပ်ပြီးတော့လှုပ်လိုက်တယ်အမကြည့်လို့တော်တော်လေးလှတော့ဗျတန်တကားပေါက်လေးပါထဲလိုက်တဲ့အခါကျတော့ နေစားချောင်းရင်မနခင်အဲ့ရာနိုးလာတော့ကျွန်တော်ဒီနေ့မှာတော့ minus 2ပဲလိုစဉ်းစားရတာဗျ။ဘာဖြစ်လို့လဲဆိုတော့လောလောဆယ်ကျွန်တော် diamond login နေပြီပေါ့နော်။ကျွန်တော်စီမှာ diamond ဆိုလို့အခုလောလောဆယ်မှာမူးလို့ရှူချရာတော့မရှိဘူးဗျ။တင်မင်းကကျွန်တော်စီကိုလာပြီးတော့မင်း diamond တက်တုံးရှိရင်မင်းအသက်ကိုငါမကြည့်ဘူးဆိုရင်တော့မှကျွန်တော် diamond မရှိတဲ့အတွက်ကျွန်တော်တက်ကိုပြီးလဲရမှာဖြစ်ပါတယ်။အခုလောလောဆယ် diamond မပြောပါနဲ့ဗျာ။တန်တော်မှာကျွန်တော်စီမှာပေါ်ပေါ်သောသောမရှိဘူးဗျ။အခုကျွန်တော်သုံးနေတဲ့ p.s <laughs> ကိုပဲကြည့်အောင်။ strong piece ပဲဗျအဲ့ဒါနဲ့မနခင်လောက်ကနေစပြီးအောင်မိုင်းလိုက်တာနင်းလက်ခင်လောက်ကျတော့ကျွန်တော်ရေးဆားလာတဲ့တွဲအပေါ့ကိုပြန်တက်လာပြီးတော့ကျွန်တော်ရဲ့နွားမလေးစီရနေပြီးတော့နွားတို့တဘုံတောင်းပြီးတော့တောင်းလိုက်တယ်ဗျဒီနွားမလေးအားကျွန်တော်ရဲ့ကျေးဇူးရှင်လို့အောင်ပြောလို့ရတယ်ဗျသူမရှိဘူးဆိုရင်ကျွန်တော်ညပတ်တဲ့ရေဒီယိုပဲတောင်းနေရမှာအဲ့ဒါကြောင့်မို့သူ့ကိုကျွန်တော်နာမည်လေးပေးဖို့စဉ်းစားလိုက်တယ်ဗျကျွန်တော်နာမည်อ่ะတိုက်ပြီးအောင်ပေးတတ်ဘူးဘောနော်အဲ့ကြောင့်တော့သူ့အောင်နဲ့လိုက်အောင်ပဲကျွန်တော်မိညိုလို့ပေးလိုက်မယ်ဗျ name tag ကတော့မရှိသေးတဲ့အတွက်စက်ပြီးပဲပြီးထားလိုက်တယ်ဘောနော်သူ့နာမည်ကို မိညိုစီရ ्याने နွားတို့တွေအဝါတပြဲတောက်လာပြီးတော့ကျွန်တော်ဆက်ပြီးတော့မိုင်းလိုက်တာ29ရက်နေ့ညနေလောက်ကျတော့ကျွန်တော်တို့ diamond ကိုစတွေ့တယ်ဗျ။များများတသားတော့မဟုတ်ပါဘူးနှစ်တုံးလေးပါ။ diamond တွေထပ်ပြီးတော့တွေ့ UML လားဆိုပြီးတော့ကျွန်တော်လဲဆက်ပြီးတော့မိုင်းနေဗျ။ဒီဘောရထူးခြားတဲ့အရာကဘာလဲဆိုရင်ကျွန်တော်တို့ white 30ရောင်းနေတဲ့အထည်ကိုပဲမြည်ကြီးတွေပဲတွေ့တယ်ဗျ။ stone တွေမတွေ့ဘူး။ကျွန်တော်ထင်တော့ဒါက wall sought တဲ့လူကလှုပ်ထားတာဖြစ်မှာဗျ။ကျွန်တော်တို့တူရလွယ်အောင်ပေါ့နော်။ ဆက်ပြီးတော့က hey. ျွန်တော်မိုင်းလိုက်တာ27ရက်နေ့ညနေချင်းတည်းပဲပြောပါတော့ဗျာဒိုင်မွန်တော့ကျွန်တော်ဆက်ပြီးတော့မတွေ့တော့ဘူးဗျာကျွန်တော်တွေ့တာတော်တော်များတော့တန်တဲ့ရက်စတုန်းတွေပဲတွေ့တယ်ဗျာ27ရက်နေ့ညမှာတော့ကျွန်တော်ဆွန်ဘီဒီစီရနေပြီးတော့လီဗယ်နဲ့အသားပုတ်ကိုဖိုင်လိုက်တီးတယ်ဗျာဒါပေမဲ့ဒါ ው တော့ကျွန်တော်ဗီဒီယိုထဲမှာမထည့်မိဘူးပေါ့နော်ကျွန်တော်ရဲ့29ရက်နေ့ကလီဗယ်ကိုကြည့်ရင်သိနိုင်ပါတယ်ဗျာပြီးတော့ကျွန်တော်တို့ရဲ့မိုင်းတွင်းကိုတက်ရဆင်းရလွှဲအောင်ဆိုပြီးတော့ကျွန်တော်လှေကားလေးလေးလိုက်ထည့်လိုက်တယ်ဗျာ 26ရက်နေ့မှာတော့ကျွန်တော်စီမှာရှိတဲ့တန်ရွေနဲ့တန်ပေါက်ຊုံးတစ်ခုလောက်ပြီးတော့ဒီတန်ပေါက်ຊုံးကိုလည်းတုံးလို့ရအောင်ကျွန်တော်လီဗယ်တွေနဲ့စကေးကိုမြင့်လိုက်တယ်ဗျတန်ပေါက်ຊုံးရလာပြီဆိုတော့ကျွန်တော်အချိန်တည်းအရကျော်ယူပြီးတော့တူးထားတဲ့ဘိုင်းနိုးထဲကရက်စတုန်းနဲ့ဒိုင်မွန်ကိုတော့တွားပြီးတော့တူးကြလာတယ်ဗျတန်နေရတော့ကျွန်တော်တွေ့တဲ့နေ့ကနေတူးကြလာပြီးတော့ဖောက်တောင်ပြီးသွားပြီပေါ့နော်အခုရလာတာတော်တော်များတော့ရက်စတုန်းတွေပဲဗျဒိုင်မွန်ကတော့နှတုံးလေးပဲပါတယ်ဗျရလာတာနှတုံးလေးဆိုတော့လေဒီဥစားကိုဘာမှလုံးမရဘဲအတူတူတော့ကျွန်တော်ဓာားပဲလုတ်လိုက်တော့မယ် ပြီးတော့ကျွန်တော်ပြေးတိုက်မျက်မိလားမသိဘူးကျွန်တော်တို့လွယ်အိတ်လှုပ်ထားတာလေအရင်တစ်ခေါက်တုန်းကအဲ့ဒီတုန်းကကျွန်တော်တို့တစ်သားနဲ့လှုပ်ထားတာအခုဒီတစ်ခေါက်မှာကျွန်တော်ဆီမှာ stone တွေရှိတယ်ဗျဒီ stone တွေကဘယ်အဲ့နေရလာတယ်ဆိုရင်ကျွန်တော်တို့ဒီ tower တိုင်းကိုဖြိုတော့တာ tower တိုင်းပေါွားရှိတယ်ပုံတွေကရလာဗျအဲ့ဒါနဲ့ကျွန်တော်လည်း stone stick တွေကိုအနှဲငယ်ရင်ဆက်လှုပ်တယ်ဗျပြီးတော့ frame 3ခုကိုလှောလိုက်တယ်လဲတာတွေပတ်ဖို့ကျွန်တော်ပုံတွေကိုလိုက်ချာတဲ့ခါကျတော့လဲတာတွေကကုန်းနေဗျအားကျွန်မကျွန်တော် zombie တပ်ပုတ်တွေကိုယူလာပြီးတော့နည်းနည်းဖုတ်ထားလိုက်တယ် ဒီစေ ją, so live, so like injuries, so grow, so ာ s, ်မီသားပုတ်တွေဖုတ်ထားတာကိုစောက်နေရင်ねကျွန်တော်စော်မီစီญาနေပြီးတော့လီဗယ်သွားပြီးတော့ဖန်လိုက်တယ်ဗျမနေ့ကမိုးလေးနဲ့အတိပဲပြောပါတော့ဒီနေ့မနေ့ကမတော့မိညိုလေးစီญาနေပြီးတော့မနက်စာအဖြစ်ကျွန်တော်မနုတဘုံကိုတောက်ပြီးတော့တောက်လိုက်တယ်ပြီးတော့ကျွန်တော်မင်းညာဖုတ်ထားတဲ့လေသားတွေကိုလာကြည့်တဲ့ခါကျတော့လေသားတွေကကြက်နေဖြစ်တဲ့အတွက်လေသားတွေကိုထုတ်လာပြီးတော့လွယ်အိတ်လုတ်ဖို့ frame 3ခုကိုအရင်စလုတ်လိုက်တယ်ဗျပြီးတော့အဲ့ဒီ frame 3ခုကိုကျွန်တော်ပေါင်းပြီးတော့ crop လုပ်တဲ့ခါကျတော့ကျွန်တော်လွယ်အိတ်ကြီးရလာမှာပေါ့နော် oilo a g ကိုကျွန်တော်ဖြွင့်ကြည့်လိုက်တော့ကျွန်တော်တို့အဆတော့လုတ်ထားတယ်တစ်လွယ်အတိုင်းပဲဗျလေးအမြောက်ကိုပတ်လေအကွက်ရှိတယ်လွယ်ကြီးတစ်လုံးရလာအတူတူပဲပေါ့နော်အဲဆိုရင်ဘာမှမကွာဘူးဗျ a ထည့်ဝမ်းဖြစ်ဖြစ်ထည့်တူဖြစ်ဖြစ်ကျွန်တော်မတိချာသေးလို့ဆိုပြီးတော့အထင်းမှရှိတယ်လွယ်အကြီးတစ်ခုကိုပြန်ထုတ်လာပြီးတော့တိုက်ကြည့်ရဲဗျတစ်နဲ့လုတ်တဲ့ဟာကလည်းလေးမြောက်ကိုပတ်လေပဲဗျဒီကြောက်ခဲနဲ့လုတ်တဲ့ဟာကလည်းလေးမြောက်ကိုပတ်လေပဲပေါ့နော်အဲကြတော့တူတူပဲဗျတစ်နဲ့လုတ်တဲ့ဟာကကြတော့ frame ကထည့်ဝမ်းတက်လာလေဒါကထည့်တူကြောက်ခဲနဲ့လုတ်တဲ့ဟာကကြတော့ frame ကထည့်တူ လေသားလေ vartheta သူပဲဒါဗီမဲ့ဘာကွာလဲဆိုတော့တောက်ခင်းနဲ့လုတ်တဲ့ဟာနမည်ကြီးလို့ရတယ်ဗျအာလောလောဆယ်တော့ဗာနာမည်ပေးရမှာမသိလို့ကျွန်တော်နာမည်မပေးသေးဘူးဒီတိုင်းပဲထားလိုက်တယ်ဗျပြီးတော့ကျွန်တော်ဆီမှာရှိနေတဲ့ diamond တစ်တုံးကိုယူလာပြီးတော့ကျွန်တော် diamond ဒါတစ်ချောင်းလုတ်လိုက်တယ်ဒီနေ့မှာတော့ကျွန်တော်တို့ဒီ diamond ဒါကို enchant ထဲဖို့အတွဲ white and black line များစီကိုတွားပြီးတော့ကျွန်တော် enchant ဆာကိုတွားဝယ်ကြမယ်ဗျအားကြောင့်မို့ကျွန်တော်ဆီမှာရှိတဲ့ zombie အသားပုတ်တွေအားလုံးကို loyalty တစ်ခုတည်းကိုကျွန်တော်စုထည့်လိုက်တယ်ဗျပြီးတော့ lower တဲ့ PC လေးကိုပြင်ဆင်လိုက်တယ် ပစ္စည်းတွေပြင်ဆင်ပြီးတော့ကျွန်တော်လဲ white နဲ့ black လေးမျိုးစီကိုထွက်လာလိုက်တယ်ဗျအရင်ဆုံး white ဆီရနေပြီးတော့ကျွန်တော်စားအုပ်စင်ဆက်ကိုဝယ်လိုက်တယ်ဗျဒီစားအုပ်စင်နဲ့သူ့ဆီရနေပြပြီးတော့ကျွန်တော် looting စားအုပ်ဝယ်မပေါ်တော့ကျွန်တော်ပိတ်တတ်ရအကျရင်မေးလိုက်မယ်တခြားစားအုပ်စင်နဲ့မရဘူးလားကိုယ့်ဟာကိုယ်လောက်ပြီးတော့ဝယ်လို့မရဘူးလားကိုမေးလိမ့်မယ်ဗျမရဘူးနော်မတွေ့လားစားအုပ်စင်ကအန်ချမ်းထည့်ထားတာဗျသူ့ဆီအားစားအုပ်စင်ထဲမှာသူ့ဆီအားစားအုပ်ကိုပြောင်းဝယ်လို့ရမှာဗျ ပြီးတော့ကျွန်တော်သူ့စီရနေပြီးတော့လူတင်းစာဟုတ်တော့ဝင်လိုက်တယ်ဗျ white ကတော့လူတင်းစာဟုတ်တော့ပဲရောင်းတာဗျ black key ကိုဘာစာဟုတ်ဒီဝင်ကောင်းမလဲလို့ကျွန်တော်လာကြည့်တဲ့အခါကျတော့ကျွန်တော်မိတော်လာပါလဲဆိုရင် black key မှာဝင်မယ်ဆိုရင်ကျွန်တော်တို့ဒီအန်ချမ်းထည့်ထားတဲ့စာအုပ်စင်၁00နဲ့အန်ချမ်းထည့်ထားတဲ့ရွှေစည်တုံးနဲ့ပေါင်းပြီးဝင်ရမှာဗျအဲကြတော့ကျွန်တော်တို့ပော့ပါနဲ့ဂျိမ်းစီကိုပြန်ပြောင်းသွာရမယ်ဗျအဲ့ဒါနဲ့ကျွန်တော်လဲပော့ပါနဲ့ဂျိမ်းစီကိုပြန်ပြီးတော့ထွက်လာလိုက်တယ် ပော ta dungeon, ta amba, ta da, la, ano, o, ့ပါနဲ့ဂျိန်းစီကိုမရောက်သေးခင်လမ်းခုလတ်မှာမှောင်သွားတဲ့အတွက်ကျွန်တော်ကျွန်တော်အိမ်ထဲကိုဝင်ပြီးတော့တ냐တာအိမ်ပါပဲအိတ်ဆက်လိုက်တယ်ဗျမနေ့ခင်းလေးတော့အဲ့ရနိုးလာတော့မိညိုလေးစီကနေတွားပြီးတော့နွားနှုတ်တဘုံတွားပြီးတော့တောင်းတောင်းနေဗျမိညိုလေးကိုလည်းအားနာပါရဲ့ဗျာအစာလည်းသူ့ကိုတခါမှမကျွေးရသေးဘူးသူ့စီကနေနွားနှုတ်တွေခဏခဏတောင်းတောင်းနေတာနောက်တစ်ချိန်ကျရင်တော့သူ့အစာကျွေးရမယ်ဗျမိညိုလေးစီကနေပြီးတော့နွားနှုတ်တွေဝအောင်တောက်လာပြီးတော့ကျွန်တော်လည်းပော့ပါနဲ့ဂျိန်းစီကိုတုတ်ချစ်တင်ပြီးတော့ထွက်လာလိုက်တယ်ဗျကျွန်တော်လိုရှင်နေတဲ့ရွှေတွေကိုရောင်းတဲ့သူကတော့ဂျိန်းဗျာ ဒီနေရာမှာကျွန်တော်ပြတတ်ရမေးလိမ်မှာဗျာရူရွှေနဲ့တော့မရအောင်လောက်မေးလိမ်မှာမရဘူးเนาะဒီချွေတွေကအင်ချမ်းထည့်တာမတွေ့လားဂျိမ်းစီရွှေတွေနဲ့မှာ black ကသူ့ဆီအရအင်ချမ်းစာုပ်တွေကိုရောင်းပြမှာပေါ့เนาะအဲ့ဒါကျွန်တော်ကျတော့လဲဂျိမ်းစီကနေပြီးတော့ရွှေအတုံး၃၀ဝဲလာလိုက်တယ်ဗျာဂျိမ်းစီကနေပြီးတော့ရွှေအတုံး၃၀ဝဲလာပြီးတော့ကျွန်တော် white နဲ့ black လေးများစီကိုပြန်ပြီးတော့ပြီးလာရတယ်ဗျာကျွန်တော်မှာနေဘူးလေခေါင်းကြီးဟိုပြီးလိုက်ဒီပြီးလိုက် ਨੇ ဗျာဘာဖြစ်လို့သူတို့နှစ်ဖွဲကအတူတူမနေကြလဲလို့ကျွန်တော်နေနားမလဲပါဘူးဗျာ white black လေးများစီကိုယောက်လာတော့ကျွန်တော် white စီကနေပြီးတော့ south tin set ကုကိုအရင်ဝင်လိုက်တယ်ဗျပြီးတော့ဒီ south tin set ကုနဲ့ shui set ကုကိုပေါင်းပြီးတော့ကျွန်တော် black စီကနေပြီးတော့ and break key sao tou ကိုဝယ်လိုက်တယ်တကယ်တမ်းကတော့တခြား sao တွေလည်းကျွန်တော်လုချင်တာပေါ့နော်ဒီဒီ swifting eight လို့ smite ကိုလည်းကျွန်တော်လုချင်တယ်ဗျဒါပေမဲ့ lol ဆယ်တော့ကျွန်တော်စီမှာ somi အသားပုတ်တရားမလောက်တော့တဲ့အတွက်ကျွန်တော်လုချင်တဲ့ set ကိုချုတ်ပြီးပြီးတော့အင်ကိုပြန်လာလိုက်တယ်ဗျအင်ကိုပြန်ရောက်လာတော့ကျွန်တော်စီမှာရှိတဲ့တန်တွေကိုပေါင်းပြီးတော့ mv ကုန်တစ်ခုကိုလှော်လိုက်တယ် ပြီးတော့ကျွန်တော်ဓာတ်ကိုအန်ချန်းနေထည့်ပြီးလိုက်တယ်ဗျ။အရင်ဆုံးအ Breaking 3ကိုထည့်တယ်ပြီးတော့ Looting ကိုထည့်တယ်။အန်ချန်းနေထည့်ပြီးတော့ကျွန်တော်ဓာတ်ကိုသွားဆန်းကြည့်တော့အာမဆိုးဗျ။စော်မီတားပုတ်လေးတွေနည်းနည်းပိုးရရလို့စိတ်ထဲမှာထင်ရတာပေါ့နော်။ဒီနေ့မှတော့ကျွန်တော်ဓာတ်ဆန်းရုံလေးနေပဲကျွန်တော်ဆန်းတော့မယ်။ဘာဖြစ်လို့လဲဆိုတော့နေကင်းတော့ဟိုပြေးဒီပြေးနေတဲ့ဆိုတော့တော်တော်လေးကိုပင်မသွားတာဗျ။အားကြောင့်ဒီနေ့မှတော့ကျွန်တော်အိတ်တော့မယ်ပေါ့နော်။မနခင်လေးလုံးအဲ့ရနိုးလာတော့ကျွန်တော်ဒီနေ့မှဘာလုပ်ရင်ကောင်းမလဲလို့စဉ်းစားကြည့်တဲ့အခါကျတော့ အခုလော်လောဆယ်ကျွန်တော်စီမှာစားစရာဟိုတီပါတီမရှိသေးဘူးကျွန်တော်လင်းပေးနှာတွေ့လာတဲ့ဘာပင်နေမသိတဲ့ဟာဒီကိုစိုက်ထားတဲ့အတွက်အဲဘာပင်နေမသိတဲ့ဟာဒီကိုကျွန်တော်စားနေရအဲ့ကြတော့ဒီနေ့မှာကျွန်တော်အတွက်အာလူတီစိုက်กินလုပ်မယ်ပြီးတော့ကျွန်တော်ရဲ့ကျေးစုရှင်မိညိုလေးအတွက်စဘာကင်းတစ်ခင်းလေးစိုက်ပြီးမယ်အရင်ဦးဆုံးစိုက်กินပေးနှာကရှုပ်ကြက်ခတ်နေတဲ့တစ်ပင်ကိုခုတ်လိုက်ပြီးတော့မြင်းမြညာဖြစ်နေတဲ့မြေကြီးကိုလည်းလိုက်ညှိလိုက်တယ်ပြီးတော့ပေါတူးတလက်နဲ့မြေကြီးတွေကိုလိုက်ဆွာလိုက်တာညနေခင်းရောက်ကြတော့စိုက်ခင်းတစ်ခုကိုရလာတယ် ကျွန်တော်ပိတ်သက်တည်ရာထိမှာဗောနော်တဏီဂုံလုံးမှာဆိုက်ခင်းတစ်ခွပဲရတာလားဗောတဏီဂုံလုံးမှာဆိုက်ခင်းတစ်ခွပဲရတာတော့မဟုတ်ပါဘူးမနဲ့တုံးကမင်းညားအချန်နဲ့ဆောင်းဗီဒီယိုလိုက်ရှည်နေရလို့ပါဒီနင်းညားမှာလဲအလုပ်ပြန်မန်းလို့အေးရွာအောင်အိမ်မယ်လို့စဉ်းစားနေတုံးရှိတည်တယ်ညာဘဲတောင်းမှာနေအောင်စားတိုင်းနဲ့ဒီနင်းညားမှာသွေးနေအောင်လာပေါလာမယ်ဆိုတော့ကျွန်တော်လဲအိမ်နဲ့ကိုပြေးဝင်လာပြီတော့အစင်တင်းပြင်းထားလိုက်တယ်ဗျာဘာအတွက်အစင်တင်းပြင်းထားလဲဆိုရင်လေဘယ်နဲ့အသားပို့ဖန်ပို့လေ ซอมบี้หยอดลาได้ครั้งเจอมเนคินโมลีนเนี่ยทีลิเบรี่เนี่ยซอมบี้ต้าปุ๊ดติโอท้ายบิโอฟันไลท์เดเปียมเนคินโมลีนโซมบี้ต้าปุ๊ดติโอลากောက်ได้ครั้งเจอลูทิ้งบาเรดาเนขุบทาเดอั่วซอมบี้ต้าปุ๊ดติโออันญาอิเบยาลาเดဒီนี่แหละมณีอ่ะเลลุไม่ปี้เดไซปิโอยีเคซาอูทับบิโอเลลไลตาญะนีซาวเนอะทีเวเปียวบารอญะนีซาวเนาะเลมณีอ่ะไดแมจโนซีอูตวยหนีอองลาทับบิโอยาลาเดจโนอูตอตอชิปုန်ยาเดเปีย Nia side ကိုလာတာအားနဲ့ကျွန်တော်လည်းညမှာထပ်ပြီးတော့ Somi တားပုတ်နဲ့ Liberio ထပ်ပြီးတော့ဖန်လိုက်ရတယ် Liber fan နေတော့အိမ်ထဲကိုဘယ်နားနေဘယ်လိုလောက်ရောက်လာမှမသိတဲ့ရတမားတကောင်နဲ့တွေ့လို့နည်းနည်း fight လိုက်ရတည်ရဲ့ဗျာနည်းနည်းတော့မင်းကဘယ်ညာနေဝင်လာเออခဏလေးခဏလေးခဏလေးပြန်ရဝင်လာ 34ရဲ့နှစ်မှာလေကျွန်တော်ဆိုက်ကင်းကိုထပ်ပြီးတော့လာရှေ့တယ်ပြီးတော့ဘီနာလီရာနေပြီးတော့လှပအောင်ဆိုပြီးတော့တိသားလေးနေကျွန်တော်ဘောင်လိုက်ကိုလိုက်တယ်ဘောင်လိုက်ကိုပြီးတော့တော့ဒီနေ့မှာဘလမိုးမလာတဲ့အတွက်ကျွန်တော်အဲ့ရောက်ဝင်ခဲလိုက်တယ်ဗျ35ရဲ့နှစ်မှာတော့ကျွန်တော်ရဲ့ခြံကိုဆွန်ဘီတွေဝင်ပြီးတော့မဖြက်စီးနိုင်အောင်ဘီနာလီရာနေပြီးတော့ခြံစည်းရိုးတွေနဲ့လိုက်ကာလိုက်တယ်ပြီးတော့ကျွန်တော်အိမ်နဲ့ခြံနဲ့ကိုသွားလာတာလွယ်အောင်လမ်းလေးတစ်ခုတွဲထားလိုက်တယ်မနေ့ကပဲဘလမိုးမလာလို့လို့ပြောနေတုန်းရှိသေးရယ်ဒီနေ့ထပ်ပြီးတော့လာပြန်ပြီဗျ အာနဲ့ကျွန်တော်လည်း level 2ကိုထပ်ပြီးဖန်လိုက်ရတယ်။ကျွန်တော် level ကိုလည်းဒီမှာကြည့်အောင်90တောင်ကျော်သွားပြီ။ဒီနေ့မှလည်းကျွန်တော်ရေမပြီးနိုင်သေးတဲ့ခြံတဲကိုဝင်လာပြီးတော့ခြံကိုမီးလင်းအောင်လိုက်ပြီးတော့ထုံးပေးလိုက်တယ်။အဲ့ဒါမှကျွန်တော်ညတကောင်ကျော်ဗိုက်စာလို့အတင်းနားလားခူးစားတဲ့ခါကြရင်စော်ဘီရင်လည်းမついてมาပါတော့။နောက်ပိတ်ဆုံးတော့လေရက်သားချင်းပြေးပြီးတော့လောက်ခဲ့ရတယ်ကျွန်တော်ခြံရင်36ရက်နေ့ညနေခင်းမှာအကုန်လုံးပြီးတတ်သွားတယ်ဗျ။အာကြောင့်မို့ကျွန်တော်လည်းဒီနေ့ညမှာတော့စိတ်ချမ်းသာဂုန်ချမ်းသာအဲ့ရောက်ဝင်ခဲ့လိုက်တယ်ဗျ။ လျက်နေပါတော့အင်တွင်းအောင်ပြီးတော့စိုက်ပြွေးလေးလုပ်နေလိုက်တာဒီနေ့မှတော့ကျွန်တော်လေးလာကြီးချီးထွက်မယ်လို့ကျွန်တော်စဉ်းစားရတာဗျဘယ်ကိုလေးလာကြီးချီးထွက်မလဲဆိုတော့ကျွန်တော်တို့အပေါ်ကတာဝါတိုင်ကြီးကိုတက်ပြ ёр ဖြိုတော့တာတာဝါတိုင်ကြီးပေါ်ကနေလှမ်းမြင်ရတဲ့ကျွန်တော်ဧပီနာလေးကလမ်းလေးစီကိုတွားပြီးတော့ကြည့်ကြမယ်ဗျာဘာရှိလဲလို့အားချင်မှုကျွန်တော်ပစ္စည်းတွေပါတယ်ပြင်းစင်ပြီးတော့ထွက်လာခဲ့လိုက်တယ်ဗျဒီလမ်းလေးတိုင်း ချင်းတော်တော်ကြာလာနောက်လာရတဲ့အခါကျတော့ကာတိညိုင်းလိုထင်ရတဲ့နေရာတစ်ခုကိုကျွန်တော်ရောက်လာတယ်။တကားပေါက်ရဲ့ဘေးနားလေးရရှိတယ်။ကာနစီကိုအရင်ဆုံးစတင်ပြီးတော့ရှာပွေတယ်ဗျ။ဗာပစ္စည်းများကျွန်တော်ရနိုင်မလားဆိုပြီးတော့ပုံထဲကိုလှည့်ကြည့်တဲ့အခါကျတော့ပုံထဲမှာတန်တူတန်ဆာလေးနဲ့မီးသွေးလေးပဲတွေ့ရတယ်ဗျ။ကားပေါ်တက်ပြီးတော့ကြိလိုက်တဲ့အခါကျတော့ကျွန်တော်ကြိတ်တွေ့နေတဲ့ကော်မာလေးရဲ့မျက်နှာနဲ့တတိယထဲတူတဲ့ကော်မာလေးတယောက်ရဲ့ခေါင်းကိုတောက်တွေ့တဲ့တော့ကျွန်တော်လည်းအမှတ်တရအနေနဲ့တူးတူလာလိုက်တယ်ဗျခေါင်း ပြီးတော့အောက်ကမြေကြီးပုံနေသားမှာရှိတဲ့ပုံတွေကိုလိုက်လိုက်ကြည့်တဲ့အခါကျတော့လေအပေါ်ကကားတိုင်းပဲဗျစာနူတန်ဆလေးနေမိသွေးလေးပဲတွေ့ရတယ်အားနဲ့ကျွန်တော်လည်းအကုန်လုံးရှိသည်များဟာတွေကိုလိုက်ပြီးတူးယူလိုက်တယ်ပြီးတော့ဒီမြေကြီးပုံသားလေးမှာ एनव्यू ခုံလေးလည်းတွေ့ရတယ်ဗျအားကျွန်မဒီ एनव्यू ခုံလေးကိုပါအကုန်လုံးကျွန်တော်တူးယူလိုက်တယ် एनव्यू ခုံလေးတော်တော်များများကိုတွေ့ရတာဗျတွေ့ရတဲ့များ एनव्यू ခုံလေးကိုအကုန်တူးတယ်တွေ့ရတဲ့များပုံတွေကိုလည်းအကုန်လုံးလှပ်ပြီးယူတယ်နောက်ပိတ်ဆုံးကျွန်တော်စိတ်ကြိုက်ယူပြီးတော့ညမှောင်သွားတဲ့အတွက်ကျွန်တော်လည်းအိမ်ကိုပြန်လာပြီးတော့ဒီနည်းညကိုအိတ်ဆပ်လိုက်တယ်ဗျ 38နှစ်ကနေမနက်မိုးလင်းလို့အရာနိုးတော့ကျွန်တော်မင်းညားသွားရှာလာတဲ့ပစ္စည်းတွေကိုအရင်ဆုံးရှင်းလင်းလိုက်တယ်။ပြီးတော့ကျွန်တော်ရပတ်ဝန်းကျင်မှာမင်းညားကလည်းဝိုင်းဝိုင်းလည်နေတဲ့ зоmbi တွေကိုရှင်းလင်းလိုက်ပြီးတော့ Neo လှမ်းပြီးတော့မော့ကြည့်တဲ့အခါကျတော့နေရာတော်တော်စောင်းနေပြန်။အားကျွန်တော်ဒီနေ့မှတော့ဝိုးဝေးလန်လာအောင်မသွားတော့ဘဲနဲ့ကျွန်တော်အိမ်ရှိမှရှိတဲ့တောက်အုပ်တဲ့ကိုဘာဒီမြတ်တွေ့နိုင်မလဲလို့လ ీల ချင်းနဲ့တွယ်တောက်အုပ်တဲ့ကိုဝင်လာခဲလိုက်တယ်။တောက်အုပ်တဲ့ဝင်လာတော့လည်းဘာမှတော့ထူးခြားမတွေ့ပါဘူး။တောက်အုပ်တဲ့မှာပုန်းခိုနေတဲ့ зоmbi လေးလေးလောက်ပဲတွေ့တယ်ဗျ။ ဒီကောင်နီးပါးတော့ပဲပြောပါတော့ကျွန်တော်ไลပြီးတော့ဟို6 10 16ကြည်တာနောက်ညနေစောင်းတော့လို့မိုးချုပ်တော့တဲ့ခါကျတော့အိမ်ကိုပြန်လာပြီးတော့ဒီနေ့ညမှာလည်းကျွန်တော်အဲ့ရောက်ဝင်ခဲလိုက်တယ်ဗျာဒီ36ရက်နေ့မှာတော့ကျွန်တော်ဘယ်မှမသွားဖြစ်ဘူးဗျာဘာဖြစ်လို့လဲဆိုတော့50ရက်နေ့မှာကျွန်တော်ခီးရှေကြီးထွက်မယ်လို့စဉ်းစားထားတဲ့အတွက်ကြောင့်မလို့ဒီနေ့မှာကျွန်တော်ပစ္စည်းတွေကောင်းကောင်းမွန်အောင်ပြင်ဆင်နေတဲ့အတွက်ကြောင့်မလို့ဗောနော်အဲ့ဒါနဲ့ကျွန်တော်လည်းကျွန်တော်ရဲ့ဆိုက်ခင်းတဲ့ဟုဆင်းလာပြီးတော့ BT นี่แรปปิ้งหมูเหยียนปิ่นนี่เอากวนลงไล่ပြီးတော့คูอยู่တယ်ပြီးတော့อาลูตีปิ่นนี่ရောပါไล่ပြီးတော့คูอยู่တယ်တခြားပင်လို့လဲဟို సై ด์ဒီ సై ด์ဘောเนาะတကယ်တမ်းကျွန်တော် సై ခင်းကလောက်တာလောက်ထားပါဗျာအကုန်လုံး సై ခင်းပြည့်အောင်မဆက်ရသေးဘူးဘောเนาะအဲ့ဒါကြောင့်မူอาลูตีปิ่นနဲ့ပင့်กูหมูเหยียนปิ่นကလွှဲရင်းတခြားပင်ကြီးနေတာတွေ့တယ်ဆိုရင်ကျွန်တော်တူးတူးပြီးတော့တခြားနေရာတွေပါမြူပွားခဲ့တယ်ဗျာ အပြင်နေကိုမျိုးပွားပြီးတော့အပေါော်တက်လာပြီးတော့ပင့်ကူမြင်ပင်တွေကိုပင့်ကူမြင်ရင်လှော်လိုက်တယ်ဗျပြီးတော့ကျွန်တော်စီမှာလွေအိတ်က၃လုံးရှိရတယ်ဗျဒီရှိတဲ့လွေအိတ်၃လုံးထဲမှာကနှလုံးကဆော်မီသားပုပ်တွေထည့်ထားတာဆိုတော့ပစ္စည်းထည့်ကြလွေအိတ်ကျွန်တော်မှာ၃လုံးပဲရှိတယ်ဗျအားကျွန်မတော့ထပ်ပြီးတော့လွေအိတ်နှလုံးကိုလှုပ်တယ်ဒီတစ်ခေါက်ခီးသွားတဲ့အခါကျရင်၂ရက်၃ရက်ကြာရင်ကြာပါလိမ့်အဲ့ကောင်တွေတွေးတဲ့ပစ္စည်းတွေကိုအကုန်လုံးထည့်ရမှာဆိုတော့လွေအိတ်များများလေးရှိမှရမယ်ဆိုပြီးတော့ကျွန်တော်နောက်ထပ်လွေအိတ်နှလုံးထပ်လုပ်လိုက်တယ်အလုံးပေါင်းလိုက်လွေအိတ်၅လုံးပါတော့ loy အင် ch ch ္ဂ cha ါလ no, ုံးပြည့်အောင်လုပ်ပြီ i, းသွာ so, းတဲ o, ့အခါကျတော့ကျွန်တော်တို့ခုထပ်ပြစဉ်းစားမိတယ်ဗျခီးဝေးသွားမှာဆိုတော့ကျွန်တော်တို့အဲ့ွယ်အစားအစာကလည်းအရန်လိုအပ်တယ်အဲ့ဒါကြောင့်မို့ကျွန်တော် సైకిల్ နဲ့ပြန်ဆင်းလာပြီးတော့ సైకిల్ နဲ့ဟာကြီးနေရကျွန်တော်ရဲ့အာလူသီးတွေကိုအကုန်လုံးခူးပြီးတော့သွားဖုတ်လိုက်တယ်ဒီလိုနဲ့ဟိုလုပ်ဒီလုပ်နဲ့ညနေနေမဆောင်းအောင်ကျွန်တော်လဲရှားကြံပြီးတော့လုပ်နေလိုက်တယ်ဗျအစားတော်ကတော့မနေ့ပြန်မှာခီးရှည်ထွက်မှာဖြစ်တဲ့အတွက်ဒီနေ့ညမှာအေးအေးဝအောင်အိတ်မယ်လို့စဉ်းစားနေရဗျဒါပေမဲ့ဒီနေ့ညမှာကသွေးနီအောင်လားပေါလာတဲ့အတွက်ကျွန်တော်အေးအေးဝအောင်မေးရပါဘူးဆော်မီသားပုတ်နဲ့လီဗယ်တီးကိုမနေ့ခင်းမိုးလင်းတဲ့အချိန်ပဲကျွန်တော်ဖန်လဲရတယ် ဒီစဲရ年นี่มะเนชิมูลีนเนาะมณีญ ्ञ าကတတ်ထားတဲ့ซอมบี้တွေစီကပြုတ်ကျနေတဲ့ซอมบี้အသားပုတ်တွေနဲ့တခြားပစ္စည်းတွေကိုအရင်ဆုံးဆင်းကောက်တယ်ဗျာအခြားမလိုအပ်တဲ့ပစ္စည်းတွေကိုပုံထဲထည့်ပြီးတော့ကျွန်တော်လဲခီးထွက်လာခဲ့လိုက်တယ်ခီးထွက်တာကိုပစ္စည်းတွေပြင်းစင်မလားဟုတ်လားဆိုရင်တော့မဟုတ်ဘူးเนาะကျွန်တော်မင်းညံ့နေရအချိန်ရတယ်လေဗျာအားကြောင့်မို့မင်းညံ့နေရခနေရကျွန်တော်လိုအပ်တဲ့ပစ္စည်းတွေကိုအကုန်ပြင်ဆင်ပြီးတော့ឲရဗျာဒီတဏတ်တီရော တားရရောတောက်စရာစားစရာတွေအားစပါတော့အကုန်လုံးပြင်ဆင်ပြီးသွားပြီအားကျွန်မဒီနေ့မှကျွန်တော်စောစောစီစီခీထွက်လာနိုင်တာဖြစ်တယ်ဗျအရင်ဆုံးမီးပြဒါးကြီးရှိတဲ့လမ်းဘက်ကိုကျွန်တော်ဥတီပြီးတော့ထွက်လာခဲ့လိုက်တယ်ဗျကျွန်တော်ရဲ့စိတ်ကူကတော့ iPad ချမ်းမှာကျွန်တော်မီးကြံနေခဲ့တယ်အသီးနံနေကိုအရင်ယူမယ်ပြီးတော့မီးပြဒါးကြီးတဲကိုဝင်ပြီးတော့ကြည်မယ်လို့စဉ်းစားတာပေါ့နော်ကျွန်တော်ပြေးတိုက်မှတ်မိလားမသိဘူးပြီးခဲ့တဲ့25ရက်နေ့ကကျွန်တော်တို့အဲဒီမှာတိန့်ဆီယာမရှိတော့တဲ့အတွက်ကျွန်တော်အသီးနံနေတွေ့ရမှမယူခဲ့ဘူးလေဒီတစ်ခါမှကျွန်တော်အစီမှာလေအိတ်၅ခုချီတဲ့အတွက်အသီးနံနေကိုယူမယ်ပြီးတော့မီးပြဒါးကြီးတဲကပစ္စည်းတွေကိုလ ရတဲ့အတွက်ဒီဘက်ကိုလမ်း၆လာကဲလိုက်တာပေါ့နော်ကာနဖီရှိတယ်တရားဟိုဖြတ်ကျော်လာပြီးတော့ရဲ့နောက်မှာတော့ကျွန်တော်ရှေ့ဆက်မသွားပဲねတော်လိုင်းတဲ့ကိုကျွန်တော်ဖြတ်ပြီးဝင်လာလိုက်တယ်ဗျအဲတုန်းကဘလိုစိတ်ကူးပေါက်ပြီးတော့တော်လိုင်းတဲ့ကိုဖြတ်ဝင်လာတဲ့တော့ကျွန်တော်လည်းမသိဘူးပေါ့နော်တော်တော်ကြာကြာကျွန်တော်လမ်း၆လာလိုက်တဲ့ခါကျတော့တော်လိုင်းရဲ့တစ်ဖက်ကိုရောက်လာတယ်ဗျဒီမှာလည်းအ뉴အော်လမ်းတန်းလမ်းကိုထပ်တွေ့တယ် ဒီလမ်းတိုင်းညာဘက်ကိုဆက်ပြီးတော့လမ်းချောက်လာရတဲ့ခါကျတော့ခောက်ဝူးဝေးကနေပြီးတော့အဆောက်အဦတစ်ခုကိုကျွန်တော်တွေ့နေရတယ်။ဘာအဆောက်အဦမှတော့မသိဘူး။အဝေးကနေပြီးတော့ခောက်ဝိုင်းဝိုင်းဖြူဖြူကြီးမြင်နေရတာဗျ။အဆောက်အဦရဲ့ခဏနီးနီးကိုရောက်လာတဲ့အချိန်တည်းကိုဘာအဆောက်အဦမှန်းလို့ကျွန်တော်မသိဘူး။ အဲ့စားဦးလာနေပြီးတော့ရှစ်ပက်ကိုလှမ်းကြည့်တဲ့အခါကျတော့ကျွန်တော်တို့အဆတုံကသွားမယ်ဆိုတဲ့ပင်လေကူတရားရှိတယ်ပင်လေကူတရားမဟုတ်ပြကျွန်းကူတရားရှိတယ်နေရာကိုလည်းလှမ်းပြီးတော့မြင်းနေရာပဲဗျလောလောဆယ်တော့အဲ့နေရာကိုကျွန်တော်မသွားသေးဘူးဒီအောက်ဦးတဲ့ကိုဝင်ပြီးတော့အရင်ဆုံးခြားကြည့်ဦးမယ်ကျွန်တော်တို့တွဲသုံးလို့ရမယ့်ဗာပစ္စည်းတွေရှိဦးမလဲလို့တက္ကပေါင်းဆောင်လုံးနေတဲ့ zombie တွေကိုတတ်ပြီးတော့နောက်မှအထက်ကိုဝင်လာပြီးတော့ကျွန်တော်လေးလာကြည့်တဲ့အခါကျတော့ ကျွန်တော်စိတ်ထင်ဒီအဆောက်အုံကြီး啊လားဒီကြက်တားရတွေကိုကြည့်တယ်အခန်းကြီးဖြစ်မယ်ဗျကျွန်တော်စိတ်ထင်ဘောနာဘလို့ခေါ်ရဲ့တော့မသိဘူးဒီမှာဒီအားကြီးကိုကြည့်ပုံရတော့လားဒီကြက်တားရတွေကိုကြည့်လေဟာဖြစ်မယ်ဗျအားရကျွန်တော်လည်းအထဲမှာထပ်ပြီးတော့ zombie တွေもဝိုင်းနေအောင်ဆိုပြီးတော့မိတိုင်းလေးလိုက်ထွန်လိုက်တယ် ပြီးတော့ဒီထဲမှာကျွန်တော်ဗာဒီများတွေ့နိုင်မလားလို့လိုက်ကြည့်တဲ့ခါကျတော့အန်တာချက်တစ်ခုကိုသွားတွေ့တယ်ဗျ။ဖြွင့်ကြည့်တော့အန်တာချက်တဲမှာဘာမှမရှိပါဘူးဗျာ။အဲ့ဒါနဲ့အန်တာချက်ဘီနာလီယာရှိတယ်ဖုတ်တဲ့အိုးတွေကိုဖြွင့်ကြည့်တဲ့ခါကျတော့အထဲမှာဖုတ်ပြီးသားအသားတွေနဲ့မိတွေးတွေတွေ့ရတဲ့အတွက်ယူလာလိုက်တယ်။ပြီးတော့ဒီဖုတ်တဲ့အိုးတစ်ခုတည်းကနေပြီးတော့စပွန်ရေစုပ်တဲ့ဟာတစ်ခုကိုလည်းကျွန်တော်ရလာတယ်ဗျာ။အဲ့ဒါနဲ့ကျွန်တော်လည်းယူလာလိုက်တယ်။အထဲပဲပတ်လေဘာတွေတွေ့နိုင်အောင်မလဲလို့လိုက်ရှာကြည့်ပြီးတော့ဘာမှမတွေ့တော့တဲ့အတွက်ကျွန်တော်လည်းအပြင်ကိုထွက်လာခဲ့လိုက်တယ်ဗျာ။ကျွန်တော်အပြင်ကိုရောက်တော့နေရာတော်တော်စောင်းနေပြီ။ นีลุงยาเอาหยักกะนี่ซะพี่รอวินเนี่ยพี่อ่ะจมูจรเราแลมาเมไอฉินเเตเเตเหมี้ปยาไดสีโออยากอำแหมปี้ลาไดเหมี้ปยาไดสีโอยอกขานี่แลนกุลละมาซอมบี้เดี๋ยวจรเราออกนี่ดิเเพี่เเต่เเหมะจรเรามีปยาไดเเยววินนายแคเเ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  ไอ้ป้องหูหลัดကြည့်ได้တော့အแทမှာโอ้ပစ္စည်းကောင်းနေပဲဗျမိသွေးသုံးနေတာချံစီရိုးတခုရဲ့ဓမြောင်တက်လက်ရဲ့ပြီးတော့ရေထောင်ကြောက်လိုขอတဲ့အရာတခုပဲဗျဘလို့ຕົ้งရမလဲတော့မသိဘူးကော်နော်လောလောဆယ်တော့ကျွန်တော်လဲအကုန်လုံးอยู่รายတဲ့ဗျပုံเนี่ยရရလာတဲ့ဓမြောင်လေးကိုကျွန်တော်ဆမြိုຕົ้งကြည့်တဲ့အခါကျတော့သူอะဓာမိတ်ကຕົ้งမထွက်တဲ့ဗျ ဒါပေမဲ so so to to aya, like so ့ဒ so ီဓ so မြောင်လေးရဲ့ကောင်းတဲ့အရာကဘာလဲဆိုရင်ဒီပရတီလို့ခေါ်တဲ့သူ့ရဲ့ခဏ navigationItem အားမရှိဘူးဗျအဲ့ကြတော့ကျွန်တော်တို့ကြိုက်တော့တုံးလို့ရတယ်ဒီဓာတ်လေးကိုဒီဓာတ်လေးကဘယ်တော့မှပြည့်စည်မသွားဘူးကောနော်ဒါပေမဲ့ damage ကတုံးဆိုတော့လေတည့်တဲ့အချိန်မှာဘာမှတော့လှုပ်လို့ရမှာမဟုတ်ဘူးဒီတိုင်းအလလီပဲခြင်ထားလို့ရမှာဗျဓမြောင်လေးကိုစမ်းပြီးသွားတော့တောင်လေးလေးကားလေးတိုင်းမိပြတိုင်းရဲ့အပေါော်ကိုဖြည်းဖြည်းချင်းစီကျွန်တော်တက်လာလိုက်တယ်ဗျဖြည်းဖြည်းချင်းစီတက်လာရတယ်ဆိုတာအပေါော်မှာ zombie ရှိနေရဆိုရင်ကျွန်တော်တို့တွန်းချရင်ပြုတ်ကျလာရင်ဒီအမြင်လောက်နေဆိုရင်ကျွန်တော်တည်နိုင်တယ်ဗျအားအကျုံးမို့ဖြည်းဖြည်းချင်းစီတက်လာရတာပေါ့နော် ဒီမိပြရတဲ့အပေါ်ကနေပြီးတော့အောက်ကရှိခင်းတွေကိုဟိုကြည့်ကြည့်နေကျွန်တော်လိုက်ကြည့်တဲ့အခါကျတော့ပင်လဲကြီးလဲကောင်တနည်းယာမှာတင်းမောလို့ထင်ရတဲ့အရာတစ်ခုနဲ့ကျွန်တော်သွားတွေ့တယ်ဗျကျွန်တော်စိတ်ထဲမှာတော့တင်းမောလို့ထင်တာပဲဗျအဝေးရဆိုတော့တိတ်မမြင်အောင်လေနောက်မနှက်မိုးလင်းတော့မှပဲအောက်ကိုသွားပြီးစဉ်ကြည့်တော့မယ်အခုကျွန်တော်တက်လာတဲ့အထက်ကမိပြရတဲ့ထိတ်ဆုံးထက်မဟုတ်ဗျအပေါ်ကိုထပ်တက်လို့ရတဲ့လှေကားကိုတွေ့တော့ကျွန်တော်လည်းအပေါ်ကိုတက်လာတော့အပေါ်မှာမိထုံးထားတဲ့အခန့်တခန့်ကိုတွေ့ရတယ်ဒီနည်းငါတော့ဒီအခန်းထဲမှာပဲကျွန်တော်တညာအိဆက်လိုက်တယ်ဗျ မနမောလင်အရာနိုးလို့အောက်ကိုပြန်ဆင်းမယ့်အလုံးမှာကျွန်တော်မျက်စိကပြီးတိုင်ရဲ့အပေါ်မှာတဲထားတဲ့ပုံတပုံကိုတွားပြီးတော့တွေ့မိတယ်ဗျ။အဲပုံကိုလှက်ကြည့်လိုက်တဲ့အခါကျတော့ပုံထဲမှာတိုတန်ရောအန်ဒရိုင်းင်းနဲ့ကန်ပေါင်းတာတွေကိုတွားတွေ့တယ်။ဒီပုံကိုတွေးမိလိုက်တာတော်တော်လေးကိုကံကောင်းတော့ရပြောင်းပါဗျာ။အဲထဲမှာတိုတန်ရောအန်ဒရိုင်းင်းရှိတယ်ဆိုတော့ကျွန်တော်တော်တော်လေးဝမ်းသာသွားတယ်ဗျ။ပစ္စည်းတွေကိုယူပြီးတော့ကျွန်တော်လည်းပြလိုက်ပေါ်ကနေဆင်းလာလိုက်တယ်ဗျ။ကျွန်တော်လာတဲ့အလန်းတိုင်းတော့ပြန်မဆင်းတော့ဘူး။ဆော်မီဒီယိုတတ်အာပြင်းတဲ့အတွက်ဘီရးနေပြီးတော့ရေပုံးတွေပြီးတော့ဆင်းလာလိုက်တဲ့ เอายาวได้ขาจะรอมื้อนี้ญาก็บ่ตัดละได้ซอมบี้เดียวสุเป่งไปจนเอาก็ไล่ลาจนเราเนี่ยยีเดียวมันๆซิ้นตัวพี่รอหลิวยีมันๆกู้พี่รอลาแค่ไล่จนเอาหลิบอหยอดละไข่จะรอเอาก็หนีไป2ตีนไล่ลาได้ซอมบี้เดียวหลิบอหยอดไม่ลาไหนออกอิงซ้องเผชิญปีได้เปียซอมบี้เดียวตัดไปตัวหลิยะปอถอกกูวิ่งไปจีได้ไข่จะรอแท้มาป้องๆด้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 เปียไอป้องกูหละจีรอป้องเนี่ยมาข้าวดาลีตะคู่แห่ ပြီးတော့ကြီးစံနေရဲကြီကတ်တခုနဲ့ကာမောင်တာတွေကိုတွေ့ရတယ်ဗျတနတ်ကတော့လျှဲအောက်ထပ်မှရှိမယ် ਨੇ သူရဲဗျအခုကျွန်တော်ရလာတဲ့ခောက်တားကလည်းစောစောတော့ကျွန်တော်ရလာတယ်ဓမြောင်တိုင်းပဲဗျဓာမိကတော့တိတ်မပြင်းဘူးဒါပေမဲ့တူကကြိုက်တော့တုံးလို့ရတယ်ဒီအခန်းနဲ့ထွက်လာပြီးတော့အောက်ထပ်ကိုဆင်းဖို့အခန်းကိုလိုက်ရှာတဲ့အခါကျတော့အောက်ထပ်ကိုဆင်းဖို့အခန်းတကားကိုမတွေ့ခင်မှာပဲကျွန်တော်ကြီးထဲမှာရက်ထားတယ်လှေရစည်းကိုသွားတွေ့တယ်ဗျအဲဒီကောင်းမှလှေဗျအခုကျွန်တော်ယက်နေတဲ့ဟာလှေမဟုတ်ဘူးဗောနတင်းမို့ကြီးဗျအဲ့နဲ့လှေပေါ်မှာလည်းပုံတွေ့တဲ့အတွက်ကျွန်တော်လည်း ဘာပစ္စည်းများရှိမလဲလို့လူရှင်သောနယ်အောင်ဆင်းလာပြီးတော့ပုံထဲကိုလတ်ကြည့်တဲ့အခါကျတော့ဘာပစ္စည်းမှမဟုတ်ပါဘူးဗျာသူတို့ငါးမြထားတဲ့ငါးလေးနေနေရေပွဲလေးပဲရှိတယ်ဗျာအဲ့ဒါနဲ့ကျွန်တော်လည်းအကုန်လုံးယူလာလိုက်တယ်လှေလေးတည်းကနေပစ္စည်းတွေယူပြီးတော့လှေကြီးပေါ်ကိုကျွန်တော်ပြန်တက်လာလိုက်တယ်ဗျပြန်တက်လာတော့ခန့်တင်မယ်ဒုတိယထပ်တကားကိုတွေ့ရတဲ့အတွေ့အဲထဲကိုဝင်ကြည့်တဲ့အခါကျတော့ပုံနှပုံကိုတွေ့တယ်ဗျာပထမဆုံးပုံကိုလတ်ကြည့်တဲ့အခါကျတော့အဲထဲမှာအချမ်းထည့်ထားတဲ့လေတိုင်အင်းကြီးတွေနဲ့ကံပေါင်းတာရဲ့ပြီးတော့ကြည်ဆံတွေတွေ့ရတယ်ဗျာ ဒုတိယပုံထဲမှာတော့စကူတွေနဲ့အချမ်းစာအုပ်တွေတွေ့ရတဲ့အတွက်ထုံးစံတိုင်းအကုန်လုံးမလာလိုက်တယ်။တင်မောခန်းထဲကပစ္စည်းတွေကိုမပြီးသွားတဲ့အခါကျတော့ကျွန်တော်အပြင်ကိုထွက်လာပြီးတော့ကျွန်တော်ဆီမှာရှိတဲ့တက်သားတွေနဲ့လှီးဓားစည်းလှုပ်လိုက်တယ်ဗျ။ကျွန်တော်အိမ်ပြန်တဲ့အခါကျရင်လှီးနဲ့စီးပြီးပြန်လို့ရအောင်လို့လေ။တင်မောပေါ်မှာဟူကြီးတီကြီးနဲ့လုံနေလိုက်တာအိတ်မကြခင်မှာပဲနေရာအနောက်ရက်ကနေဝင်းတော့ခဲ့တယ်ဗျ။အဲ့ဒါနဲ့ကျွန်တော်လည်းတင်မောရဲ့ခေါင်းမိုးပေါ်တက်လာပြီးတော့တင်မောရဲ့ခေါင်းမိုးပေါ်မှာပဲဒီနည်းငါတော့အိတ်ဆက်လိုက်တယ်ဗျ။ မနက်မိုးလင်းတော့မင်းရလှုပ်ထားတဲ့လှီးလေးကိုရေထဲချပြီးတော့ဒီတင်မိုးကြီးကနေထွက်ခါခဲလိုက်တယ်ဗျအဆတော်ကတော့အင်ကူပြမယ်လို့စိတ်ကူးတာပဲဒါပေမဲ့ကျွန်တော်တွားကြည့်ချင်တဲ့နေရာလေးရှိသေးရဲ့ဗျကျွန်တော်တို့ရဲ့ကျုံပင်သားလေးမှာရှိတဲ့ဂားငယ်ပုံစံနေရာလေးကိုကျွန်တော်တွားကြည့်ချင်တယ်ဗျအချင်မို့အိုက်ဘက်ချံကိုကျွန်တော်ထွက်လာလိုက်တယ်ထွက်လာပြီးတော့လာပြီးတော့လေးလာကြည့်တဲ့အခါကျတော့ဘာမှတော့ထူးထူးခြားမတွေ့ဘူးဗျကျွန်တော်တို့မြို့တဲ့ကရေလွတ်မြောင်းကြီးပဲတွေ့ရတယ်အဲ့ရေလွတ်မြောင်းကြီးကိုကြည့်ပြီးတော့ကျွန်တော်လည်းပြန်လာခဲ့လိုက်တယ်ဗျဘာမှထူးထူးခြားမတွေ့တဲ့အတွက် ဒီကားငယ်ပုံတန်းရေလွတ်မြောင်းကြီးကိုကြည့်ပြီးတော့တဲ့အခါကျတော့ကျွန်တော်တို့မိပြနိုင်ရှိတယ်ကျွန်းကြီးကိုကျွန်တော်ပြန်တက်လာလိုက်တယ်ဗျပြီးတော့အဆတော်ကယူမယ်လို့စဉ်းစားထားတဲ့ဒီကောက်ပဲတိနတ်မျိုးလာယူလိုက်တယ်ဒီတစ်ခေါက်မှာတော့ကျွန်တော်မှလိုအိတ်တရား၅ခုတော့ပါတဲ့အတွက်ကောက်ပဲတိနတ်မျိုးအကုန်လုံးထည့်နိုင်တယ်ဗျဒီရေလွတ်မြောင်းထဲမှာလည်းတစ်ခုတည်းရှိမယ်လို့တော့ကျွန်တော်ထင်တယ်ဗျအချိန်တနည်းနည်းအချိန်ရရင်တော့ဒီရေလွတ်မြောင်းထဲကိုလည်းဝင်ပြီးတော့ကျွန်တော်ကြည့်ဦးမယ်ကောက်ပဲတိနတ်မျိုးအိတ်သေးကိုအကုန်လုံးထည့်ပြီးသွားတဲ့အခါကျတော့ကျွန်တော်ဒီနေ့မှာတော့အိမ်ပြန်မယ်လို့အဆတော်ကတော့စိတ်ကူးတာပဲဗျ ကျွန်တော်တို့အိမ်ကနေထွက်လာနှစ်ရက်နဲ့နှစ်ညလောက်ရှိသွားပြီအားချင်မို့ကျွန်တော်အိမ်ပြန်ချင်နေပြီပေါ့နော်ဒါပေမဲ့ဒီလမ်းခွင်သားလေးကိုရောက်တဲ့အခါကျတော့ကျွန်တော်တို့အစတော့ချပွေခဲ့တဲ့ခေါမိုးဝိုင်းပိုင်းနဲ့အစောက်အ우အဟောင်းကြီးကိုလမ်းမြိုတွေးလိုက်တဲ့အခါကျတော့ဒီအစောက်အ우ရဲ့အရှိဘက်မှာလမ်းတန်းလမ်းရှိသေးရဲ့ဆိုတော့တို့ပြတော့သတိရရတယ်ဗျအားချင်မို့ဒီဘက်လမ်းဥပါတစ်ခါလဲလေးလာလိုက်မယ်ဆိုတော့စိတ်ကူးနဲ့ကျွန်တော်လည်းထွက်လာရတယ်ဗျကျွန်တော်ထွက်လာတဲ့ချိန်ကနေတော်စောင်းနေပြီပေါ့နော်နေတော်ဝင်တော့မယ် ဒီအဆောက်အဦပြက်ကနေအချိန်နေငယ်လောက်ထပ်ပြီးလမ်းလျှောက်လာရတဲ့ခါကျတော့ကျွန်တော်တို့အဆောက်အုံကဆင်းလာတဲ့တော်လန်းလေးကိုကျွန်တော်အရင်ဆတွေ့တယ်ဗျအဲတော်လန်းလေးကိုနည်းနည်းလေးထပ်ပြီးကြော်လိုက်တဲ့ခါကျတော့ကျွန်တော်တို့400ဆောက်အဦပြက်ကြီးတစ်ခုကိုလှမ်းပြီးတွေ့ရတယ်ပြီးတော့ပင်လယ်ထဲမှာလည်းစတလီအပြက်တစည်းကိုလည်းထပ်ပြီးတွေ့ရတယ်ဗျ ပိလေရေရှိတဲ့ဆက်လေးပြက်ကိုလှန့်ကြည့်နေ။နေိုလှန့်ကြည့်လိုက်တဲ့အခါကျတော့နေရဝင်တော့မယ်ဗျ။အားကြောင့်မလောလောဆယ်မှာတော့ဒီ၄00ဆောက်ဦးစီကိုကျွန်တော်မတွားမကြည့်ရှင်သေးဘူး။အဲ့ထက်မှာဘာဒီရှိရဆိုတာမသိဘူးပေါ့နော်။အားကြောင့်မဆက်လေးစီကိုတွားဖို့စိတ်ကူးပြီးတော့ကျွန်တော်လေနဲ့ဆက်လေးစီကိုလာခဲလိုက်တဲ့ဗျ။ဆက်လေးပေါ့ကိုရောက်လို့ပုံနှပုံတွေ့လို့ပုံတပုံအရင်ဖွင့်ကြည့်တဲ့အခါကျတော့အဲ့ပုံထဲမှာတနတ်တလက်နဲ့အခြေခံတွေကိုတွေ့ရတယ်ဗျ။ဒီတနတ်ကတော်တော်ကောင်းတဲ့တနတ်လို့ပြောလို့ရရဲ့။မနေ့ပြန်ကြရင်ကျွန်တော်ပြန်တက်ရင်ဒီတနတ်ရဲ့အာနိသင်ကိုတွေ့ရလိမ့်မှာဗျ။ပုံထဲမှာရှိတဲ့တနတ်နဲ့အခြေခံတွေကိုယူပြီးတွားတဲ့အခ တော်တော်မောင်းနေဖြစ်လို့ကျွန်တော်အရင်အိတ်လိုက်တယ်ဗျကျွန်တော်စီကို zombie တွေလာမှကြောက်လို့လေအရင်အိတ်ပလိုက်တယ်မနက်မိုးလေးတော့အဲရနိုးတဲ့ခါကျတော့တော့တော့ပုံးထဲကိုသွ ਾਬ ပြီးဖြန့်ကြည့်တဲ့ခါကျတော့ဒီပုံးထဲမှာလေတဏတ်ကြည်စံကြီးရဲ့တဏတ်ရဲ့ကြီကဲ့ရုပ်တွေ့ရတယ်ဗျကျွန်တော်စီကိုရောက်လာတဲ့ zombie တွေကိုဒီစတန်ဒတ်နဲ့ဆံ့မြိုပိတ်ကြည့်တဲ့ခါကျတော့ဒီတဏတ်ကလည်းစတဏတ်ပုံစံပဲဗျတခါပိတ်လိုက်ရင်ကြည်စံနေအများကြီးထွက်တော့တာပေါ့နော် इतना को တော့ကျွန်တော်တိတ်မကြိုက်ဘူးဗျာဘာဖြစ်လို့လဲဆိုတော့ကြီးဆန်ရမ်းကုန်နေတစ်ခါပြစ်လိုက်ရင်ကြီးဆန်တွေကအများကြီးထွက်ထွက်သွားဗျာပြီးတော့ damage ကလည်း၆ပဲထွက်တာပေါ့နော်ဒီသက်သက်နှက်ကိုဆမ်းပြီးတွားတဲ့ခါကျတော့ကျွန်တော်လည်းကျွန်တော်မြင်းနေရတဲ့ဒီ type ပြည့်ရှိတဲ့ကုန်းဘော်ကိုတက်လာခဲလိုက်တယ်ဗျာဒီအစာဦးပြည့်ဣတဲဟုတ်ရောက်လာတဲ့ခါကျတော့အရင်ဆုံး zombie ဆီယာကြီးလိုထင်းရတယ်အကောင်တစ်ကောင်နဲ့အရင်ဆတ်တွေ့တယ်ဗျာဆက်စားကျွန်တော်တွေ့လိုက်တော့ဟာသူ့ကို zombie ဆီယာကြီးလိုမထင်းဘူးဗျာရူးရူး zombie တကောင်ဒိုင်းကကာထားရလို့ကျွန်တော်ကထင်းနေရဗျာအနည်းကတော့ကြီးတဲ့ခါကျမှသူကတွေးတိုင်းတက်လာဗျာ CID မှာပေါ်တတဲ့တွေးတိုင်းတက်လာပြီးတော့ကျွန်တော်ကိုမြင်လာတဲ့ချက်ချင်းလာမျိုးတတ်ခိုက်တော့တာပဲဗျအမှတ်တမဲ့ဆိုတော့ကျွန်တော်လည်းကြောက်အားလန့်အားနဲ့အနောက်ကိုပြန်ပြီးထွက်ပြေးလာလိုက်တယ်သူပြေးလိုက်တဲ့ဟာဓာတ်မဲ့ကဘာမှမကြည့်ဘူးဗျဒါမဲ့ဝီတာဖတ်တော့ထိတယ်ဗောနော် อะเนี่ยเราจะเสร็จน่ะก็นี่พี่รอตะลุงโทตนะพี่ป้องไล่ได้เปียเสร็จน่ะก็บาพี่หลุแล้วสู้ยปิดแต่ขาจังยังขาเลยเปียตัวอ่ะปรมาทรงปิดถั่วไล่ได้ตะลุงนลุงเราไว้ถีบอยู่แล้วเอาล้งเลยจังไม่ถีบออกเปียอะจมูจีซันราคากုံนะเปียอะจมูดิตะลุงโทตนะเนี่ยเราสร้างជីเหมือนดีกาวอย่าสู้รอสู้ตาเปียธรรมิกก็ตกไปไม่ถีบสูเหมือนตู้หน้าก็โกดลงไม่อยากเปียเราปิดไล่ได้ตนัดจีซันตู้ก็ถีบละไม่ถีบละก็ไม่ถีบเปียตูปิดไล่ได้หาก็เราก็ถีบเลยเปียเนี่ยแบบเราตู้อณีก็ လိုက်မျိုးပစ်လို့ရမလို့အဲ့ကြတော့ဝေးကနေပြီးတော့ဒီဟိုင်းကတ်တူလေးနဲ့လှမ်းပစ်အောင်ရော့ဒီရောနောက်တစ်ချက်အစားတော့ကကျွန်တော်ကဒီကောင်ကြီးကဒီကောင်လေးပဲရှိတယ်မှတ်နေရဗျအဲ့အထဲကျွန်တော်လည်းစက်တနာနဲ့အထဲကိုအတင်းဝင်ပြီးတော့ပစ်မယ်ဆိုပြီးတော့ဝင်လာလိုက်တဲ့အခါကျမှဒီကောင်လေးနှစ်ကောင်ရှိနေတယ်ဆိုတော့တိလိုက်ရတယ်ဗျကျွန်တော်ပထမအောင်ဆုံးပစ်နေတဲ့အကောင်ကတော့အပြင်ကိုလိုက်ပြီးတော့ထွက်မလာဘူးဗျနောက်တစ်ခါဒူပီးရကောင်ကိုသွားပြီးတော့စက်တနာနဲ့ပစ်ကြည့်တဲ့အခါကျတော့ဒီကောင်ကအပြင်ကိုလိုက်ပြီးတော့ထွက်လာတယ်ဗျရော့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 အားလိုက်တယ်အားလိုက်တယ်အားလိုက်တယ်ခဏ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  จีตาละกวนหน่อยเนาะเปียซ้อมมาเดี๋ยวเปียกูคงอย่าไล่หลาเดี๋ยวมาติดละกูคงไล่หลากูคงไล่หลาเด้นี่ๆๆๆๆเสตมรรคกะอ่าแห่เเบเเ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  ပြအဲ့ကောင်ကြီးရောအပြင်ကိုခေါ်ချရင်ပိုကောင်းမယ်နဲ့တူပဲဗျ။ထဲမှာချရတယ်သူဆိုင်း။နေတော့ကျွန်တော်တနတ်ကြည်ဆန်ကုံလို့ပါဗျာကျွန်တော်ဓာတ်နဲ့ဝင်ခုန်ကြအောင်ဒီကောင်ကိုရရလားမရလားလို့။အော်ဒီကောင်အနာတုံးကတ်လို့မရဘူးဗျ။ဓာတ်နဲ့ရတော့ဘလူးမောင်မဖြစ်နိုင်အောင်ကျွန်တော်တို့တနတ်နဲ့ပဲရမှာပါဗျ။ Okay ဓာတ်နဲ့မရတော့လဲကျွန်တော်တို့တနတ်နဲ့ပဲဝင်ပြီးတော့ကြိတ်ရအောင်ဗျာ။ကျွန်တော်အစီအမရှိတဲ့ကြည်ဆန်နဲ့ပဲဝင်ပြီးတော့ကြိတ်တော့မယ်။ဒါပေမဲ့ကျွန်တော်ကတစ်လုံးတွူးကြည်ဆန်ရတော့ရှိသေးရဲ့ဗျ။ညောင်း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 ဒီကောင်ကြီး။ရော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  အနားကိုကတ်လို့မရပါဘူးဗျာ။နေဦးဗျာကျွန်တော်တို့နီဒတော်ဆောင်းနေပြီကျွန်တော်တို့သွားပြီးအဲ့ရအောင်သူ့နောက်ကနေဆွန်ဘီတွေပါလာမယ်ဆိုကျွန်တော်တို့ကပို့ပြီးခက်ခဲထွားနိုင်နေဗျာ။ကျွန်တော်ပြေးတိုက်မြင်းနေတိုင်ပဲဗျာ။ဒီကောင်းအရာသူ့နောက်အောင်ကတ်လို့မရအောင်ဓာတ်နဲ့ရတော့ဘလူးမှကျွန်တော်တို့ဝင်းခုတ်လို့မရအောင်ဗျာ။တနားနဲ့ပဲသူ့ကိုတတ်လို့ရအောင်ပေါ့နော်။သူနဲ့ချနေလိုက်တာညနေဆောင်းသွားတဲ့အတွက်ကျွန်တော်လဲအိတ်ဖို့ဆိုပြီးတော့ရည်တဲ့ကိုပြန်ဆင်းလာပြီးတော့တင်မောပြက် EC ကိုပြန်လာလိုက်တယ်ဗျာ။အပေါ်မှာအိတ်မယ်ဆိုရင်ကျွန်တော်တို့ဆွန်ဘီတွေပါ යි ကန့်နိုင်လေ။ဒီကောင်းကြီးနဲ့ညမှာတိုက်ခိုက်မယ်ဆိုရင်အန္တရာယ်များတယ်ဗျာ။ စွန်ဘီတွေပါပါလာမယ်ဆိုရင်ကျွန်တော်နိုင်မှာမဟုတ်တော့ဘူးရယ်အားကျွန်တော်လာအေးရချင်းဖြစ်တယ်ပေါ့နော်အော်ပြီးတော့ဒီစာတန်းနေရာကျွန်တော်တီလို့တက်လာတဲ့စာတန်းနေရာမဟုတ်ဘူးเนาะသူပြစ်လာတဲ့ခါကျရင်အဲ့လိုစာတန်းဤတက်တက်လာ ਆ ဗျာအားတီတော့မဟုတ်တော့ကျွန်တော်ပြေးတာကြီးနေအောင်ဗျာဒီကောင်းကြီးကိုတတ်ဖို့ကျွန်တော်တခုတော့ပြင်စဉ်းစားမိတယ်ကျွန်တော်တို့ဘလော့နဲ့ကာပြီးတော့ဒီကောင်းအောင်အနီးကတတ်လို့ရလာလို့ဘလော့နဲ့ကာထားမှမသိဘူးတွေ့လားမတွေ့လားအရင်ဆုံးဆန်းကြည့်အောင်ကျွန်တော်တို့ဝိုးဝိုးခလိုက်ခလိုက်ခလိုက်လေးအရင်ဆုံးကျွန်တော်တို့ဘလော့နဲ့ကာလိုက်အောင်ကာလိုက်တဲ့ခါကျရင်သူကျွန်တော်တို့မတွေ့တော့အောင်ဆိုတဲ့ခါကျမှတရလေးနဲ့ကျွန်တော်တို့ခြောက်ခြောက်ပြစ်မယ်လေးဗျာကျွန်တော်တို့ ကားကြည့်အောင်ခဏလေးခဏလေးခဏလေးโอเคโอเคကားကြည့်အောင်โอเคဒီဘက်ကိုရရနေတဲ့တွေဆန်းကြည့်အောင်ဟောတူလားဒီကောင်ကိုကျွန်တော်ကမမြင်ဘူးဆိုရင်သူကျွန်တော်ကမကြိုက်တော့ဘူးရယ်ဘယ်တော့ပဲကျွန်တော်နဲ့နီးနီးလေးမှာရှိနေရှိနေသူကျွန်တော်ကမမြင်မကြိုက်ဘူးတူလားဟာချိန်လို့ရတယ်ဗျညာဘက်ကိုနှိမ့်လိုက်ချိန်တဲ့ဟာလေးဖြစ်သွားတာဗျာဟာဒါဆိုပြည့်ရတာ ਨੇ လွဲသွားတယ်ဗျအဆာနဲ့ဆိုင်အဆာတော့ပြောင်းတိုင်းလှမ်းလှမ်းပြီးချိန်နေရတာဗျာ အားခက်တဲ့ချိန်ရ။ဒီလိုမျိုးလေးချိန်လို့ရရင်တော့ကောင်းတော့ဗောဗျ။မသိလား။အင်း။ဟောထိတယ်တွေ့လား။တိရော့မယ်ဒီကောင်းကြီးတိရော့မယ်ဒီကောင်းကြီးတိရော့မယ်။ဒီတော့ပဲကြော်တော်ရော့သွားကြီး။ဟာအဆောက်နဲ့ဒီလိုချိန်လို့ရရင်လွယ်တာဗောဗျာ။အဆောက်တော့ဒီလိုချိန်လို့ရမှာမသိဘူးဗျ။မသိလားချိန်လို့ရတဲ့ခါကျတော့ကွက်တိပဲရော့မသိလား။တီချာတို့ထိတိမီ့ကိုထိရတယ်ဗျ။ရော့။နည်းနည်းပဲကျွန်တော်လည်းနောက်တစ်ချက်စာပဲကျွန်တော်ရပါဗျာဒီကောင်းကြီးတိရော့မယ်ဒီကောင်းကြီးရော့။ ตีรอยล่ะตีรอยนี่ดูเว้ยเปียตีรอยตีรอยนะแค่ซารู้ทีนะตะแค่เปจันเนาะเว้ยเปียตีรอยหูบาดียะเนาะน้าไปส่งเนาะดีกองนี้ตีรอยเลยเปียบายะเลยสอคอมพิวเตอร์4คู่เนี่ยมันตัดไม่ได้อ่ะจีตันนี่อันตรายก่อร้ายได้หายอยู่เจอเราก็เสียยี้เตยดาสอปิซซี่กองๆไม่ย่ามล่ะบ่เนาะมันตัดแล้วเราตัดมาเบ้เปียอะเนี่ยเราเลยอะเทยขี้เดกองเลยดีนี้ใต้เบ้เปียช่องๆไปแล้วปิดตัดไล่ดาดีกองนี้เลยตีรอยเลยเปียอะเทยกองก็อเปียนกองในสายเนเน่ปิซซี่กองนี่ย่าดีเปียอะเทยกองตีรอยได้คาจอก็ป๊า34คู่แห ပြီးတော့ شويه ကရတလုံးနဲ့ရရတယ်ဗျာဒီ zombie ဆီအကြီးတစ်ကောင်တက်ပြီးတော့တဲ့ခါကျတော့ဒီတိုက်ရဲ့အနောက်မှာရှိတဲ့တက်ထုတုံးတွေကနေပြီးတော့တက်ထုတွေကိုကျွန်တော်လာတူးလိုက်တယ်ဗျာတဲ့ပြီးတော့အားလုံးမတူရဒီပါ우ဗျာကျွန်တော်ရဲ့ကိုလုံးတွေကလည်းပြေသွားပြီပြီးတော့ကျွန်တော်ရဲ့လိုအိတ်တွေထဲမှာလည်းပစ္စည်းတွေအကုန်လုံးပြည့်နေဗျာအဲ့ဒါကြောင့်မို့ကျွန်တော်နောက်မှပဲနောက်တစ်ခေါက်လာတူးတော့မယ်ဆိုပြီးတော့ကျွန်တော်အိမ်ကိုပြန်လာခဲ့လိုက်တယ်ဗျာ ကျွန်တော်အိမ်ကိုပြန်ရောက်လာတဲ့ခါကျတော့ကျွန်တော်အစတော့စဉ်းစားထားတာတော့ဒီပစ္စည်းတွေကိုအိမ်မှာတိတ်ပြီးတော့အင်းနောက်တစ်ခေါက်ပြန်သွားမယ်လို့စဉ်းစားထားဗျာဒါပေမဲ့ကျွန်တော်ပစ္စည်းတွေတိန်းနေတဲ့အချိန်မှာပဲကျွန်တော်တခုစဉ်းစားမိတာကျွန်တော်ရဲ့ပုံးနေတဲ့ပစ္စည်းတွေအဗျာမတာရဖြစ်နေပြီးတော့အရန်တွေကိုချုပ်ချက်ခတ်နေရဗျာအားကြောင့်မို့ကျွန်တော်65ရက်နေရနေပြီးတော့90ရက်နေဒီထိကိုပစ္စည်းတွေကိုရှင်းလေးလိုက်တယ်ဗျာကျွန်တော်ပြိတက်ကြီးကြာတာမမှောက်ဦးခင်ဗျ65ရက်နေရနေပြီးတော့90ရက်နေဒီဗျာအချိန်တော်တော်ကြာတော့ဗျာကျွန်တော်ပြိတက်ရောထင်ပါပဲဗျာ ပစ္စည well ်းချင် уки, hands, sprechen, းတာအလောက်တောင်အချိန်ကြွားလာလို့ထင်ပါဗျာဟုတ်တယ်ခင်ဗျာကျွန်တော်ပစ္စည်းချင်းတာအချိန်တော်ကြွားရပါတော့။အကြိုက်တဲမှာလည်းဘလက်မွန်းလာရင်ည ày ကြီးလည်းရှိတယ်ဗျာပြီးတော့ကျွန်တော်အပြင်ကိုထွက်ပြီးတော့အသီးနန်နေဆိုင်တဲ့နေ့လေးလည်းရှိတယ်ပေါ့နော်တော်တော်များတော့ပစ္စည်းချင်းတာပါပဲဗျာနောက်ပိတ်ဆုံးတော့90အင်းညောက်တဲ့ခါကြတော့ကျွန်တော်ရဲ့ပစ္စည်းကိုတီချာနေရကြလေးကျွန်တော်တိမ့်နိုင်ခဲ့ပြီဗျာကျွန်တော်90တရန်းနေရနေပြီးတော့93အင်းညကို9ထိုင်များနေပါဗျာဘာဖြစ်လို့9ထိုင်များနေလဲဆိုရင်စတေရိုလိုခေါ်တဲ့ဒီမြင်းပေါ်ကတင်တဲ့မြင်းကုန်းလို့ရှင်တဲ့တော်ကကျွန်တော်9ထိုင်များနေဖြစ်တယ်ဗျာ ကျွန်တော်ဒီဝေါ်မှာကဒီမြင်းကုန်းကိုဘယ် ਨਾਲ လေးရရင်ကျွန်တော်တော့စာမသိတဲ့အတွက်ငားများရာကနေရနိုင်မလားဆိုပြီးတော့ကျွန်တော်ငားထိုင်များနေတာဗျ3ရေလုံးလုံးကျွန်တော်များခဲ့တာငားဆိုလို့လည်းမရဘူးပြီးတော့ပုံမှန်အားဖြင့်ကျွန်တော်တို့မိုက်ခရော့မှာငားများတဲ့ခါကျရင်အချမ်းစာဟုတ်ဒီပစ္စည်းကောင်းတွေပါရနိုင်ရေပေါ့နော်ဒါပေမဲ့ဒီဝေါ်မှာမရနိုင်ဘူးဗျာကျွန်တော်များနေတာ3ရေရှစ်ချွတ်ရီးငားများရာကနေရလာတဲ့ပစ္စည်းတွေကကျွန်တော်ပြေးတိုက်မြင်းနေတိုင်းပဲဗျာဘာငားတွေမှမသိတဲ့ဟာတွေပဲရလာပဲပေါ့နော်အချမ်းပစ္စည်းတွေရမလာဘူးဒီမြင်းကုန်းဆိုတဲ့အရာကိုလည်းကျွန်တော်ရမလာဘူးဗျာအော်ကျွန်တော်ပြေးတိုက်ရုပ် ဒီကောင်ကိုရေးစားတောက်လို့ရမယ်လို့ထင်လို့ကျွန်တော်ကလုံးလိုက်တာဗျတကယ်တမ်းကဒီကောင်ကတောက်လိုက်လေရေးစားမပြေဘူးဒါပေမဲ့သူ့ကိုတောက်လိုက်ရင်တော့ကျွန်တော်တို့ speed effect ဆိုတဲ့ effect လေးတစ်ခုရရတယ်ဒါဆိုလည်းမဆိုးဘူးပေါ့နော်ကောင်းတယ်ဗျာနောက်ဆော်မီဒီပါရီထွက်ပြေးတဲ့ခါကျရင်ဒီကောင်လေးကိုတောက်ပြီးတော့ပြေးလို့ရတယ်ဗျာ53အင်းနေနည်းလေกินတော့ပါတော့ကျွန်တော်၅မြားချင်းကိုရက်လိုက်တယ်ဗျါဘာဖြစ်လို့လဲတော့ကျွန်တော်အခု၅မြားနဲ့3ရဲ့ချီသွားပြီဘာမှမရဘူးဆိုကနေကဒီနေရာနေပြီးတော့ကျွန်တော်မြင်းကုန်းမရနိုင်ဘူးဆိုတော့ကျွန်တော် widetilde သွား အဲ့ဂျမူကျွန်တော်ရက်လိုက်တယ်ပြီးတော့ကျွန်တော်ပပတ်လေမှာဝိုင်းနေတဲ့ဆွန်ဗီဒီယိုကိုကျွန်တော်တွတ်တတ်တယ်ဆွန်ဗီဒီယိုတတ်ပြီးတော့အနောက်မှာတော့ကျွန်တော်ထဲမှာရှုချက်ခတ်နေရပစ္စည်းတွေကိုအရင်တွတ်ရှင်းလိုက်တယ်ပြီးတော့ဒီမြင်းကုန်းကိုလှုပ်လို့ရမလားဆိုပြီးတော့ကျွန်တော်တွတ်လေးလာကြည့်တဲ့ခါကျတော့အရင်အဆုံးလိဂ်လို့ခေါ်တဲ့ချီကျိုးအရင်တွေ့ရတယ်ဗျာဒီချီကျိုးကလည်းကျွန်တော်တို့လှုပ်ယူလို့ရတယ်ဆိုတော့ကျွန်တော်တိလဲရတယ်ဒီကောင်ဘယ်လိုလောရမလဲဆိုတော့ဘီကနေ screen ကြီးကာပြီးတော့အလဲကောင်ကနေပြီးတော့ flambo တစ်ခုနဲ့ဆိုရင်လိဂ်ဆိုတဲ့ကျိုးကိုရပြီဗျာပြီးတော့ကျွန်တော်မြင်းကုန်းကိုဆက်ပြီးတော့ခြာတဲ့ခါကျတော့မြင်းကုန်းကလည်းကျွန်တော်တို့လှုပ် အဲ့လုံးမတိအဆခနဲ့ကျွန်တော်လုံးပါတယ်ဗျာကြည့်အောင်ကျွန်တော်ပင်မန်းခံပြီးတော့300လုံးလုံးတော့မှကျွန်တော်ငားမြထားတာသူ့ရဲ့လုံးတဲ့နီးရလဲဘာမှမခက်ဘူးဗျာမသိလားအပေါ်ပိုင်းလဲတာတွေဝိုက်ပြီးတော့အလဲကောမှာတန်တစ်ခုထားပြီးတော့အောက်ကနေပြီးတော့စထရိងကုထားလိုက်မယ်ဆိုရင်ကျွန်တော်မြင်းကုန်းရလာပြီဗျအဲ့ကြောင့်မို့ကျွန်တော်လုံးမယ်ဆိုပြီးတော့လဲတာတွေတွတ်ချတဲ့အခါကျွန်တော်သုံးချတိုင်းကျွန်တော်လဲတာတွေကကုန်းရကျွန်တော်လွယ်ရည်တွေလုံးလိုက်လို့နေသူပါပဲဗျာအဲ့နဲ့ကျွန်တော်လဲတာတွေကိုဖောက်ထားလိုက်တယ် လေသားတွေဖုတ်ပြီးအောင်စောင့်နေင်းနဲ့ကျွန်တော်ဘေးပလက်မှာရှိနေတဲ့ зомби တွေကိုကျွန်တော်လားတတ်လိုက်တယ်ဗျမနခင်မိုးလင်းတဲ့အချိန်ပဲပြောပါတော့ဗျ54ရက်နေ့မနခင်မိုးလင်းတဲ့ခါကျတော့ зомби တွေစီကနေရတဲ့ပစ္စည်းတွေကိုနေရာတကျရင်သွေးတင်လိုက်တယ်ဗျပြီးတော့မင်းညာကဖုတ်ထားတဲ့လေသားတွေကိုယူပြီးတော့မြင်းကုန်းတစ်ခုရင်လုံးလိုက်တယ်မြင်းကုန်းလောက်ပြီးတော့နောက်မှာတော့မြင်းကိုရှီဖို့အတွဲလီကလိုခေါ်တဲ့ကြိုးကိုလှုပ်ဖို့ကျွန်တော်တွားကြည့်တဲ့ခါကျတော့သူကစလမ်ဘောလူအပ်တယ်ဗျအဲ့စလမ်ဘောကိုဘယ်ကနေရနိုင်မလဲလို့ကျွန်တော်ကြည့်ကြည့်တဲ့ခါကျတော့ဂျယ်လီဖစ်လို့ခေါ်တဲ့ငါးကနေရနိုင်တယ်ဗျ ဒီ jelly face ဆိုတဲ့ nga ကလည်းကျွန်တော် nga ညရာကနေရထားတဲ့ဟာရှိတဲ့အတွက်အခန့်တည်မဲ့ကျွန်တော်တွဲယူလာပြီးတော့ slam ball အရင်လုတ်ပြီးတော့ league ဆိုတဲ့ကျိုးကိုလုတ်လိုက်တယ်ဗျာဒီကျိုးကဘာလို့ဖို့လဲလို့မေးချင်လိမ့်မယ်ဘာလို့မလဲဆိုတော့ကျွန်တော်မြင်းလေးကိုချီဖို့အတွက်ပေါ့နော်ကျွန်တော်အောက်ဝူးပြက်တွေကိုသွားလေးလာတဲ့ခါကြာရင်သူ့ကိုအပြင်မှာထားခဲ့ရမှာလीအကြရင်သူ့ကိုကျိုးနဲ့ချိန်ထားမှရမှာဗျာမဟုတ်ရင်သူခြောက်သွားလို့ပျောက်တော့မှာလी ပြီ ampa, love, no းတေ nature, day, ာ lan? ့က an ျွန်တော်မြင်းကိုခြీဖို့အတွက်ခြံစီိုးတိုင်တိုင်ထပ်လို့ထိုက်ရဗျာခြံစီိုးတိုင်လုတ်ပြီးတော့အနောက်မှာတော့ကျွန်တော်ရဲ့မိညိုလေးကိုအရင်ခြీထားမဲ့လို့ကျွန်တော်တွေးမိတဲ့အလျောက်ကျွန်တော်မိညိုလေးကိုလိုက်ရှာကြည့်တဲ့ခါကျတော့ကျွန်တော်မိညိုလေးပျောက်နေတယ်ဗျာကျွန်တော်အရန်စိတ်ပူသွားခဲ့တယ်ဗျာကျွန်တော်မိညိုလေးကိုစွန်ဘီတွေမြောက်ကြိုက်ထားွားကြီးလားပေါ့ကျွန်တော်ဝိုင်းနဲ့လိုက်ရှာပြီးလို့မတွေ့လို့ကျွန်တော်အောက်ကိုဆင်းပြီးတော့ခြံထဲလိုက်ရှာကြည့်တော့မှာဩတူကခြံထဲမှာအပြင်းပြေးလမ်းလျှောက်နေရဆိုတော့တိလဲရတယ်ဗျာအဲ့ကျမှပဲကျွန်တော်လည်းစိတ်အေးသွားတယ်အဲ့ဒါနဲ့သူ့ကိုခေါ်လာပြီးတော့အပေါ်မှာတူးလေးနဲ့ခြీထားလိုက်တယ်တော့ကြာအပြင်းလွ အဲ့ဒီနောက်မှာတော့မီးညိုလေးကိုစီးပြီးခေါ်တော့တာခြံထဲကအာလူသီးတွေကိုကြီးနေအောင်ကျွန်တော်တွိတ်ခဲ့လေအားကြောင့်မို့ခြံထဲကိုစင်းလာပြီးတော့အာလူသီးတွေလာခူးလိုက်တယ်ဗျအာလူသီးခူးပြီးတော့နောက်မှာတော့ကျွန်တော်လည်းအပေါ်ပြန်တက်လာပြီးတော့စွန်ဘီအသားပုံးနဲ့လီဗယ်တွေကိုဆက်ပြီးမနကင်းမူးလိနဲ့ဒီဖန်လိုက်တယ်ဗျဒီနေ့မှာတော့ကျွန်တော်တို့လောက်ရာတစ်ခုရှိတယ်ဗျဘာလဲဆိုတော့ကျွန်တော်စီမှာမြင်းကုန်းရှိနေပြီဆိုတော့မြင်းချဘုံတော့ထွက်ရမယ်ဗျအားကြောင့်မို့ကျွန်တော်လိုအပ်တဲ့ပစ္စည်းတွေကိုအကုန်လုံးပြင်ဆင်ပြီးတော့ထွက်လာခဲ့လိုက်တယ်ဗျ ကျွန်တော်ရဲ့ဥတီချက်ကတော့ပြီးခဲ့တဲ့ည90တုံးကကြံခဲ့တဲ့ဒိုင်းကဆော်မီတွေရှိတယ်အစောက်ဦးပြက်ကြီးစီကိုကျွန်တော်သွားမယ်ဗျာအဲ့မှာကျွန်တော်မြင်းတွေကိုတွေးခဲ့တယ်ပေါ့နော်ပြီးတော့အဲ့နေရာမှာကျွန်တော်ကြံခဲ့တဲ့ပစ္စည်းတွေကိုလည်းကျွန်တော်သွားယူအောင်မယ်ဗျာကြံခဲ့တဲ့ပစ္စည်းတွေဆိုတာမချဖွေရတီးရဲ့ပစ္စည်းတွေလေဗျာပြီးခဲ့တဲ့ည90တုံးကကျွန်တော်ရဲ့လွဲကပြည့်နေတဲ့အတွက်အဲ့မှာတွေးခဲ့တဲ့တတ်ထုတွေနဲ့အစောက်ဦးပြက်တဲ့ဟာရှိတဲ့ပစ္စည်းတွေကိုလည်းကျွန်တော်ဝင်းမချခဲ့အောင်ပေါ့နော်အားလုံးတို့ဒီတစ်ခေါက်မှာမြင်းလဲချရင်အစောက်ဦးပြက်ကိုလည်းလ í လာဖို့အတွက်ထွက်ခဲ့လိုက်တယ်ဗျာ စေ S <S ာ်ဦးပြည့်ရဲ့ရှိကိုရောက်တဲ့အခါကျတော့ကျွန်တော်ရင်ဆုံးဆသွေတာပါလဲဆိုရင်ရင်ကူကံပြပြီးခဲ့တဲ့ခေါတော့ကကျွန်တော်ပဲသတိမထားမိလို့လားမသိဘူးပေါ့နော်ဒီမှာရင်ကူကံရှိတယ်ဆိုတော့ကျွန်တော်မသိဘူးပြဒီတိုင်းကစော်မီကြီးနဲ့ချနေတော့ကျွန်တော်သတိမထားမိလိုက်ဘူးလေပြီးတော့ဒီဘီမရှိတဲ့နေရာတော့ကျွန်တော်ပိတ်တဲ့အတွက်တွေလာခမပြကျွန်တော်ဆတော့ဒါလေးကိုဥကူတီတို့မှတ်နေရဗျရင်ကူကံရဲ့ဘီမဆိုတော့ဒါတရားဥကူတီမဖြစ်နိုင်ဘူးလို့ကျွန်တော်ပြတ်မှစင်စားမိရဲ့ပြီးတော့ကျွန်တော်ရင်ကူကံလေးကိုစင်ကြည့်တယ်ဗျအာရင်ကူကံလည်းတော်တော်လှပါတယ်ဗျအထက်မှမီပါနေတယ်ကလေးကူးတဲ့နေရာရောလူကြီးကူးတဲ့နေရာရောလောက်ထားဗျတူအုံးဆင်းတော်မှာပေါ့နော် ယေကူကန်အပေါ်တက်လာပြီးတော့ဟူကြီးတိကြီးနဲ့လောလိုက်တဲ့အခါကျတော့ယေကူကန်ရဲ့ဘီနာလေးမှာဘီခေါဘလော့ကိုကျွန်တော်တို့သွားတွေးတယ်ဗျအားနဲ့ကျွန်တော်လည်းတူးယူလိုက်တယ်ဘလော့ကျဲတော်မဟုတ်ဘူးဗျယေကူကန်ရဲ့ဘီမှာနှစ်ဘလော့တော်ံတွေးလာအားနဲ့ကျွန်တော်လည်းနှစ်ဘလော့လုံးကိုတူးယူလိုက်တယ်ဗျလောလောဆယ်တော့မလိုအပ်မလဲလို့ကျွန်တော်မစိစဲရသေးဘူးဗျကျွန်တော်ရင်အလားအင်လဲဆင်မှာပေါ့နော်အဲ့ဒီမှာကျွန်တော်လည်းနှစ်ဘလော့လုံးကိုယူလာလိုက်တယ်ဗျဘီခေါဘလော့ကိုယူပြီးသွားတဲ့နောက်မှာတော့အစာဦးပြည့်ကြီးတဲ့ဟိုပြစ္စည်းဝင်ချမယ်ဆိုပြီးတော့အစာဦးပြည့်ကြီးနာကိုကျွန်တော်က ắt လာတဲ့အခါကျတော့အစာဦးပြည့်ကြီးရဲ့ဘီနာလေးဟာတောက်ဟုတ်ထဲမှာကျွန်တော်မြင်းတစ်ကောင်တွတ်တွေ့ အာန si e e ဲ့ကျွန်တော်လည်းအာယဝတားပြေးလာပြီးတော့မြင်းရတော့ပေါ့သက်ခွာလိုက်တယ်ဗျဆက်စပ်ပိုင်းမှာတော့တူကကျွန်တော်စိတ်ရှုံးနေတီးရဲ့ဗျသုံးလီခေါလာကိုခွာလိုက်တော့မှပဲကျွန်တော်ကချစ်သွားတယ်အာနဲ့ကျွန်တော်လည်းမြင်းကုံတူထည့်ပြီးလိုက်တယ်မြင်းကုံထည့်ပေးပြီးသွားပြီဆိုတော့ဒီမြင်းဟာကျွန်တော်ရဲ့မြင်းဖြစ်သွားပြီဆိုရဲတဘောပဲဗျတနည်းအားဖြင့်ပြောရရင်တော့ကျွန်တော်ရဲ့မိတ်ဆွေပေါ့ဗျကျွန်တော်ရဲ့မိတ်ဆွေကတော်တော်အပြေးတန်တာဗျစီးလိုတော်တော်ကောင်းတာပဲဗျကျွန်တော်လည်းပြီးကောင်းကောင်းနဲ့စီးနေလိုက်တာညနေတော်ကနေဝင်သွားခဲ့ပြီအဲ့ဒါနဲ့ဒီ55ရက်နေ့ညတော့ကျွန်တော်ရဲ့မိတ်ဆွေနဲ့အတူတူလမ်းပြီးမှပဲကျွန်တော်အိတ်လိုက်တယ်ဗျ အဲ့ဒါဆောင်ရိုင်းမနေခင်မော်လီလိုအရာတို့တော့ကျွန်တော်မျိုးကိုတိုက်ပြိုက်ရဲခေါ်လာပြီးတော့တွန်းနေရှိထားရတဲ့ဗျ။ဒါချထွက်ပြေးသွားမှမဆုံးလို့ပေါ့နော်။အဲ့ဒီနောက်မှာတော့ပြီးခဲ့တဲ့ EP 50နီး EP တွန်းကမတူးခဲ့ရတဲ့ Mindo ကိုလာပြီးတော့ဆင်းတူးရဲဗျ။ Mindo နဲ့မှာတက်ထုမျိုးစားတော်တော်များๆကိုကျွန်တော်တွေ့ရတယ်ဗျ။ဗာတက်ထုကြီးလဲတော့ကျွန်တော်မသိဘူးပေါ့နော်။ကျွန်တော်တွေ့ရတဲ့တက်ထုကြီးကတော့ဒီတန်တို့၊ရက်စတုန်းတို့၊အမ်ဘရယ်တို့ကိုတော့ကျွန်တော်တွေ့ရဗျ။တခြားတက်ထုကတော့ဗာတက်ထုကြီးလဲဆိုတာကျွန်တော်မသိဘူး။လောလောဆယ်တော့ကျွန်တော်အကုန်လုံးတူးလာလိုက်တယ်။နောက်ချိန်မှာလိုရင်းလိုပါလိမ့်ဟုတ်တယ်မလား။ တတုတွင်းရအပေါ်ရန်ကြည့်တော့ဘာမှသိပ်ပြီးတော့မရှိဘူးလို့ထင်ရပေမယ့်မြကြီးထဲမှာလည်းရှိတဲ့အတွက်ကျွန်တော်အချင်းတော်တော်ကြစားကိုတူးယူလိုက်ရတယ်ဗျဒါတွေကတော့ကျွန်တော်တတုတွင်းထဲကရလာတဲ့ယာတွေပေါ့နော်။ဘာ getElementById မသိဘူးဗျ။လူပြီးဆိုတဲ့ယာပါဒီရဲ့တတုတွင်းထဲကရလာတဲ့ပစ္စည်းတွေကိုလွယ်အိတ်ထဲကိုထေချာထည့်ပြီးတော့အနောက်မှာတော့ကျွန်တော်မြင်းရှိထားတဲ့ဆောက်ဦးရဲ့အပေါ်ထပ်ကိုတက်ကြည့်မယ်ဆိုပြီးတော့ကျွန်တော်မြကြီးနယ်ဆင့်ပြီးတော့ပုံတက်လာလိုက်တယ်ဗျ။ဒီတိုက်ပြည့်အရာအလုံးပေါင်း3ထပ်4ထပ်လောက်တော့ရှိမယ်နဲ့တူတယ်ဗျ။ကျွန်တော်တက်လာတဲ့အထပ်ဒုတိယထပ်ပေါ့နော်။အလုံးကတော့ပစ္စည်းနေပြီးသူ့ထပ်တရားအကုန်လုံးတာကြီးကလည်းတော်တော်ပစ္စည်းနေပြီဗျ။ ไอ้ก no e e no ูเจอตက်ละเดดุริยาถัดมาเลยบ่มาอุมตุ้ยเอาอปอเดี๋ยวเราม้อจีร่อละบ่มาไม่ตุ้ยเอาตั้วเราละออกโกเปลี่ยนซิ้นลาไอ้เดเปียเราออกโกเปลี่ยนยောက်ลาတော့ညနေနေတောင်တော်တော်ဆောင်းနေเปียအဲ့နဲကျွန်တော်လဲဒီတိုက်ပြည့်ရည်ရညနေချင်းတိုက်มาရှိတယ်တိုက်แท้ဝင်ပြီးတော့ပစ္စည်း၄ဖြွင့်ဝင်ဆိုပြီးတော့ကျွန်တော်လမ်း6ลาไอ้เดเปียลาမ6กินကျွန်တော်အဝေးရဲ့နေล้างပြီးတော့ช้องជីเดခါจ้ะတော့အแท้မှာဒိုင်းกาก่านหาတယ်ซอมบี้โทถัดตุ้ยเปียนเปียไม่ตีชาလို့ဆိုပြီးတော့ကျွန်တော်ล้าง6ตั้วជីเดခါจ้ะတော့ဟုတ်တယ်เปียဒီกองเนี่ยเปลี่ยนပြီးတော့สปอร์ตเนียล่ะไม่ แล้วล้อเส้นมาแล้วจ้ะเราตู้เนี่ยไม่ตะไคร่ฉิงได้อูญเนี่ยก็เลยณีซ้องนี่ขึ้นด้วยตัวอเปญออเปลี่ยนถั่วลาพี่รอล้ําบอนว่าเวจ้ะเราเอไล่ได้เปียมะนคินมูลิ้นหลูไอ้ยานูราတော့จ้ะเราไอ้เหลวแท้อ่ะตะแนกกูทุบพี่รอจีซานอูบาตะบาเล่ทุบอยู่ไล่ได้พี่น่ะเนี่ยตะแนกแท้อูจีซานพี่ไล่ได้เปียอ่ะไอ้ดีนอกมาတော့จ้ะเราเลยดีไดกาอีเยก่ายทาเดซอมบี้ดิอูสัดติม่ิรอตะไคร่ได้พี่แค่ได้ข้าวตรงอ่ะตะคาตะไคร่แค่บูทาราสอတော့ดีข้าวมาแล้วตึกพี่รอแค่แค่ไม่ตะไคร่อยากอูเปียแค่แค่ไม่ตะไคร ဒါပေမဲ့သူပြစ်လိုက်တဲ့မြေကြီးတုံးကြီးတော့ကျွန်တော်တို့သိတယ်ဗျ။တချီမှာတော့ကျွန်တော်တို့တိမ်မလို့ဖြစ်သွားသေးရဲ့။အဲ့ဒါနဲ့ကျွန်တော်လည်းနောက်ပြန်ဆုတ်လာပြီးတော့တွေးရင်လားပြေးရတယ်ဗျ။တွေးပြေးနေရင်လည်းကျွန်တော်စီကဂျီဆန်နေမရှိတော့တဲ့ဟာကိုကျွန်တော်စဉ်းစားနေရဗျ။အိမ်ကိုပြန်ယူရမယ်ဆိုရင်လည်းကျွန်တော်ပြင်းနေပါတော့။အဲ့အတွင်ဘူးဒီဂျီဆန်နေဘယ်ကနေရနိုင်မလဲလို့ကျွန်တော်စဉ်းစားကြည့်တဲ့အခါကျတော့ပြီးခဲ့တဲ့ EP တုံးအားရေထဲမှာမြုပ်နေတဲ့တိမ်မော်တစည်းူတဲကျွန်တော်တွေ့ခဲ့တယ်ဗျ။အဲ့ဒါကိုတော့ကျွန်တော်ပိတ်တိုက်ယူကျွန်တော်မပြမိဘူးဗျတော့အဲ့တုံးကမိတော့ဗျ။အဲ့ကြောင့်မို့အဲ့တိမ်မော်တဲဟာရှိတယ်ပစ္စည်းကိုလားချမယ်ဆိုပြီးတော့ရေထဲကိုဆင်းလာ ကျွန်တော်တို့ဒီအပေါ်ကတင်မ ོས་ ကြီးရဲ့အောက်မှာမြောက်နေရဗျရင်ကုန်လိုက်တာလှီးနှောက်ရောက်လာတဲ့ခါကျတော့ပစ္စည်းတော်မချားသေးဘူးဗျာရည်ရတော်တော်မုန်းနေတဲ့တွေ့ကျွန်တော်အပေါ်ကိုပြန်တက်လာရတယ်ပြီးတော့တော်ရဲရတစ်ပိနေပင်ကိုခောက်ပြီးတော့တံခါးပေါက်တစ်ခုလှုပ်လိုက်တယ်ဒီတံခါးပေါက်ကမလိုမှလည်းဆိုရင်ကျွန်တော်တို့လှီးထဲမှာတည့်ပြီးတော့အတက်ရှူတဲ့နေရာလုံပါဗျအားရနဲ့ကျွန်တော်လည်းရည်ထဲကိုပြန်ဆင်းလာပြီးတော့လှီးထဲမှာတံခါးပေါက်တစ်ခုတည့်ပြီးတော့အတက်ရှူတဲ့နေရာလုံပြီးတော့ပစ္စည်းတွေကိုလိုက်ရှာကြည့်လိုက်တဲ့ခါကျတော့ဖြင်ထားရတဲ့အောင်ကောင်းတဲ့ပစ္စည်းတွေကိုတွေ့ရတယ်ဗျဝစ်ဆောင်တစုံပြီးတော့တွေးပြည့်တဲ့ဆေးရည်တွေကြည်စားကြီက ကနတယ်လေကျွန်တော်လည်းအကုန်လုံးယူလာလိုက်တယ်ဗျပြီးတော့အပိုလ်ကိုပြန်တက်လာလိုက်တယ်လိဘောကိုရောက်လာတော့ရလာတဲ့အင်ဂျင်ဝက်စားတွေကိုကျွန်တော်ဝစ်ကြည့်လိုက်တဲ့အခါကျတော့အချားဟာတွေကိုဝစ်ကြည့်တော့ဘက်တနာမရှိဘူးဗျအုတ်ထုပ်အီကိုစောင်းကြည့်လိုက်တဲ့အခါကျတော့အုတ်ထုပ်ကဆိုင်ကယ်အုတ်ထုပ်ပုံစံရင်းနဲ့ကျွန်တော်ရဲ့မျိုးစိ့ရှိမှကွဲနေဗျအဆတော်ကတော့ကျွန်တော်ကဒီကောင်ကြီးကယင်ငုံလိုရရမှာလို့ကျွန်တော်ယင်ငုံကြည့်တယ်ဒီကောင်ကယင်ငုံတဲ့ဟာလည်းမဟုတ်ဘူးဗျလောလောဆယ်တော့မရှိတော့တော့စောင့်ထားအောင်မယ်နောက်ပိုင်းရှိလာပြီဆိုတော့ဒီကောင်ကြီးကိုဖဲပြရမယ်ဗျာဒီကောင်ကြီးကမျိုးစိ့ရှိမှကွဲနေရဲ့ စီး၄ေဆုံးလို့အပေါက်တက်လာပြီတော့ဒီကောင်ကြီး ਨੇ ထပ်ပြီးတော့တိုက်ခတ်မယ်တော့လုံးနေတုံးပါပဲနေကြီးอ่ะနောက်ကနေဝင်တွားတဲ့အတွက်ကျွန်တော်လည်းထပ်ပြီးတော့အိတ်လက်ရရတယ်ဗျာမအိတ်လို့မရုပ်လေးတခြားစွန်မီဒီပါရောက်လာရင်ပြက်တနာတက်มาလေးအားချင်းဘို့ကျွန်တော်လည်းအိတ်လက်ရရတယ်ဗျာ56ရက်နေ့မှာဒီဒိုင်းကတွေໄຂထားတဲ့စွန်မီညကောင်ထပ်ပြီးတော့ကျွန်တော်လာတိုက်ခိုက်တယ်ဗျာအရင်နေ့တိုင်းပဲဗောနော်ကျွန်တော်တခြားပြစ်လိုက်သူတို့ပြစ်လိုက်တဲ့ခါကျရင်ပြန်ချောင်းလိုက်ပြီးတော့ကျွန်တော်ပြန်ပြစ်လိုက်တယ်ဗောနော် သူတိ <S <S ု့နဲ့လူရင်း وں ပဲပြောကြပါဆိုဗျာပြီးခဲ့တဲ့ EP တော့ကလည်းသူတို့တော့တတ်ပြထားပြီးွားပြီဆိုတော့ဒီ EP မှာတော့အခြေအ í ဖြစ်အောင်ကျွန်တော်ဗီဒီယိုထဲမှာထည့်မပြတော့ဘူးဗျာနောက်ပိတ်ဆုံး58ရက်နေညနေလောက်ရောက်တော့သူတို့နှစ်ကောင်တော့ကျွန်တော်တတ်နိုင်ခဲ့တယ်ဗျာကျွန်တော်ရဲ့တဏ္ဍာစီစံနေလည်းမကုန်းတကုန်းပြစ်သွားခဲ့တယ်သူတို့စီကနေရတဲ့ပစ္စည်းတွေကတော့အရင်တစ်ခေါက်နဲ့မတူဘူးပေါ့နော်အရင်တစ်ခေါက်တော့ကောပားတွေများပြီးတော့ဒီတစ်ခေါက်မှာတော့ကွန်ပောင်တာတွေများတယ်ဗျာဒိုင်းက зо မ်ပီးနှစ်ကောင်ကိုတတ်ပြီးသွားတဲ့ခါကျတော့ဒီကောင်ကြီးတွေစောင့်နေတိုက်ခန်းကပစ္စည်းကောင်းကောင်းတော့ရှိမှာပဲလို့ကျွန်တော်ထင်မိတဲ့အတွက် ဘောက်နေနဲ့ဆင့်ပြီးတော့အပေါ်ထောက်ကိုကျွန်တော်တက်ပြီးတော့လိုက်ရှာကြည့်တယ်ဗျအပေါ်ထောက်ရောက်တဲ့အခါကျတော့ဟိုဘက်ချမ်းကအဆောက်အဦပြည့်တိုင်ပဲဗျာဘာမှမရှိဘူးဗျပစ္စည်းတွေဒါဆိုရင်တော့အထက်ကနေတည်းလို့ဖြစ်မယ်ဟိုအပေါ်ဆုံးမှာတော့တစ်ခုခုရှိမှာပဲဆိုပြီးတော့ဟိုအပေါ်ဆုံးထ ì အောင်ကျွန်တော်တက်လာခဲ့လိုက်တယ်ဗျတိုက်ရဲ့အပေါ်ဆုံးထောက်ကိုရောက်လာတော့လည်းဘာပစ္စည်းမှမတွေ့ရဘူးဗျဒါပေမဲ့ဝေးကိုလမ်းကြည့်လိုက်တဲ့အခါကျတော့ဒီကျွန်းရဲ့လှပတဲ့ရှုခင်းတွေကိုတွေ့ရတယ်ဗျအရင်ဆုံးကျွန်တော်တို့လင်းမြပြက်ကြခဲ့တဲ့နေရာကြီးကိုလှမ်းကြည့်တော့တွေ့ရတယ် ပြီးတော့ကျွန်တော်ဆက်သွောမယ်လမ်းမှာဘာရှိမလဲလို့လှမ်းပြီးမျောကြည့်လိုက်တဲ့အခါကျတော့မီးပြားတိုင်ဒီတစ်ခုကိုထပ်ပြီးတွื่อยရတဲ့ဗျဒီမီးပြားတိုင်이야ရင်တစ်ခေါက်က ਆ ကျွန်တော်တွိုက်ခဲ့တဲ့မီးပြားတိုင်မဟုတ်တော့အဲ့မီးပြားတိုင်이야ကျွန်တော်တို့ဒီပင်လယ်ကူတရားထဲမှာရှိတဲ့ဟာလေဒါကမီးပြားတိုင်နောက်တစ်ခုတက်တက်ပေါ့နော်အဲ့မီးပြားတိုင်ကိုကြည်ပြီးသွားရင်နောက်မှာတော့ကျွန်တော်ရဲ့အဆောက်အဦရဲ့အရှေ့ဟာပင်လယ်ပင်ကြီးကိုမျောပြီးတော့ကြည်လိုက်တဲ့အခါကျတော့လှေကလေးကိုလည်းတွื่อยရတယ်ပြီးတော့အဲ့လေကနေပြီးတော့ခောက်ဝဲဝဲကိုထပ်ပြီးလှမ်းပြီးတော့မျောကြည့်လိုက်တဲ့အခါကျတော့နယ်နယ်မိတ်စည်းပုံစံချထားတဲ့ တန်တိုင်းရိုင်းရယ်လှမ်းပြီးတော့တွေးရတယ်ဗျလောလောဆယ်တော့ဘာမှတော့မသိသေးဘူးပေါ့နော်နောက်အချိန်ရရင်တော့ကျွန်တော်သွားကြည့်မယ်လို့စဉ်းစားထားတယ်ဗျဒီတိုင်းကြည့်ရတာတော့တော်တော်လေးကိုလှတယ်ဗျာမကြည့်အောင်ပင်လေပင်ကြီးကိုလှမ်းကြည့်နေရတာဒီတိုင်းကြည့်ဖို့ကနေတက်ပြီးတော့ကြည့်ရတာကျုံးရဲ့ပပလက်အကုံလုံးနီးပါးလောက်အမြင်ရတယ်ဗျဒီကျွန်တော်ဆက်သွားမယ်မိပြဒိုက်ရဲ့ဘဲဘက်ကိုထပ်ပြီးကြည့်လိုက်တဲ့အခါကျတော့အောက်ဝှူးပြက်တွေကိုထပ်ပြီးတွေ့ရတယ်ဗျ အဲသာဦးပြရဲ့ဒီဘက်ကိုထပ်ပြီးကြည့်မယ်ဆိုရင်ကျွန်တော်ရဲ့လီမြပြတ်ကြခဲ့တဲ့နေရာပေါ့နော်ပြီးတော့ဒီလီမြပြတ်ကြခဲ့တဲ့နေရာနေပြီးတော့ဒီဘက်ချောင်းကိုထပ်ပြီးကြည့်မယ်ဆိုရင် White and Black လီမြနေတဲ့တဲအိမ်လေးကိုတွื่อยမယ်ဗျဒီ White and Black လီမြတဲအိမ်ရဲ့ဘယ်ဘက်ချောင်းကိုကျွန်တော်ဆက်ပြီးကြည့်မယ်ဆိုရင်ပင်လယ်ကူးတရားကြီးနဲ့မိပြဒါကြီးတစ်ခုကိုထပ်ပြီးတွေ့မယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့တွွားပြီးသားနေရာလေးဗျမှတ်မိတော့မလားကျွန်တော်တို့တွွားခဲ့ပြီးွားလေးလေ ပြီးတော့နတ်ခကြေတရာတွေကိုကြည့်တဲ့အဆောက်အုံကြီးကိုလှမ်းပြီးတွေးရမယ်ဗျ။အဲ့ကနေပြီးတော့ကျွန်တော်နီးနီးရဲ့အဆောက်အုံကြီးကိုလာလို့ရမယ်ပေါ့နော်။ပြီးသွားပြီဆိုရင်ကျွန်တော်ဆက်သွားမယ်။မီးပြားတကြီးကိုတွေးနေရမယ်ဗျ။ဒါကတော့ပြောမှဆိုတပတ်လေလာတဲ့ဘောပဲပေါ့နော်။ရှူခင်းတွေကိုဝအောင်ကြည့်ပြီးတော့နောက်မှာတော့ကျွန်တော်လည်းအောက်ကိုပြန်ဆင်းလာပြီးတော့ညာလည်းမောင်းနေဖြစ်တဲ့အတွက်အရောက်ဝင်ခဲလိုက်တယ်ဗျ။60နှစ်နေမနခင်မွေးလင်းတော့ကျွန်တော်ရဲ့ငင်းငညိုကြီးကိုဆီးပြီးတော့ကျွန်တော်ခီးဆက်ထွက်လာခဲလိုက်တယ်ဗျ။ပြီးတော့ကျွန်တော်ရဲ့မြင်းကိုငညိုလို့ကျွန်တော်နာမပဲပြလိုက်ပြီဗျ။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ယောက်နဲ့လိုက်ဖက်တော့အောင်ပေါ့နော်။ တကယ်တမ်းကတော့ကျွန်တော်ဗာနာမယ်ပြီလို့ပြရမှာမသိတဲ့အတွက်သူ့ကိုငညိုလို့ပြရခြင်းဖြစ်တယ်ဗျမိပြဓာိုင်းနားကိုမရောက်ခင်စစ်ကားနှစီတွေ့တဲ့အတွက်အပေါက်ကိုတက်ပြီးရှားကြည့်တဲ့အခါကျတော့ဗာပစ္စည်းမှမရှိဘူးဗျဒီစစ်ကားနှစီလုံးမှာအဲ့နဲ့ကျွန်တော်လည်းဆက်ပြီးတော့မိပြဓာိုင်း EC ကိုလာခဲ့လိုက်တယ်မိပြဓာိုင်းနားလေးကိုရောက်တဲ့အခါကျတော့ကျွန်တော်မြင်းကိုတွိုးနဲ့ဆီထားပြီးတော့အရင်ဆုံးမိပြဓာိုင်းပေါ်မတက်ခင်မိပြဓာိုင်းရဲ့ဘေးနားလေးကတွေ့နေရတယ်တွန်တေးလေးနားလေးကိုအရင်လာကြည့်လိုက်တယ်ဗျကြည့်ရတာဒီမိပြဓာိုင်းကိုစောင့်နေသူပြင်းတဲ့အခါကျရင်လာပြီးတော့နားလေးမှာတဲထိုးပြီးတော့ငားတွေပါများတဲ့နေရာဖြစ်မှာဗျ သူကတော့တီတော့ခဲ့ပြီပေါ့နော်။အမတွေ့လာရိုးကောင်းအောင်ပြင်နေပြီ။ပုံကိုလှាច់ကြည့်တဲ့အခါကျတော့သူငားမြရမှာတုံးတယ်။ပစ္စည်းတွေနဲ့သူမျှလို့ရထားတဲ့ပုံစိစ်လေးကိုကျွန်တော်တွေ့ရတယ်ဗျ။အဲ့ဒါနဲ့ကျွန်တော်လည်းအကုန်လုံးမလာလိုက်တယ်။ပစ္စည်းတွေမလာပြီးတော့နောက်မှာတော့ကျွန်တော်လည်းမိပြတတ်ရိုက်တဲ့ကိုဝင်လာလိုက်တယ်ဗျ။မိပြလိုက်တဲ့ရောက်လို့ဟိုကြည့်ကြည့်နေလိုက်ရှာတဲ့အခါကျတော့အရင်တချိန်တုန်းကတော့ပစ္စည်းတွေထည့်ထားပုံရတယ်။မှန်ပေါင်းတွေရောတွေ့ရတယ်ဗျ။ဗာပစ္စည်းမတော့မှတွေ့ရတော့ဘူး။အဲ့ဒါနဲ့ကျွန်တော်လည်းမိပြတတ်ရဲ့အပေါဆုံးထပ်ကိုပဲတက်လာရတော့တယ်။အောက်မှာဘာမှမတွေ့ရတဲ့အတွက် အပေါဆုံးထပ်မိပြတရဲ့မိပြခံထဲကိုရောက်လာတဲ့အခါကျတော့ထုံးစားတိုင်းကျွန်တော်ပုံလိုက်စားလိုက်တဲ့အခါကျတော့အပေါဆုံးမှာတွေ့ရတယ်ဗျ။အဲ့ဒါနဲ့ပုံကိုလှက်ကြည့်လိုက်တဲ့အခါကျတော့ပုံထဲမှာသနတ်တလက်ပြီးတော့ကြည်ဆံတွေရေကမ်ပေါနာတွေကိုတွေ့ရတယ်ဗျ။အဲ့ဒါနဲ့ကျွန်တော်လည်းအကုန်လုံးယူလိုက်တယ်။ပြီးတော့နေဝင်သွားပြီဖြစ်တော့တဲ့60ညအကုန်တော့ဒီမိပြတရဲ့ခန်းကြီးထဲမှာပဲကျွန်တော်အိပ်လိုက်တယ်ဗျ။မနက်ခင်းမိုးလင်းတော့ဒီမိပြတရဲ့ပေါ်ကနေပြီးတော့ပြင်လဲပြင်ကိုကျွန်တော်မျောကြည့်လိုက်တဲ့အခါကျတော့ ပင်းလေထ so ဲမ in no ှာနန so ်နမ in the ေးဖီ ah e းချထားတယ yes? so, ်ပုံစံလေးတွေ့ရတဲ့တွင်ကျွန်တော်လည်းတိရှင်လာနဲ့အောက်ကိုဆင်းလာပြီးတော့လှေစည်းလောက်ပြီးတော့အိုက်နေရအောင်လာကြည့်လိုက်တယ်ဗျဒီလိုရောက်တဲ့ခါကျတော့ဘာများရှိမလဲတော့ကျွန်တော်လာကြည့်တဲ့ခါကျတော့ဘာမှတော့မရှိဘူးဗျဒါကကျွန်တော်ထင်ဝေါဆောက်တဲ့လူဟာဒါနန်နမေးရဲ့အစုံလို့တတ်မှတ်ပေးထားတာဖြစ်မှာဗျဒီကနေဆက်သွားရင်ပင်းလေပြန်ကြီးပဲရှိမယ်ဆိုရင်တဘောပဲပေါ့နော်လျှောက်ကြည့်တာဘာမှမတွေ့ရတော့တဲ့တွင်မိပြတာ EC ပဲကျွန်တော်လည်းပြန်လာခဲ့လိုက်တော့တယ်ဗျာ မီပြဓာ යි စီကိုကျွန်တော်ပြန်ရောက်လာတဲ့အခါကျတော့ညနေနေတော်တော်ဆောင်းနေပြအဲ့ဒီအချိန်မှာပဲကျွန်တော်ရဲ့ညဘက်ဗီတောင်းကနေပြီးတော့စာတန်းတန်းတက်လာပဲဆိုတော့ဖလက်မုံးပေါ့နော်အဲ့ဒါနဲ့ကျွန်တော်လည်းဘယ်နေရာမှာတောနေရင်ကောင်းမလဲမီပြဓာ යි တွေကိုပြောင်းဝင်နေကောင်းမလားဆိုပြီးတော့ဝင်းကြည့်လိုက်တဲ့အခါကျတော့မီပြဓာ යි တွေကလည်းဇွန်ဘီရရောက်နေပြမထူးပါဘူးဆိုပြီးတော့အိမ်ပဲပြန်မယ်ဆိုပြီးတော့ကျွန်တော်ရဲ့မြင်းငညိုကြီးကိုစီးပြီးတော့အိမ်ကိုပြန်လာလိုက်တယ်ဗျဒါပေမဲ့အိမ်ကိုမရောက်လိုက်ပါဘူးဗျလမ်းမတင်ပဲဇွန်ဘီရဝိုင်းဝိုင်းလည်လာတဲ့အတွက်ကျွန်တော်ပင်လယ်ထဲကိုဆင်းပြီးတော့ပင်လယ်ထဲကလှေပေါ်မှာတွားပြီးတော့ဒီတိုင်းတက်နေရတယ်ဗျတညာလုံးပဲပေါ့နော်အတိုင်းည ပြ <mel od ic 00> ီးတော့ဒီနေရာမှာကျွန်တော်ပေးတတ်ရင်မြင်မိလာတော့မသိဘူးဗောနော်ခုနကတုန်းကကျွန်တော်လည်းအဆတုန်းကဆော့တုန်းကတော့မမြင်မိဘူးဗျာဒီအတန်လာထဲတဲ့ခါကျမှပဲကြည့်မိရကျွန်တော်ငင်းစီးတဲ့ခါကျရင်လီဗယ်ပျောက်ပျောက်သွားရဗောနော်ဘာဖြစ်လို့လဲတော့မသိဘူးကျွန်တော်ထင်ဒီဂိမ်းရဲ့ bug တောင်ဖြစ်မယ်လို့ကျွန်တော်ထင်နေဗျာဒါကျွန်တော်တည်သွားမှာမဟုတ်ဘူးเนาะလီဗယ်ပျောက်သွားတခြားကြည့်မယ်ဆိုရင်ဒါငင်းစီးတဲ့ချိန်ခြားမှာလီဗယ်ကပျောက်ပျောက်သွားတာဗျာမယုံတဲ့သူတွေရှိတယ်ဆိုရင်အရှိ့အောင်ပြန်ရိပ်ပြီးတော့ကျွန်တော်ငင်းရတဲ့နေရာနေပြီးတော့ဆော့ပြီးတော့ပြန်ကြည့်လို့ရရနော်ငင်းစီးတဲ့ခါတိုင်းမှာလီဗယ်တွေပျောက်ပျောက်သွားရဗျာ မနခင်မိုးလင်းတော့ကျွန်တော်ရဲ့ဘီပပလက်မှာစွန်ပြီးေအကောင့်တရာနီးပါတော့ရရှိမြဲတော့ကျွန်တော်ကထင်တာပဲဗျဒီကောင်တွေကုန်းလိုက်တတ်အောင်ဆိုရင်တော့မဖြစ်နိုင်ဘူးပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်လည်းကျွန်တော်ရဲ့လီကိုထုတ်လာပြီးတော့သူတို့ ਨੇ ဝေးရအောင်လော်ခတ်လိုက်တယ်ဗျသူတို့ ਨੇ ခတ်ဝေးဝေးကိုယောက်လာပြီးဆိုရင်သူတို့လီစပေါ်မျိုးပျောက်သွားမယ်လို့ထင်မိတဲ့အတွက်ပေါ့နော်ကျွန်တော်ထင်တဲ့အချိန်ပဲဗျကျွန်တော်နောက်တစ်ခေါက်ပြန်ပြီးတော့အိုက်လီနာလေးကိုကျွန်တော်မြင်းတွားကြည့်တဲ့အခါကျတော့ဒီကောင်တွေအကုန်လုံးပျောက်သွားပြီဗျပြီးတော့ဒီနေရာမှာကျွန်တော်ပြသက်ယူကျွန်တော်ပြောစရာတခုရှိတယ်ဗျဘာလဲဆိုရင်ကျွန်တော်အနေနဲ့62နှစ်နေမနခင်ပိုင်းရနေပြီးတော့64နှစ်နေညနေခင်းပိုင်းဒီ ရိုက်ထားတဲ့ဗီဒီယိုကရုပ်မပါဘူးဗျအတန်တွေပဲပါလာတယ်ဘာဖြစ်လို့လဲတော့မသိပါတော့ဗီဒီယို recording လုပ်တဲ့ကောင်ကပြတ်သွားလို့နဲ့တူရဲ့ဗျအဲ့ကျတော့ဒီရဲ့ဘိုင်းမှာဖြစ်ပြက်ခဲ့တဲ့အဖြစ်ပြက်လေးကိုကျွန်တော်ပြစက်နဲ့ပဲပြောသွားမှာဗျလှိနှားလေးကနေထွက်လာပြီးတဲ့နောက်မှာတော့ကျွန်တော်မီးပြဒိုက်ရဲ့အရှိ့ကိုဆက်ပြီးခီးဆက်လာရတဲ့ဗျအဲ့မီးပြဒိုက်ရဲ့အရှိ့ကိုရောက်တဲ့အခါကျတော့ဒီတင်ကားလေးနဲ့ အစာဥပြက်တွေကိုထတ်တွေ့တယ်အစာဥပြက်တွေကိုပစ္စည်းဝင်းချမလို့အလုံးမှာပဲအဲ့ထဲကနေပြီးတော့ zombie တွေထွက်လာတဲ့အတွက်ကျွန်တော်မြင်းဘွားနေပြီးတော့ဓာတ်နဲ့ပဲခုတ်လိုက်တယ်ဗျာဒါပေမဲ့ zombie တွေကများများလာတဲ့အတွက်မြင်းဘွားနေခုတ်လို့မရတော့ကျွန်တော်မြင်းဘွားနေဆင်းလိုက်တဲ့အချိန်မှာပဲထူချတဲ့အရာတစ်ခုကဖြစ်သွားတယ်ဘာလဲဆိုတော့ကျွန်တော်မြင်းပျောက်သွားတာဗျာကျွန်တော်မြင်းဘွားခုန်ချနေတဲ့အချိန်မှာကျွန်တော်မြင်းဘျောက်နဲ့ဆိုပျောက်သွားတာဗျာဘယ်လိုပျောက်လို့ပျောက်တော့မောင်းကျွန်တော်မသိဘူးခနော်ကျွန်တော်ထင်ဒီ1.12ရဲ့ bug ဖြစ်မှာဗောနော် အာနဲ့ကျွန်တော်ဆော့ဗီဒီယိုရှင်းပြီးသွားရင်တော့မှတော့အနှန့်ကိုကျွန်တော် live ပြောချာရီးရဗျကျွန်တော်မြင်းကိုတွေးမလားပေါ64ရက်နေညနေခင်းကြီး live ချတာကိုစားမတွေးဘူးဗျာအာနဲ့ကျွန်တော်လည်းကျွန်တော်မြင်းလေးအတွက်စိတ်ရှင်းရပြီးတော့မှတစ်တ်ပြေမလို့ရှိနေတော့အာနဲ့ကျွန်တော်လည်းအိမ်ကိုပြောင်းလာခဲလိုက်တယ်65ရက်နေမနက်ခင်းမိုးလင်းတော့64ရက်နေကြာရှိနေတဲ့ဆော့ဗီဒီယိုအရင်ဆုံးရှင်းလိုက်တယ်ပြီးတော့ကျွန်တော်ထဲမှာပါလာတဲ့ပစ္စည်းတွေကိုနေရာချတော့ပြီးတော့အရင်ဆုံးထည့်လိုက်တယ်ဗျပစ္စည်းတွေရှင်းလင်းပြီးသွားတဲ့အခါကျတော့ကျွန်တော်စီမရှိနေတဲ့ကော်ပားနဲ့ကွန်ပေါတာတွေကိုယူလာပြီးတော့ကျွန်တော်တက်ကြေဆန်လုပ်တယ်ဗျာ အဖေလိုလဲဆိုတော့ကျွန်တော်တော့တုံးနေရဲ့ဒီသုံးလို့တနတ်ကကြီးဆံမရှိတော့ဘူးလေကျွန်တော်ဒိုင်းကာซွန်ဘီကြီးနဲ့တိုက်ခိုက်တော့ကကြီးဆံကလည်းအကုန်လုံးကုန်သွားပြီပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ကြီးဆံကိုလောက်လိုက်တယ်ဒါတွေအားလုံးလောက်ပြီးသွားတဲ့အခါကျတော့65ရဲ့နေ့ရဲ့ညနေကိုယောက်သွားရဲ့ညနေရောက်တော့လေသူကဘလက်မိုးယောက်လာတဲ့အတွက်အိတ်လိုမရဘူးပေါ့နော်ဒီဘလက်မိုးညရဲ့ဇွန်ဘီတို့တွားပြမတက်ခင်ကျွန်တော်မြင်းကုန်းနောက်တစ်ခုထပ်ပြီးလောက်လိုက်တယ်ဗျကျွန်တော်မြင်းထချာဖို့ကတော့ပေါ့နော်မြင်းကုန်းရောက်ပြီးသွားတဲ့အခါကျတော့ဇွန်ဘီစီကနေလေဗန်ရဲ့အသားပုတ်ကိုကျွန်တော်မနက်ခင်းမိုးလေးနဲ့ဒီဖန်လိုက်တယ်ဗျ ဒီနေ့မှာတော့ကျွန်တော်စီမှာရှိနေတဲ့ സോംബി သားပုတ်တွေကိုနေနေပါဖြုံးมาရတော့မယ်ဗျာ။ဘာဖြစ်လို့လဲဆိုတော့ကူကျွန်တော်စီမှာလိုရင်း58ရှိတဲ့ထဲမှာ സോംബി သားပုတ်တွေက68ညီပါလောက်ကိုပြည့်နေရဗျ။ပစ္စည်းတွေဘာတွေထဲကနေကြရင်ပစ္စည်းရထဲเสียနေရာမရှိဘူးဖြစ်ဖြစ်နေရပေါ့နော်။အဲ့ဒါကြောင့်မို့ സോംബി သားပုတ်တွေကိုဖြုံးဖို့အတွက်ပော့ပါနဲ့ဂျင်းစီကိုကျွန်တော်ထွက်လာခဲ့လိုက်တယ်ဗျ။ တရင်းီကောတည်ရောက်လာတဲ့အခါကျတော့ကျွန်တော်ရဲ့စွန်ဘီသားပုတ်တွေကိုထုတ်ပြီးတော့သူတို့စီကနေကော့ပါနဲ့ကောင်ပေါင်းသားတွေကိုလဲလဲလိုက်တယ်ဗျအဆတော်ကကျွန်တော်အနေနဲ့ဒီစွန်ဘီသားပုတ်တွေကိုစွန်ဘီဂျော့ဂီဆိုတဲ့အရာကိုထုတ်ပြီးမှသူတို့နဲ့လာလဲလဲမယ်လို့စဉ်းစားထားတာဒါပေမဲ့ဒီစွန်ဘီဂျော့ဂီလုပ်ဖို့အတွက်အူကချားမရတဲ့အတွက်ဒီတိုင်းပဲလဲလိုက်တော့မယ်ဗျလိမ့်ကောင်းကောင်းနဲ့လဲနေလိုက်တာညနေဆောင်တဲ့အချိန်ပဲပြောပါတော့အ냐ရောက်တဲ့အခါကျတော့ဘလက်မွန်းကထပ်ပြေရောက်လာပြန်ပြန်ဗျာဒီရက်ပိုင်းမှာဘလို့ဖြစ်တယ်မသိဘူးဗျာဘလက်မွန်းခန့်ခန့်လာနေတော့ပါပဲ ကျွန်တော်လည်းဒီ zombie နဲ့တိုက်ခိုက်ရမှာတိတ်ပြီးစိတ်မပါတော့တဲ့အတွက်ခမန်းကနာဒီပော့ပါနဲ့ဂျိမ်းရဲ့အိမ်ကြီးကိုထွက်လာလိုက်တယ်ဗျပော့ပါနဲ့ဂျိမ်းရဲ့အိမ်ထဲမှာဆက်ပြီးတော့ကျွန်တော်နေနေမယ်ဆိုရင်မနက်ကြီးထွက်တဲ့အခါကျရင်သူတို့ကိုရှင့်မှထွက်ရမှာလေအဲကြကျွန်တော်အနေနဲ့ zombie တားပုတ်နေရာလေးရမ်းများနေပြီလီဘယ်ဒီကလည်းများနေဖြစ်တဲ့အတွက်လီဘယ်လည်းမလို့ရှင်းတော့ဘူး zombie တားပုတ်လည်းမလို့ရှင်းတော့ဘူးပေါ့နော်အဲဒါကြောင့်မို့ကျွန်တော်အပြင်ကိုထွက်လာပြီးတော့ရေလဲကောင်ကိုလှိနေစီးလာလိုက်တယ်ဗျရေလဲကောင်ကိုဘာဖြစ်လို့လာရတာလဲဆိုရင် zombie တွေကရေထဲကိုသူလိုက်တဲ့အခါကျရင်နှိတော်ပေါ့နော်မလိုက်ဘူးတော့မဟုတ်ဘူးဗျသူတို့ကလိုက်ကြည့်ရဗျဒါမှမဟုတ်ရေထဲမှာသူတို့ကနှ ซอมบีดิเยอันเดเยโช่างยีนยีลันใต้เราคีถั่วละเกไล่เดอสะแกเนยะละเราเอียนอันนี่ถั่วละกรองาปิสิเยกุลองปี้สินบีรวยบะหนอปอปาเนเจงซีอันนี่จีตันลุเตปิสิเยเวบีรวยโซยเราคีถั่วมาลุซินซาถาละลีอะจอมอหลีเนอะคุอาคีถั่วละไล่เดบะหนอหลีเนซอมบีดิเยอันเดเยโช่างยีนยีลันใต้ชี้เส็ดไล่ดาเนเน่ฉิงจาละคาจารอ ကျွန်တော်ခုတနေ့ကနားခဲတဲ့လှီးအပြဲကြီးနာကိုရောက်လာခဲ့တယ်ဗျ။အဲ့ပေါ်တက်ပြီးတော့နားမယ်လို့ကြီးလိုက်တဲ့အခါကျတော့လှီးပေါ်မှာစွန်ဘီတွေကယင်ရောက်နေတဲ့အတွက်လှီးပေါ်ကိုမတက်တော့ဘဲနဲ့ခြေထောက်မှာပဲဒီတိုင်းခြမ်းခြမ်းဆီးဆီးနေမနဲ့ခင်းမိုးလိမ့်တဲ့ ठी หนีလိုက်တယ်ဗျ။ မနခင်မိုးလင်းတော့ကျွန်တော်ရဲ့မြင်းသေးထဘပြောချာဖို့အတွက်ကိုထွက်လာခဲ့လိုက်တယ်ဗျကျွန်တော်အရင်နေ့ကရောက်ခဲ့တဲ့မြီးပြတိုင်းနာကိုမရောက်ခင်သားလေးမှာကျွန်တော်မြင်းအမဲအောင်တကောင်တွေ့တဲ့အတွက်တော့တွားပြော်စီးကြည့်တဲ့ခါကျတော့တัวအစီးမခံဘူးဗျဘလို့မှစီးလို့မရဘူးဖြစ်နေအဲ့ရှိန်တော့ကကျွန်တော်ထင်ခဲ့တာဒီမြင်းဟာကျွန်တော် YouTube Minecraft ကမြင်းမဟုတ်တော့ဘူးမော်ဒ်တစ်ခုခုကနေပါလာတဲ့မြင်းဖြစ်မယ်လို့ကျွန်တော်ထင်ခဲ့တာပေါ့နော်အဲ့ကြောင့်မစီးလို့မရဘူးလို့ကျွန်တော်ထင်နေရဗျအဲ့ဒါနဲ့ကျွန်တော်လည်းအရှိ့ကိုဆတ်ပြော်နေတဲ့လာလိုက်တဲ့ခါကျတော့ဆန့်ပုတ်လေးတစ်ခုနဲ့အဝါရောင်လိုင်းလေးတလန်းကိုတွေ့တဲ့အတွက်အဲ့လိုင်းလေးတိုင်းဆတ်ပြော်လျှောက်လာလိုက်တယ်ဗျ ဒီဝါရောင်လန်းလေးတိုင်းကွန်မင်ခတ်ပြပြလေးကိုလမ်းလျှောက်လာလိုက်တဲ့အခါကျတော့လူတွေနေခဲ့ပူးတယ်တိတ်တိန်ကိုကျွန်တော်တို့쫓တွေ့တယ်ဗျဒီမှာနေခဲ့တဲ့လူတွေအားလုံးကတော့အကုန်လုံးတေးနေပုံနော်ကျွန်တော်လည်းအားနဲ့သူတို့ကိုလောင်းနေကိုအကုန်လုံးတူးယူလိုက်တယ်ကျွန်တော်အနေနဲ့သူတို့ကို쫓ပြီးတော့ချိုးပေးမလို့ပေါ့နော်ပြီးတော့ပုံးလေးကိုဖြန့်ချလိုက်တဲ့အခါကျတော့အန်ချန်းထဲထားတဲ့ဝစ်ဆုံတစုံနဲ့ကြည်စံနေငယ်ရဲ့တနတ်တလက်ကိုတွေ့ရတယ်ဗျဒီကနတ်ကကျွန်တော်တွေ့ခဲ့ပူးတယ်တနတ်တင်နေမတူးပြဒီကောင်ကစနိုက်ပါပေါ့နော်မှန်ပြောင်းလဲပါတယ်မှန်ပြောင်းလဲတော်တော်ဝေးကို쫓ပြီးတော့လှမ်းပြီးတော့ကြီးလို့ရတယ်ဗျ ပစ္စည်းတွေယူပြီးသွားတဲ့အခါကျတော့ကျွန်တော်မိပြဒိုင်နာကိုပြလိုက်လိုက်တယ်မိပြဒိုင်နာကိုရောက်တဲ့အခါကျတော့ညနေစောင်းနေဖြစ်တဲ့အတွက်မိပြဒိုင်ဘေးနားလေးရရှိတယ်တွင်းလေးတညို့ပေါ်မှာတွားပြဒီနည်းညာတော့ကျွန်တော်အိတ်လိုက်တယ်ဗျမနခင်မိုးလင်းတော့ခီးဆက်ပြီးတော့ထွက်လာခဲ့လိုက်တယ်ဒီခီးရဲ့အဓိကအကျ िय ချက်ကမြင်းချခြင်းနာဖြစ်တဲ့အတွက်တောက်အုပ်ရဲ့ဘီလီတိုင်းရှင်းလာလိုက်တယ်ဗျတောက်အုပ်ရဲ့ဘီနာလီမှာတွေ့တဲ့မြင်းလေးကိုလည်းအကုန်လုံးကျွန်တော်လိုက်ပြီးစီးကြည့်တယ်ဒါမှမဟုတ်တကောင်းမှစီးလို့မရဘူးဖြစ်နေတယ် ဒီလိုနဲ့ခီးဆက်လာရတာကျွန်တော်ရင်တစ်ခေါက်ကမြင်းပြောက်သွားခဲ့တယ်အဆောက်အဦပြတ်နာလေးကိုယောက်လာပြအိုင်နာလေးရောက်တဲ့အခါကျတော့ဆွန်ဘီနဲ့တွေ့တဲ့အတွက်ဆွန်ဘီနဲ့ကျွန်တော် ਨੇ တတ်ခိုင်းလိုက်ရတယ်ပြီးခဲ့တဲ့ခေါင်းတော့ကလည်းဒီလိုပဲဆွန်ဘီနဲ့တွေ့တဲ့အတွက်ကျွန်တော်မြင်းပေါ်နေတတ်ခိုင်းတာပေါ့နော်အဲဒါတတ်ခိုင်းနေတဲ့ဆွန်ဘီကရမ်းများလာတဲ့အတွက်ကျွန်တော်မြင်းပေါ်ကခုန်ဆင်းလိုက်တဲ့အချိန်မှာပဲမြင်းကပြောက်သွားတာဗျဘလို့ဖြစ်လို့ပြောက်သွားလို့တော့ကျွန်တော်မသိဘူးဗျကျွန်တော်ထင်ဒီ 1.12ရဲ့ bug ဖြစ်မှာဗျာ။ Zombie တွေကိုအကုန်လုံးတိုက်ခတ်ပြီးတော့နောက်မှာတော့ကျွန်တော်ပထမအောင်ဆုံးတွေ့ရတဲ့တိုက်ပြက်ကြီးတွေကိုဝင်လာရတယ်ဗျာ။အဲထဲမှာစောက်ဆင်နေတဲ့ပုံတုံးတွေကိုတွေ့ရတယ်။ပုံဝင်လာကြည့်တဲ့ခါကျတော့မိွေတွုံးရယ်၊စောက်ဦးလေးရယ်၊စက်ကူလေးရယ်တွေ့ရတယ်ဗျာ။ကျွန်တော်လည်းအဲ့ဟာနေအကုန်လုံးမလာရတယ်။ပထမတိုက်ပြက်ကြီးကိုရှားပြီးတော့တဲ့ခါကျတော့ဒုတိယတိုက်ပြက်ကြီးတွေကိုဝင်လာရတယ်ဗျာ။အဲပထမတိုက်เนี่ยကတ်ရက်တိုက်ကိုပေါ့နော်။ ဝင်လိ words, ုက်တဲ့အခါကျတော့ဒီကောင်ကအောက်ထက်ကရှင့်ရှင့်လင်းလင်းကြီးပြရှင့်လေးနေရပဲဘာမှမတွေ့ရဘူးအပေါ်ဘော့ကြည့်တဲ့အခါကျတော့အပေါ်မှာပုံးတွေတွေ့ရတဲ့အပြင်ကျွန်တော်အပေါ်ကိုတက်ပြီးတော့ပုံးကိုဖြုတ်ကြည့်တဲ့အခါကျတော့ပုံးထဲမှာ zombie jockey လို့ခေါ်တဲ့အရာတည်းရယ်ပြီးတော့စားစရာပေါုံမုံလားဘာမှမသိဘူးပြစားတော့စားလို့ရတယ်ဘာလဲတော့မသိဘူးပြအဲ့လိုစားစရာနဲ့ zombie jockey ပါတဲ့ဟာကနှစ်ပုံးတွေ့တယ်ပြပြီးတော့စားดิထည့်ထားတဲ့ပုံးတုံးတွေ့တယ်အဲ့ဒါနဲ့ကျွန်တော်လဲအကုန်လုံးမလာလိုက်တယ်ပြီးတော့မှောင်းသွားဖြစ်တဲ့အတွက်ကျွန်တော်ဒီအိမ်ဒုတိယထပ်ပုံမှာပဲကျွန်တော်အိတ်လိုက်တယ်ပြ မနခင်မိုးလင်းတော့အဆောက်အုံကြီးကနေပြီးတော့ sealant block တွေနဲ့ lapid block တွေကိုတွဲတဲ့အတွေ့အကြုံတွေ့ယူလိုက်တယ်။ဒီ sealant block တွေကတော့ကျွန်တော်ရဲ့အိမ်ကိုအလှဆင်ဖို့တွက်ပါတော့။ဒီ lapid block တွေကိုတော့ဘာလို့ရအောင်လဲမသိသေးဘူးဗျာ။ဒီတိုင်းတွဲလို့တွူးယူလာပါတော့။ဒီတိုက်ခန်းထဲကနေအပြင်ကိုထွက်လာတဲ့အခါကျတော့တင်ကားတစ်စီးတွဲတဲ့အတွေ့အကြုံအဲထဲမှာဝင်ရှာရတော့အဲထဲမှာ တနတ်နယ်နဲ့ခြေဆန်နေငွေကိုတွေးရတယ်ဗျတင်ကားရနေပြီးတော့တနတ်နယ်တနတ်ခြေဆန်ကိုယူပြီးတော့နောက်မှာတော့တတိယအဆောက်အုံပြည့်အီထဲကိုကျွန်တော်ဝင်လာလိုက်တယ်ဗျဒီအဆောက်အုံကြီးကချန်ပီယံမိုက်ထီထားလာမသိဘူးနော်အကောင်လုံးအပေါက်ဖြစ်နေတယ်ဗျပုံတုံးတွေတော့လှက်ကြည့်တဲ့အခါကျတော့အထဲမှာမုံနေတွေးရတယ်ဗျပြီးတော့အပေါော်တွေအကောင်လုံးချက်ပြီးတော့လှက်ကြည့်တဲ့အခါကျတော့အကောင်လုံးကတော့မုံနေတယ်ဒီအချိုကြီးတွေပဲတွေးရတယ်ဗျကျွန်တော်ထင်အရင်တော့ကဒီအဆောက်အုံကြီးကမုံยาวတဲ့နေရာဖြစ်ခဲ့ဘူးပုံရတယ်ဗျတွေးတဲ့ပုံတွေတော်တော်များအကောင်လိုက်ဖွင့်ကြည့်တဲ့အခါကျတော့အကောင်လုံးကမုံနေတယ် ချွေပလင်းတွေကိုပဲတွေ့ရတယ်ဗျအားရကျွန်တော်လည်းအကုံလုံးမလာလိုက်တယ်မုံဆိုင်ထဲကပစ္စည်းတွေကိုအကုံလုံးမပြီးသွားတဲ့ခါကျတော့ဘေးနားကရှိတဲ့အဆောင်ဦးလေးကိုထပ်ပြီးဝင်ပြီးတော့ပစ္စည်းတွေချတယ်ဗျဒီထက်မှလည်းမုံနေပဲဗျတော်တော်မများတော့ပစ္စည်းချရတဲ့နယ်ကိုခေါျှောက်ကြည့်ကြည့်၆ကြည်နယ်လိုက်ကြည့်လိုက်တာကျွန်တော်မျက်စိရသွားပြီးတော့အပေါ်မှာအလှဆင်ထားတဲ့စလမ်ဘလော့ကိုသွားပြီးတော့မြင်တယ်ဗျအားနဲ့ကျွန်တော်လည်းအဲစလမ်ဘလော့ကပါလူချင်းသိပေါက်လာတယ်အကုံလုံးတူးယူလိုက်တယ်လောလောဆယ်မှာတော့မလုံးမဲ့လို့မစိစသာရသေးဘူးပေါ့နော်ဒီတိုင်းတွေ့လို့ယူလာဗျ ဆလမ်တော့ကျယူနေတော့မှာပဲဘီနာလေးကနေဘလန်မွန်းဆိုရယ်ဆာရာနီတက်လာတဲ့အတွက်ကျွန်တော်ဆလာဘလော့ခ်ယူတာကိုရက်ပြီးတော့အပြင်ကိုထွက်လာခဲ့လိုက်တယ်ဗျပြီးတော့ရည်သေးကိုဆင်းလာလိုက်တယ်ဆော်မီဒီယိုတတ်အမပြင်းတဲ့အတွက်ကြောင့်ပေါ့နော်မနခင်မူးလင်းတော့ဆော်မီဒီယိုချီယာဖြောက်ခဲ့ပြီးတော့ရည်စင်ကြီးလိုထင်ရတဲ့အရာကြီးပေါ့ကျွန်တော်တက်လာခဲ့လိုက်တယ်ဗျအပေါ်ရောက်တော့ရည်တဝဲရှိနေတယ်ပေါ့နော်ဒီရည်စင်ကြီးထဲမှာပုံတပုံတွေ့တဲ့အတွက်လှကြတဲ့ခါကျတော့အထက်မှာတနတ်ဗျအဲဒီကောင်ကတနတ်လိုခေါ်လို့မရအောင်တဲ့သူပဲဗျဒီကောင်ကိုမိန်တနတ်လိုခေါ်ရမယ်တဲ့သူပဲဗျသူကရည်ထဲမှာပြတ်တဲ့ဟာဖြစ်မှာပေါ့နော် တူရဲ့ကြည်ဆံကမျာရနေဖြစ်တဲ့အတွက်ပေါ့နော်တူမိန်တနလိုပဲကျွန်တော်ခေါ်လိုက်တော့မပြအားလည်းကျွန်တော်လည်းယူလာလိုက်တယ်အဲဒီမိန်တနာရောပြီးတော့ရေစင်းကြီးရဲ့ဘေးမှာရှိတဲ့အဆောက်အဦသေးကိုထပ်ပြီးတော့ကျွန်တော်ဝင်လာခေလိုက်တယ်ဗျာဒီအဆောက်အဦကကျွန်တော်ထင်စာကြီးတိုက်ဖြစ်မှာဗျာအဲဒီမှာအဆောက်အဦတွေကိုတွေ့ရတယ်ပေါ့နော်ပုံးတွေကိုလိုက်ပြီးတော့လှက်ကြည့်တဲ့အခါကျတော့ပုံးထဲမှာအဆောက်တင်တဲ့စာရွက်တွေကိုတွေ့ရတယ်ဗျာပုံးတွေကပစ္စည်းတွေကိုယူပြီးတော့တဲ့အခါကျတော့အဆောက်အဦရဲ့ပပလက်လေကိုကျွန်တော်ကြည့်ချင်တဲ့အတွက်အပြင်ကိုထွက်လာခေလိုက်တယ်ဗျာ အပြင်ရောက်တော့အဆောက်အဦရဲ့ပပလက်ကိုလိုက်ကြည့်တဲ့အခါကျတော့အဆောက်အဦပေါ်ကိုတက်လို့ရတယ်။နွယ်ပင်တွေကိုတွေ့တဲ့အတွက်ကျွန်တော်နွယ်ပင်တွေတိုင်းအပေါ်ကိုတွဲတက်လာခဲ့လိုက်တယ်ဗျ။အပေါ်မှာလည်းပုံနှံမှုတွေတွေ့တဲ့အတွက်လှကြည့်လိုက်တဲ့အခါကျတော့အထက်မှာ diamond တုံးတွေအချားစက်ကူကြီးရဲ့မီးသွေးလေးတွေတွေ့တဲ့အတွက်အကုန်လုံးယ ूला ပြီးတော့အောက်ကိုပြန်ဆင်းလာခဲ့လိုက်တယ်ဗျ။အောက်ကိုရောက်လာတဲ့အခါကျတော့ဒီနားလေးကအဆောက်အဦကိုကျွန်တော်အကုန်လုံးခြာဖြွေပြီးသွားပြီးဖြစ်တဲ့အတွက်ကျွန်တော်ရဲ့လ ీల လေးခီးဆင်းကိုဆက်ပြီးတော့ထွက်လာခဲ့လိုက်တယ်ဗျ။ လာမတွေးတယ်မြင်းเนအားလုံးလည်းကျွန်တော်ไลပြီးစီကြည့်နေတယ်ဗျာဒါပေမဲ့တကောင်းမှစီးလို့မရဘူးဗျာဘာဖြစ်တယ်မသိဘူးเนาะပြီးတော့မိပြဓာကြီးတဲ့ဟိုဝင်လာပြီတော့ပြစ္စည်းတွေလာชาပွေတယ်ဗျာမိပြဓာရဲ့အောက်ထပ်မှာတော့ကျွန်တော်တုံးနေတယ်သုံးသုံးတနတ်ရဲကြီးဆန်တွေကိုတွื่อยရတဲ့အတွက်အကုန်လုံးယူလာလိုက်တယ်ပုံထဲကတနတ်ကြီးဆန်တွေကိုယူပြီးသားနောက်မှာတော့ကျွန်တော်အပေါ်ကိုထပ်ပြီးတက်လာခဲ့လိုက်တယ်ဗျာအပေါ်ဒုတိယထပ်ကိုရောက်တဲ့အခါကျတော့ချုံပုတ်ထဲမှာဖွဲ့ထားတဲ့ပုံတုံးပုံတူလှက်ကြည့်တဲ့အခါကျတော့အထက်မှာတနတ်တက်လက်ကိုတွื่อยရတယ်အဲနောက်မှာတော့အပေါ်ကိုဆက်ပြီးတက်လာခဲ့လိုက်တယ် အပေါ်ဆုံးထပ်မှာရှိတဲ့မီးပြခန်းလေးကိုယောက်လာရတော့ပုံပုံပုံတွေးရတယ်ထပ်ပြီးတော့လမ်းကြည့်တဲ့အခါကျတော့တလုံးထိုးတနက်ကြည့်တဲ့အချားကြည့်တဲ့ကိုတွေးရတယ်ဒီကြည့်တဲ့ကိုအကုန်လုံးယူပြီးတော့မီးပြတိုင်းပေါ်ကနေကျွန်တော်ဆင်းလာခဲ့လိုက်တယ်ဗျာပြီးတော့ key ဆက်ပြီးတော့ထွက်လာခဲ့လိုက်တယ်ဒီကန့်ချိန်လမ်းပေးလေးတိုင်းအချိန်ခတ်တော်ကြာလမ်းလျှောက်လာခဲ့တဲ့အခါကျတော့ကျွန်တော်မျက်စိရအဝေးတနေရမှရှိတယ်တက်စခန်းလို့ထင်ရတဲ့အရာတစ်ခုသွားတွေးတယ်ဗျာလောလောဆယ်ဒီနေ့မှာတော့ကျွန်တော်ဝင်းမကြည့်ရဘူးဗျာညမိုးချုပ်နေဖြစ်တဲ့အတွက်မနှက်ဖြန်ကြမှာပဲဝင်းကြည့်တော့မဝပါတော့ အနခင်မူလင်းတဲ့အခါကျတော့စက္ကနဲ့ကိုဝင်ဖို့ကစင်စားလိုက်တော့စက္ကနဲ့မှာဘာດີရှိရဆိုတာမသိတဲ့အတွက်အန်တီရများမှကြတော့အဝေးကနေလှမ်းကြည့်လိုက်တယ်ဗျအဝေးကနေလှမ်းကြည့်လိုက်တဲ့အခါကျတော့ဘာတွေတွေ့ရလဲဆိုရင်အရင်ဆုံးလူနေအောက်တွေ့ရတယ်ဗျ အပေါ်ကနေခေါင်းဆူကြီးတွေဆွထားတဲ့လူเนี่ยပေါ့နော်ပုံစံကြည့်ရတော့ဓားများတွေအတိုင်းပဲဗျပိုပြီးတော့တေချာတော့အောင်ဆိုပြီးတော့ကျွန်တော်စီမှာပါလာတဲ့စနိုက်ပါကိုထုတ်ပြီးတော့မှန်ပြောင်းနဲ့လှမ်းပြီးတော့ချင်းကြီးတဲ့ခါကျတော့ဟုတ်တယ်ဗျဓားအပွဲဗျအသက်ရှင်ကြံရဲသူတွေစီကနေပြီးတော့ပစ်စည်းတွေကိုဓားဖြတ်တိုက်တဲ့ကောင်တွေပြင်မှာဗျဒီလောက်ဆိုးကားလာတဲ့ကဘာကြီးမှလူသားချင်းချင်းကူညီရင်းပင်းရမယ်စားဒီကောင်တွေကတဲ့ရှင်ကြံရဲသူတွေရဲ့ပစ်စည်းတွေကိုလုရက်တဲ့လုံးရက်ယူလုံးနေကြတဲ့အတွက်ကျွန်တော်အနေနဲ့ဘလို့မှလက်မခံနိုင်ဘူးပေါ့နော်အားကြောင့်မို့ကျွန်တော်တက်တော့ထုတ်ပြီးတော့ဒီကောင်တွေကိုစတင်ပြီးတော့တိုက်ခိုက်တယ်ဗျ ဒီဓားတွေเนี่ยကျွန်တော်ရဲ့တိုက်ပွဲဟာတိတ်ပြီးတော့ကြီးလို့မကောင်းပါမဟုတ်ဘောเนาะဘာဖြစ်လို့လဲဆိုတော့ဂိမ်းอ่ะအရန်နဲ့ထစ်နေရဗျနောက်ပိတ်ဆုံးအရန်နဲ့ထစ်တာကိုကျွန်တော်မခံနိုင်တော့တဲ့အတွက်ကျွန်တော်ရဲ့ဂိမ်းကိုသွားပြည့်စက်တင်ချင်လိုက်တယ်ဗျ view distance ကိုနှစ်လောက် ठी ကျွန်တော်ထားလိုက်တယ်ထားပြီးတော့ကြီးလိုက်တဲ့အခါကျတော့မြင်တဲ့တိုင်းဘယ်ဘောเนาะအရှိမှာရှိတယ် block ဆဲ block ကြော်တော်လောက်ဝေးမြင်ရတော့ရဗျဒါမဲ့တိတ်တော့မထစ်တော့ဘူးဗျအဲ့ကျတော့ဒီဓားတွေနေတိုက်ခိုက်တဲ့ပွဲဟာအဲ့ပြီးတော့ကြီးလို့မကောင်းတဲ့အတွက်ကျွန်တော်အရှိကြီးတော့မပြတော့ဘူးဘောเนาะလူတော်လေးပဲနေနဲ့ပြတော့မယ်ဗျ ဒီတများတွေရဲ့အင်အားဟာကျွန်တော်တိုက်ခိုက်ကြည့်တလို့တော့အလုံးပေါင်း၁00ကျော်ကျော်တော့တော့ရှိမှာဗျာပြီးတော့အထဲမှာသူတို့ရယ်ဆရာကြီးဆိုတဲ့កောင်တွေရှိတယ်ပြီးတော့သူတို့ဖမ်းခေါ်ထားတဲ့ဈေးတင့်ညောက်လဲသူတို့အထဲမှာရှိတယ်ဗောနော်ပထမအဆုံးဒရဝနកောင်ကိုကျွန်တော်အရင်တပ်လိုက်တယ်ဗျာဒရဝနកောင်ကိုပြစ်လိုက်တယ်တ ናት တောင်ចောင်းသူတို့ထဲကအတိွားတဲ့တွေကျွန်တော်အုပ်စုဖွဲ့ပြီးတော့တိုက်ခိုက်ကြတယ်ဗျာဒီកောင်တွေရဲ့တိုက်ခိုက်ရတာခက်တဲ့ယာပါလေဆိုရင်သူတို့ကကျွန်တော်ကိုမြင်ရပြီးတော့ကျွန်တော်ကသူ့မမြင်အောင်ဗျာဒီ beauty stand ကို1လောက်ပဲထားထားတော့မမြင် center နဲ့ကျွန်တော်ပြစ်ကြည့်ရတာဗောနော်သူတို့ကတော့ကျွန်တော်ကိုမြင်နေရတယ်ဗျာ ပြည့်ရတာတော်တော်ခဲရခဲစေကိုကျွန်တော်ပြည့်อยู่ပါ रे ဗျာဒါမဲ့ကျွန်တော်ဒီမှာရှိတယ်အင်ဂျင်ရတဲ့အကောင်စားဆိုတော့သူတို့ပြည့်လိုက်တဲ့ဒါမစ်ကကျွန်တော်တွယ်ဘာမှမထိခိုက်နိုင်ဘူးပေါ့နော်နောက်ပိတ်ဆုံးတော့ဒီပြင်းကိုရောက်လာတဲ့အုတ်စုအဖွဲ့ကိုကျွန်တော်ရှင်းပြလိုက်နိုင်တယ်ဗျာဒီကောင်းလေးလေးယောက်ဖွဲ့ကိုရှင်းပြီးသွားရင်နောက်မှာတော့အแทဲဝင်လာတဲ့ခါကျတော့အแทဲမှာသူတို့ဖမ်းထားတဲ့ဈေးတန်တဲ့ဦးကိုတွေ့ရတယ်ဗျာပထမတစ်ယောက်ကတော့ Star ဆိုတဲ့တူပေါ့နော် Star ကတနတ်စကင်တွေကိုရောင်းတယ်ဗျာလောလောဆယ်တော့ကျွန်တော်မှဝယ်စရာပတ်စံမရှိသေးတဲ့အတွက်သူစီကဒီတိုင်းပဲခိုး၆ကြီး၈ကြီးနေပဲကြီးလိုက်တယ်ဗျာ ပြ as as yeah! wow. ီးတော့နောက်ထပ်ဈေးတဲ့တူစီကိုထပ်ပြီးတော့သွားမယ်လို့မှာပဲအမှားကျွန်တော်နဲ့အင်းရှိကိုအညောင်းပြေညာပြေလမ်းချောက်လာတဲ့ဓားကြီးရဲ့ခေါင်းဆောင်ကြီးကိုတွေ့တွေ့တယ်ဗျ။အဲ့ဒီမှာပဲသူနဲ့ကျွန်တော်နဲ့စတင်ပြီးတော့တိုက်ခိုက်ကြရတယ်။ဓားခေါင်းဆောင်ကြီးကကျွန်တော်နဲ့ဘိုင်ဝိုင်းရှင်လို့မရမဖြစ်တဲ့အခါကျတော့သူ့ရဲ့တပည့်တွေကိုဆက်ပြီးတော့ကျွန်တော်ကိုတိုက်ခိုက်ခိုင်းတယ်ဗျ။ဒီတစ်ခေါက်မှာတော့ကျွန်တော်မကြောက်မရွံ့နဲ့အတင်းဝင်ပြီးတော့တိုက်ခိုက်ပြစ်တယ်ဗျ။ဒီလိုတိုက်ခိုက်ရင်းနဲ့ညနေဆုံးထိပဲပြောပါတော့ဗျာ။သူ့လူဘက်ကလည်းတော်တော်များများကြားဆုံးသွားခဲ့တယ်ဗျာ။ကျွန်တော်စီမှာလည်းကြည်စံနေတော်တော်များများကုန်သွားခဲ့တယ် ညနေရောက်တဲ့အခါကျတော့ black moss มาแทบပြီးတော့ปอละเดตัวเราตัดခဲ့ရမယ်လူอ่ะနှစ်ဖွဲဖြစ်သွားပြီဗျာအကျုံမို့ကျွန်တော်အပြင်ကိုခဏပြန်ပြီးတော့ရှောင်းထွက်လာလိုက်တယ်ပေါ့เนาะပြီးတော့ကျွန်တော်ရထုံးဆက်အတိုင်းလှီတစည်းနဲ့ရေလောက်အောင်ထွက်လာခဲ့လိုက်တယ်ဗျာซอมบี้တွေနောက်ကဝင်ไล่မလာနိုင်အောင်ပေါ့เนาะနောက်နေ့မနေ့ကင်မိုလင်းတဲ့ခါကျတော့ซอมบี้တွေကိုရှာဖျောက်ခဲ့ပြီးတော့ဒီဓားအဖွဲကိုဆက်ပြီးတော့လာတိုက်ခဲ့တယ်ဗျာ ဒီတစ်ခါမှာတော့ဓမြးတွေရဲ့ခေါင်းဆောင်ကြီးလိုထင်ရတဲ့အကောင်ကြီးရဲ့ပြီးတော့သူတို့ရဲ့ညာလေယုံပဲလေယုံလိုထင်ရတဲ့အကောင်ကြီးရဲ့ပဲကြံတော့ရဗျတခြားလေအောင်ငယ်သားတွေကတော့ကျွန်တော်အကုန်လုံးဆပ်ပလိုက်ပါတော့ပြီးခဲ့တဲ့ရက်ကဒီဓမြးအဖွဲ့နဲ့ကျွန်တော်နဲ့အကျိတ်နဲ့တိုက်ခဲခဲကြတာနောက်ပိတ်ဆုံး80နဲ့30ရင်းညနေခင်းမှာတော့ကျွန်တော်တို့တိုက်ပွဲကြီးပြီးဆုံးသွားခဲ့တယ်ဗျကျွန်တော်သူတို့ကိုအောင်မြင်စွာဖြူဖြတ်နိုင်ခဲ့တယ်ပေါ့နော်ဓမြးတွေအကုန်လုံးကုန်သွားပြီးတော့ထင်တော့လဲအထက်မှာကတိကတက်တဲ့ဘရိုတို့ကျန်းနေမှာမသိတယ်ဓမြးတွေတယောက်တည်းကျန်းနေကြီးရဲ့ဗျအားကျွန်တော်လိုက်ပြီးတော့ဒီဓမြးတွေကိုလိုက်ပြီးရှင်းလိုက်ရသေးတယ်ပေါ့နော် ကျွန်တော်စအထင်ထားခဲ့တာမနေ့ကတွေ့တဲ့ဝဝကြီးနဲ့ကောင်အားဓမြရဲ့ခေါင်းဆောင်ကိုကျွန်တော်ထင်ထားခဲ့တာဗျတကယ်ကမဟုတ်ဘူးတော့မှတွေ့တာဓမြရဲ့ခေါင်းဆောင်အားဒီအပေါဆုံးထပ်မှာရှိနေရဲ့ဗျဒီမုန်းစင်မွေးရှိရှိနဲ့ဘိုးတော်အားဓမြရဲ့ခေါင်းဆောင်ပဲဖြစ်မှာဗျနောက်ဖိတ်ဆုံးသူ့လဲကျွန်တော်ကိုရှင်းနိုင်တော့မှာမထင်တဲ့အတွက်ကျွန်တော့်ကိုမရှင်းတော့အောင်သူပါရဲ့ဗျကျွန်တော်လဲအားနဲ့နောက်လူတွေကိုဒုက္ခမပေးနိုင်အောင်ဆိုပြီးတော့သူ့ကိုတုတ်တင်ရှင်းလင်းလိုက်တယ်ဗျအဲ့ဒီနောက်မှာတော့ကျွန်တော်လဲစိတ်ချမ်းသာစွာနဲ့ဒီဓမြရဲ့စခန်းကိုနေပြီးတော့ key ဆက်ပြီးတော့ထွက်ခဲလိုက်တယ်ဗျ ဒီ odynamics ရဲ့ဇကာနေပြီးတော့အ chain တော်တော်ကြာကြာလမ်းလျှောက်လာရတဲ့အခါကြတော့ပင်လဲပင်တတိယမှာရှိနေတဲ့အရာဝိသုတစ်ခုကိုကျွန်တော်တွားပြီးတော့တွေးမိတယ်ဗျာ။ဒါလဲဆိုတော့ယင်ကုန်းတင်မောလို့ထင်ရတဲ့အရာဝိထုတစ်ခုကြီးကိုကျွန်တော်တွားပြီးတော့တွေးမိတယ်ပေါ့နော်။အဝေးကနေလမ်းကြည့်ရတာမတဲမကွဲနဲ့ဖြစ်နေတဲ့အတွေ့အော်ကျွန်တော်ရဲ့လီယိုရေးတဲ့ချပြီးတော့အနိကတွားကြည့်တဲ့အခါကြတော့ဟုတ်တယ်ဗျာ။ယင်ကုန်းတင်မောကြီးဗျာ။အဲကျွန်တော်ဖော့နေတဲ့အချိန်တုန်းကကျွန်တော်တော်တော်လေးကိုဝင်တာတော့ဗျာ။ကျွန်တော်စိတ်ထဲမှာကျွန်တော်ထင်ဒီယင်ကုန်းတင်မောကြီးနဲ့ဒီကျွန်းကနေကျွန်တော်ထွက်ခွာနိုင်မယ်လို့ကျွန်တော်ထင်နေရ ဒီယင်ငုံတင်မောကြီးတဲကိုဝင်းကြည့်မဲ့လို့လုံးပါပဲဖလက်မွန်းဆိုတဲ့စာတန်းကထပြတော့တက်လာပြအားလည်းကျွန်တော်လဲဒီယင်ငုံတင်မောကြီးတဲမှာစွန်ဘီရပါမျိုးမွေးနေအောင်ဆိုပြီးတော့ရေလေကောင်ကိုလှီလော်ပြီးတော့ချောင်းထွက်လာခဲလိုက်တယ်ဗျဒီနေ့ကျတော့ဒီရေလေကောင်ကပဲကျွန်တော်စတဲ့ချတရားတော့မှာပါနော်မနေ့ကိမိုးလေးတဲကကျတော့ယင်ငုံတင်မောတဲကိုအရင်ဝင်းမကြည့်ဘဲနဲ့ကျွန်တော်ယင်ငုံတင်မောရဲ့ဘေးကိုကြည့်ရှင်တဲ့တွယ်ရေတဲကိုအရင်ဆင်းလာကြည့်လိုက်တယ်ဗျကြည့်ရပုံထောင်းရင်တော့ရေကခက်တိန်တိန်နေဆိုရင်တော့ဒီယင်ငုံတင်မောဟာယင်ငုံမှုနေတသာရေတဲမှာတော့ပေးလို့ရမှာမဟုတ်ဘူးဗျာ ငရကြီးငုံငုံနိုင်မှာပဲဒီကောင်ကတွားလို့ရတော့မှာဗျဒါပေမဲ့ဘလို့ပြောပြောကျွန်တော်စိတ်မしょ့သေးဘူးပေါ့နော်အထဲမှာ cloud ဒီပါရှိရင်ရှိမှလည်းဟုတ်တယ်မလား cloud ကိုနှိမ့်လိုက်တဲ့အခါကျရင်ရှာကပားကိုပို့ပေးတာတော့ပါလို့ရှိရင်ရှိမှလေရေထဲမှာလိုက်ပြီးတော့ရှားပတ်ကြည့်ပြီးသွားတဲ့အခါကျတော့ရေပေါ်ကိုပြန်တက်လာပြီးတော့ရင်ငုံတင်မောရဲ့ဝင်တဲ့ပေါက်ကနေကျွန်တော်ရင်ငုံတင်မောတဲ့ဟိုဝင်လာခဲ့လိုက်တယ်ဗျအထဲကိုရောက်လာတဲ့အခါကျတော့ဆီအိုင်းနဲ့ချရမယ်ဆိုရဆာတောင်းကိုတွေ့ရတဲ့တွေ့ကျွန်တော်ထင်အောက်မှာဆီအိုင်းတကောင်ကောင်တော့ရှိနေမယ်ဆိုတာထီချတယ်ဗျအဲ့ဒါနဲ့ကျွန်တော်လည်းဆက်ပြီးတော့အောက်ကိုဆင်းလာလိုက်တယ် အောက်ကိုရောက်တဲ့အခါကျတော့စကရတာမြင့်တဲ့ကောင်နဲ့စကရတာတစ်ကောင်ကိုတွေ့ရတယ်ဗျပုံမှန်မြင့်နေတဲ့ပိုးကြီးပြီးတော့စကရတာရတဲ့ပုံမှန်စကရတာရင်ထက်ပိုးကြီးတယ်ဗျဆရာကြီးဆိုအားဒီကောင်တွေဖြစ်မှာဗျအဲ့ဒါနဲ့ကျွန်တော်လည်းဒီကောင်ကြီးနဲ့မချခင်အရင်ဆုံးပြေးလန်းလုံးမယ်ဆိုပြီးတော့ကျွန်တော်ရဲ့နောက်ကျောကဘလော့ကိုအရင်ဖယ်လိုက်တယ်ဗျအဲ့မှာကျွန်တော်အနေနဲ့ပြေးလန်းရှိမှလေအနောက်ကဘလော့ကိုဖယ်လိုက်တဲ့အခါကျတော့အနောက်မှာအခန်းတခန်းကိုကျွန်တော်တွွားတွေ့တယ်ဗျအခန်းထဲကိုလှမ်းပြီးရှင်းကြည့်တဲ့အခါကျတော့ကျွန်တော်အဆုံကအဲထဲမှာလူတစ်ယောက်ရှိတယ်လို့ထင်နေတာဗျတကယ်တမ်းကဒါလူမဟုတ်တော့အဲ့မှာစတန်မှာ အင်ကြီးတွေဝေပစ်ထားတဲ့အတွက်လူပုံစံဖြစ်နေပါဗျရတော့ဆယ်တော့ဒီခန်းထဲကိုကျွန်တော်ဝင်းမကြည့်ရဘူးအရင်ဆုံးဒီဆျာကြီးဆိုတဲ့နှကောင်ကိုအရင်သွားတက်လိုက်ဦးမယ်ဗျကျွန်တော်ထင်တာကဒီစကရတန်မြင့်နဲ့စကရတန်နှကောင်ပါစကရတန်ကောင်းကိုကျွန်တော်ຕတ်လိုက်တဲ့အခါကျရင်စကရတန်မြင့်ကိုကျွန်တော်ပိုင်မယ်လို့ထင်တာပါဗျဒီကောင်ကြီးနဲ့အနီးကရောက်လာတဲ့အခါကျမှကျွန်တော်ထင်တာကမဟုတ်ဘူးဆိုတာကိုသိလဲရတယ်ဗျဒီကောင်နှကောင်တော့ဆျာကြီးတွေပဲပေါ့နော်နှကောင်လုံးကိုຕတ်မှာဖြစ်တဲ့အတွက်အရင်ဆုံးစကရတန်မြင့်နှကောင်ကိုအမြအရခေါ်လိုက်ရတယ်ဗျနှစ်ကောင်လုံးပြိုင်နေတယ်ကျွန်တော်ခြားမယ်ဆိုရင်မနိုင်နိုင်တဲ့အတွက်ကြောင့်လို့ပေါ့နော် ဒီချတဲ့နေရာမှာတော့ဘာမှတော့ထွေထူးပြောစရာမရှိဘူးဗျာကျွန်တော်ဘာပြောရမှလည်းမသိဘူးเนาะဒီကောင်စကရတန်ကြီးကိုပြားခွာလာပြီးတော့ဒီရင်ကုန်တိမိုးရဲ့အပေါက်ကိုပြန်တက်လို့ရတယ်တိုင်သားလေးမှာဒီစကရတန်မြင်းနဲ့ကျွန်တော်ဝိုင်းကြီးဘဘတ်ဒူဝေလောက်ပြီးတော့ကျွန်တော်တရနဲ့ပြစ်တယ်ဗျာဒီစကရတန်မြင်းညာသူကအနည်းငယ်ပဲတက်ခိုင်းလို့ရတယ်ွယ်ကျွန်တော်တို့အများကြီးစင်ပြေတယ်ပေါ့เนาะဒီလိုဝိုင်းကြီးဘဘတ်ဒူဝေလောက်ပြီးတော့တက်ခိုင်းနေကြီးမှာတရှိမှာတော့စကရတန်မြင်းညာဘလော့နဲ့ညက်သွားတယ်ဗျာသူထပ်ပြီးတော့မရွေးတော့ဘူးပေါ့เนาะကျွန်တော်လဲအားနာနေဒီနားလေးညာနေတဲပြီးတော့ကြီတာနဲ့တရောင်း တီထာနေရတော့တော်တော်ကုံတော့ရဗျာသူတွေးတိုင်းရရှေ့ကြီးဆိုတော့နောက်ပိတ်ဆုံးมาတော့ရိုးစုမြင်းသီးွားခဲ့တယ်ဗျာဒီရိုးစုမြင်းသီးွားတဲ့ခါကျတော့သူ့စီရာရတဲ့ပစ္စည်းတွေဟာရိုးဘလော့64ဘလော့နဲ့ကောပား9ခုရတယ်ဗျာဒီရိုးစုမြင်းနဲ့တက်ခတ်ပြီးွားတဲ့ခါကျတော့ကျွန်တော်ရေကိုလုံးထဲမှာပစ္စည်းတွေဟာရမ်းပြိနေဗျာအဲကြောင့်မို့ကျွန်တော်ကိုလုံးနေရာပစ္စည်းတွေကိုရှင်းခြင်းနဲ့အတွဲကျွန်တော်ရင်ငုံတင်းပေါ်ရဲ့အရှိဘိုင်းမှာရှိတဲ့အခန်းကိုဖောက်ပြီးတော့ဝင်လာခဲ့လိုက်တယ်ဗျာဒီခန်းထဲမှာပုံးနေရှိရလေ အဲ့ဒါလည်းကျွန်တော်ပုံးထဲကပစ္စည်းတွေကိုယူပြီးတော့ကျွန်တော်ထဲကပစ္စည်းတွေကိုရှင်းလင်းအောင်ပုံးထဲကိုပြတ်ထည့်ထားလိုက်တယ်ဗျ။ပုံးထဲကကျွန်တော်တွေ့တဲ့ပစ္စည်းတွေကတော့ဒီ totalion drying နဲ့တခြားဟာတွေကတော့ဒီကော့ပါနဲ့ကွန်ဗော်တာပဲပေါ့နော်။ပြီးတော့ရွှေတွေပဲပန်းသီးတွေကိုတွေ့ရတယ်ဗျ။ဒီနာရီကဝစ်ဆောင်ရောကျွန်တော်မယူသေးဘူးဗျ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်စီမရှိတဲ့ဝစ်ဆောင်ကိုပို့ပြီးတော့ကောင်းတယ်ဗျ။ကျွန်တော်စီရောက်ဝစ်ဆောင်ကအချမ်းနေလေ။ဒီနာရီဝစ်ဆောင်အချမ်းမပါဘူး။အဲ့ဒါတည်းမို့ကျွန်တော်မယူသေးဘူးပေါ့နော်။ကုလုံးထဲကပစ္စည်းတွေကိုရှင်းလင်းပြီးတော့နောက်မှတော့ရိုးစူကောင်တွတ်ပြီးတော့တိုက်ခိုက်တယ်ဗျ။ ဒီတစ်ခါမှလည်းရိုးစုမြင့်ကြီးကိုတိုက်ခိုက်တော့မှလိုပဲမြားခေါ်လာပြီးတော့သူ့ကိုဝေးကနေတစ်ချက်ချင်းကြီးတနာနဲ့ပစ်တယ်ဗျာဒီရိုးစုဆရာကြီးနဲ့ကောင်ကိုတိုက်ခိုက်ရတာဓားများတွေကိုတိုက်ခိုက်ရတာတဲ့အများကြီးလွယ်တယ်ဗျာဘာဖြစ်လို့လဲဆိုတော့သူကအနီးကပဲ damage ပေးလို့ရတယ်လေကျွန်တော်ကဝေးကနေသူတို့တနာနဲ့ပစ်တဲ့အခါကျတော့သူတို့ကျွန်တော်ကိုဘာမှတော့မလုံးနိုင်ဘူးဗျာသူတို့ตีရွှားချတယ်ပေါ့နော်အနိုင်ကျင့်တာတော့မဟုတ်ဘူးကွနော်ဒါပေမဲ့ကျွန်တော်ကတနာရှိရလေဟုတ်တယ်မလားတနာရှိတဲ့ဟာကိုဓားနဲ့ဝင်ခိုးရမယ်ဆိုတာလိမ့်မယ်မရှိဘူးလေအားလုံးကိုကျွန်တော်လည်းဝေးကနေပြီးတော့တနာနဲ့ပဲပစ်တယ်ဗျာ ဒီသုခရတံကောင်းတွေထိတော့ခါကြတော့လေအယူဘလောက်နဲ့ကော့ပားတူရရတယ်ဗျာပြီးတော့အန်ချန်းစာုတ်တုတ်လေရရတယ်ဗျာပြီးတော့ဒီယင်ငုံတင်မိုးကြီးရဲ့အထက်မှာဆီအီယာနှစ်ကောင်နဲ့မကအောင်ဗျာအလုံးပေါင်းသုံးကောင်ရှိတာပေါ့နော်ဒီနောက်ဆုံးဖြစ်တဲ့ဆီအီယာပို့ပြီးတော့အရှိအကောင်နေတဲ့ပို့ပြီးတော့ကျမ်းတယ်ဗျာသူပုံစံကြည်ရတာတော့ဘာမှအောက်ကြောက်ဆီအကောင်နေပုံစံလေးဗျာ၄တောင်း၃လေးပေါ့နော် အိုင်မဲ तू ပြစ်လိုက်တဲ့ဟာတွေကကြောက်စရာကောင်းနေဗျာ तू ပြစ်လိုက်လို့ထိရဲခါကြရင်မီးလောင်တော့မှာပေါ့နော်ပြီးတော့နောက်ဘက်ကလည်းပါတယ်ရဲ့သူ့နှာကိုလုံးဝကိုကတ်လို့မရဘူးဗျာတစ်ခါပိုင်းမှာတော့ तू နဲ့တိုက်ခရရတာခက်ထရိုရှိနေပေါ့နော်ဘာဖြစ်လို့လဲဆိုတော့သူ့နှာကိုလုံးဝကိုကတ်လို့မရဘူးဗျာ तू နဲ့ဝေးယူရောက်သွားရင်လည်းသူ့ကိုပြန်ပြန်ပြေးသွားလိမ့်အဲ့ဒါနဲ့ तू ပြစ်လိုက်တဲ့မီးကိုဘလို့ဖြည့်ရှင်းကောင်းမလဲလို့ကျွန်တော်စဉ်းစားကြည့်တဲ့အခါကျတော့အောက်မှာရေတုံးပုံးတည်ထားနေဆိုရင်အရင်ပြေးသွားမယ်လို့ထင်ရတဲ့သူကကျွန်တော်ရေတုံးပုံးတည်ထားတယ်ပေါ့နော် तू မီးနဲ့ပြစ်လိုက်တဲ့ခါကျရင်အဲ့ဒီရေကိုကျွန်တော်ဆင်းဆင်းပြီးပြေးတယ်ဗျာ ပြီးတော့သူ့ကိုပစ်လို့ရအောင်ဆိုပြီးတော့ကျွန်တော်တိုင်တိုင်ထောင်ပြီးတော့အဲ့တိုင်အန်ဒီချောင်းချောင်းပြီးတော့ပစ်တယ်ဗျနောက်ပိတ်ဆုံးမှာတော့သူ့လည်းသေးတော့ပဲပေါ့နော်သူ့စီယာနေရတဲ့ပစ္စည်းရတော့ကော့ပားနဲ့တန်တွေကိုရတယ်ဗျဒီရင်ငုံတင်မော်ရေဆီအကြီးသုံးကောင်းတက်ပြီးတော့လိုအပေါအုပြန်တက်လာတဲ့အခါကျတော့85ရင်းကိုရောက်သွားပြီဗျပြီးတော့နောက်တစ်ခုကျွန်တော်စိတ်မကောင်းတဲ့ຢာတစ်ခုကပါလဲဆိုရင်ဒီရင်ငုံတင်မော်အိယာဆီလို့မရဘူးဆိုတာကိုသိလိုက်ရတဲ့အတွက်ကျွန်တော်စိတ်မကောင်းဘူးပေါ့နော်ကျွန်တော်ဆ ార ုံကဒီရင်ငုံတင်မော်အိင်းနဲ့အချားကျုံးတွေကိုသွွားလို့ရမယ်လို့ထင်းနေရလေအဲ့ဒီနောက်မှာတော့ကျွန်တော်လဲတော်တော်လေးပင်ပန်းနေဖြစ်တဲ့အတွက်အင်ကိုပြောင်းဖို့အတော် ခေါခွာလာခဲ့လိုက်တယ်ရင်ကုန်တင်ပေါ်ရတဲ့ဟာစကရတာမြင့်နဲ့စကရတာကောင်းကြီးကိုတတ်ပြီးတော့အိမ်ကိုပြောင်းလာမှာလမ်းမှာမြင်းတောင်တွေ့တယ်ဗျမြင်းရဲ့ယောင်ကနတ်မောင်နေရပဲဗျကျွန်တော်စီးကြည့်တယ်ဗျဒါပေမဲ့စီးလို့မရအောင်နဲ့ကျွန်တော်လဲမိညိုလေးအဖော်ရအောင်ဆိုပြီးတော့အိမ်ကိုခေါ်လာခဲ့တယ်ပြီးတော့သူ့နာမည်ကိုနတ်မောင်လို့ပေးလိုက်တယ်ဗျသူ့ယောင်ကြည့်ပြီးတော့ပေါ့နော်သူနဲ့လိုက်ဖက်တော်အောင်ဆိုပြီးတော့နတ်မောင်လို့နာမည်ပေးလိုက်တယ်ဗျကျွန်တော်ဒီဝေါ်ကိုဆော့လာရက်တရအောင်ပြေးတော့မယ် ဒါပေမဲ့ဒီ world ရကဒါကုတ်တဲ့ animation ကိုကျွန်တော်တေချာမကြည့်မိဘူးဗောနော်အခုမှကျွန်တော်တေချာကြည့်မိတယ် YouTube Minecraft animation ကမတူဘူးပြမသိလားနော် style လေးကမိုက်တယ်ဗျတကယ်တမ်းဒီဒါကုတ်တဲ့ဟာကိုကျွန်တော်လုံးရှင်းလို့လုပ်နေရမဟုတ်ဘူးဗျညမောင်မောင်လေးလိုညမောင်အောင်စောင်းကြီးနဲ့ကျွန်တော်လုပ်နေရဗောနော်ညမောင်လာတဲ့ခါကျတော့ကျွန်တော်အဲ့ရောက်ဝင်ခဲ့လိုက်တယ်ဗျ59 animation နဲ့ခင်းမိုးနေတော့ကျွန်တော် key ထွက်ရနေရလာတဲ့ပစ္စည်းတွေကိုနေရာတကျတင်ဆဲတယ်ဗျကျွန်တော်ဒီ Minecraft Store ထဲမှာအပြင်းဆုံးအလုပ်ကိုပြောပါဆိုရင်ပစ္စည်းတွေကိုနေရာတကျတင်ရတာအပြင်းဆုံးပဲဗျ ကျွန်တော်ဆော့ခဲ့တဲ့ survivor world တွေကိုကြည်ပူတဲ့လူတွေဆိုတိမာပါကျွန်တော်ပစ္စည်းတိန်းတဲ့ခါကြာရင်ဘယ်တော့မှနေရာじゃမသိအောင်ပေါတော့အလွယ်တကူပဲပုံတုံးတုံးတွေကိုအကုန်လုံးစုပြုံပြီးတော့ကျွန်တော်တိန်းလိုက်တာအိုက်ပုံတုံးပြည်သွား ਈ ဆိုရင်နောက်ပုံတုံးထပ်လှုပ်ပြီးတော့အိုက်แทဲဟိုလည်းအလိုပဲစုပြုံပြီးတော့တိန်းလိုက်တယ်ဗျအဲ့လိုတိန်းတာတိန်းတဲ့အချိန်မှာတော့လွယ်တယ်ဗျအတိုင်းပဲပြန်သုံးကနီးကြရင်ပုံးဆဲပုံးလောက်ရှိတယ်ဆိုရင်ဆဲပုံးလုံးကိုလိုက်ပြီးတော့ပြန်လှាច់ရှားရတာလေ အဲ့ကြောင့်ဒီနောက်ပိုင်းမှာတော့ကျွန်တော်ညီရကြသိမ့်ဖို့အကျင့်လေးလောက်လာပါတော့။အခုလဲကျွန်တော် fish election နဲ့တိန်းနေလိုက်တာညနေဆောင်တဲ့အချိန်ပဲပြောပါတော့ညနေရောက်တဲ့အခါကျတော့ black moon ရောက်လာတဲ့အတွက်ဒီကောင်းလေးကိုရှင်းဖို့အတွက်ကျွန်တော်ဓားကိုကြည့်တဲ့အခါကျတော့ဓားကပစ္စည်းကနီးနေပြီဗျ။အဲ့ကြောင့်မို့ကျွန်တော်စီမှာရှိတဲ့ diamond lady drone เนี่ยဒီဓားကိုပင့်လိုက်တယ်။ဓားကိုပင့်ပြီးသွားတော့ကျွန်တော်အစားစဉ်းစားထားတာကဒီဓားနဲ့ zombie disease နေပြီးတော့အသားပုပ်နေတဲ့ level of farmer ကိုစဉ်းစားထားတာ။ဒါပေမဲ့ကျွန်တော်စီမှာရှိနေတဲ့ level နဲ့အသားပုပ်တွေကိုပြန်ကြည့်လိုက်တော့အရန်များနေပြီဗျ။ကျွန်တော်လည်းဘာလို့မှမသိတော့တဲ့အတွက်ထပ်ပြီးမှ fan တော့မယ်နဲ့ ပစ္စည်းတွေပဲပြန်ပြ ོས་ လားတိတ်နေလိုက်တဲ့မနှခင်မိုးလင်းတဲ့အခါကျတော့ဒီซอมဘီတွေနဲ့ဝေးရအောင်ကျွန်တော်ထွက်လာခေလိုက်တယ်ဗျာသူတို့ဒီစပွန်ပြီးတော့ပျောက်သွားအောင်ပေါ့နော်ကျွန်တော် లై တပ်အမပြင်းတဲ့အတွက်ကြောင့်မလို့ပေါ့နော်ဒီမီတိုင်တွေရှိတဲ့နာလေးကိုရောက်လာတဲ့အခါကျတော့ကျွန်တော်တို့ခုသွားပြီးတော့တတိရတယ်ဗျာဒီမီတိုင်တွေရှိမှရှိနေတဲ့ကျုံးသေးလေးကိုကျွန်တော်သွားမကြည့်ရသေးဘူးပေါ့နော်အဲ့ဒါနဲ့ခြေထောက်ကိုဆင်းလာပြီးတော့ဒီဘက်ကျုံးကိုကူလာလိုက်တယ် ဒီဘက်ကျုံကိုရောက်တဲ့အခါကျတော့ live ပြီးတော့ကြီးတဲ့အခါကျတော့ဘာမှထူရှာတော့မတွေ့ရဘူးဗျာ။ဒီအနီအောင်တိုင်းတိုင်းပဲတွေ့ရတယ်။အဲ့အပေါ်ကိုတက်ကြည့်တဲ့အခါကျတော့အင်္ဂလိပ်စာလေးတွေ့ရတယ်။ဘာအိဗယ်လဲတော့ကျွန်တော်မသိဘူးဗျာနော်။ဘာဒီမြတ်တွေ့ရအောင်မလဲလို့ကျုံမပတ်လေးကို live ရှာကြည့်တော့လဲဘာမှတော့ထူရှာမတွေ့ရဘူးဗျ။ကျွန်းလေးကိုနှောင်းကြည့်ပြီးတော့လို့ဘာမှမတွေ့တဲ့နောက်မှာတော့ကျွန်တော်လဲအိမ်ကိုပြန်လာလိုက်တယ်။အိမ်ရောက်တဲ့အခါကျတော့ညနေမောင်းနေဖြစ်တဲ့အတွက်အိပ်ယာဝင်ခဲ့လိုက်တယ်ဗျ။59ရက်နေအိပ်ရာအနိုးလာတော့ကျွန်တော်ဒီနေ့မှတော့လုံးဆရာတစ်ခုရှိတယ်ဗျာ။အားကျွန်တော်အိမ်နောက်ကိုလာခဲ့ပြီးတော့ကျွန်တော်အိမ်နောက်မှာရှိတယ်။တစ်ပင်တွေကိုစပြီးတော့ခုတ် ဒီတစ်ပင်တွေကိုခုတ်ရတာလွယ်အောင်လို့လဲကျွန်တော်မိုးတစ်ခုသွားထည့်လာတယ်ဘာမို့လဲဆိုတော့တစ်ချက်တက်ခုတ်လိုက်တာနဲ့တပင်လုံးပြူသွားလေဟာပေါ့နော်ဒီတစ်ပင်တွေကိုလိုက်ခုတ်နေတာကျွန်တော်အနေနဲ့တသားလိုရတော့မဟုတ်ဘူးပေါ့နော်မြေကွက်လေးတစ်ခုလိုရလိုပြအားကျွန်တော်ဒီတစ်ပင်တွေကိုလိုက်ရှင်းနေရတစ်ပင်တွေကိုတော်တော်များများရှင်းပြီးသွားလို့ကျွန်တော်လိုရသလားအောင်မြေကွက်လေးရပြီဆိုတော့အပေါ်ကိုပြန်တက်လာပြီးတော့ကျွန်တော်ဆီမှာရှိတဲ့ Copper Stone တွေကိုအုပ်နေရတဲ့လှုပ်လိုက်တယ်ဗျပြီးတော့ကျွန်တော်တစ်ပင်တွေကိုခုတ်ထုံရှင်းလင်းထားတဲ့နေရာကိုလာပြီးတော့လေးတော့ပုံစံလေးအုပ်နေရလိုက်ကာလိုက်တယ်အခုကျွန်တော်လုပ်နေရတာဘာလုပ်နေရလို့ထင်နေလဲခင်ဗျ သိမြင်ဆိုင်ဖို့နေလာဒါမှမဟုတ်တိရိစ္ဆာန်ကြီးထပ်ပြောမွေးဖို့နေလာကျွန်တော်ပြတိုက်စဉ်းစားကြည့်ရင် gain စဉ်းစားမနေပါအောင်ねကျွန်တော်ဖြည့်ပြီးလိုက်ပါမယ်ကျွန်တော်ဒီဥစားကိုပြီးခဲ့တဲ့ရက်90ခန်းကနေလုံးမလို့စဉ်းစားနေရပါတော့ဒါပေမဲ့အချိန်မရတဲ့အတွက်မလုပ်ဖြစ်ဘူးဒီလိုလေးတော့ပုံစံချန်သီယိုတွေကာပြီးတော့နောက်မှာတော့ကျွန်တော်အပေါ်ကိုပြန်တက်လာပြီးတော့ကျွန်တော်ရဲ့တငယ်ချင်းတွေကခေါင်းတွေကိုပြန်လာကြည့်တယ်ဟုတ်တယ်ခင်ဗျာကျွန်တော်ဗာလုံးပါလဲဆိုတော့တင်ငိုင်ကုန်းလုံးပါပါတော့ကျွန်တော်ရဲ့တငယ်ချင်းတွေကိုမြည်မြုပ်ပြီးဖို့အတော့ပေါ့နော် အဲ့ဒ the ီနောက်မှာတော့ကျွန်တော်ထုတ်ထားတဲ့မြေွက်လက်ထဲကိုအုတ်ကူလေးတွေထုတ်ပြီးတော့ကျွန်တော်တငငယ်ချင်းတွေအလောင်းတွေကိုလိုက်ပြီးတော့မြုပ်ပစ်လိုက်တယ်ကျွန်တော်တငငယ်ချင်းတွေမှမဟုတ်ပါဘူးဒီကျုံးပေါ်မှာတွေ့ရတယ်လူတွေအားလုံးရဲ့အလောင်းတွေပေါ့နော်အလောင်းတွေဆိုတာကောင်းတွေဆိုပုံးမှန်ပဲဗျတို့ရောတေချားမြေမြုပ်ကြိုပြီးတော့အရှိမါပန်းလေး ਈ ဆိုင်ပြီးလိုက်တယ်ဗျပြီးတော့တညာကုန်းထဲကိုပေါင်းမနေအောင်မီးလေးလိုက်ထွန်လိုက်တယ်တခြားသူတွေအတွက်တော့အိမ်နောက်မှာတညာကုန်းထုတ်တယ်ဆိုတာကြောက်စရာကြီးဖြစ်ဖြစ်နေမှာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဆော်ဘီနေပြင်းနေတဲ့ကပိုင်းမှာနေနေတဲ့တူတယောက်တော့ကတော့အိမ်နောက်မှာတညာကုန်းထုတ်တယ်ဆိုတာထူးဆန်းနေရမဟုတ်ဘူးဗျ တီတီញាញ់ကုန်းကို89ရက်နေ့ကနေပြီးတော့စတင်လုပ်ခဲ့တာ80ရက်နဲ့3ရက်နေ့ညနေမှာပြီးဆုံးသွားခဲ့တယ်ဗျအဲဒီနောက်မှာတော့ကျွန်တော်လဲအေးရောင်ကြီးခဲလိုက်တယ်မနှခင်မိုးလင်းတော့ကျွန်တော်မင်းညကလုံးလုံးမပြီးသေးတယ်ကျွန်တော်ရဲ့တီញាញ់ကုန်းအဆုံးသက်လမ်းလေးကိုအရင်သွားလှုပ်လိုက်တယ်ဗျတီញាញ់ကုန်းဆိုတာတိတ်ပြီးတော့နားထောင်လို့မကောင်းဘူးဗျတော့အဲကြတုတ်တန်လို့ပဲကျွန်တော်ခေါ်လဲရအောင်တုတ်တန်ရဲ့အဆုံးသက်လမ်းကိုကျွန်တော်လှုပ်ပြီးတော့နောက်မှာတော့ကျွန်တော်ရှိမှာပိုးနေတဲ့ပစ္စည်းတွေကိုပုံတဲ့အပြင်ထည့်လိုက်တယ်ပြီးတော့ကျွန်တော်မြင်းလေးကိုထပ်ပြီးစီးကြည့်ဖို့ကျွန်တော်စဉ်းစားမိတဲ့အတွက်ကျွန်တော်ပြည်သက်ပြီးပြောလို့မျိုးကျွန်တော်လက်ထံမှာဘာမှမကင်ထားဘူးဗျတော့လက်ပလာနဲ့စီးကြည့်တယ်ဗျ ဒီတစ်ခါမှတော့စီးကြည့်တော့စီးလို့ရတယ်ဗျအဲ့ဒီနောက်မှာတော့ကျွန်တော်လည်းသူ့ကိုမြင်းကုန်းထည့်ပစ်လိုက်တယ်ကျွန်တော်အဲဆိုရင်မြင်းရပြီပေါ့နော်မြင်းရပြီဆိုတော့ကျွန်တော်ခီးထွေးရတော့မယ်ဗျကျွန်တော်တို့ဒီမှာမြင်းရှိပြီဆိုတော့အဲ့ဒီနောက်မှာတော့ကျွန်တော်ရဲ့ပစ္စည်းတွေကိုတခြားပြင်ဆင်ပြီးတော့ကျွန်တော်မြင်းလေးနဲ့ခီးထွက်လာခဲ့လိုက်တယ်ဗျ ဒီတစ်ခေါက်ကျွန်တော်တို့ရဲ့ဥတီချက်ကပြီးခဲ့တဲ့ဗနရနေ့ရက်လဲတော့ကျွန်တော်လဲမှတ်မိတော့အောင်ကျွန်တော်ပြတ်တိုက်လိုက်မှတ်မိတာတော့မသိဘူးပေါ့နော်ကျွန်တော်တို့ဒီလှေနဲ့လေဂားငယ်끄ွေလေးကိုသွားတော့အောင်ကျွန်တော်ရေလွမြောင်ကြီးတစ်ခုကိုတွေ့ခဲ့လေအဲ့ရေလွမြောင်ကြီးတဲကိုကျွန်တော်သွားကြည့်ရမယ်ဗျအဲ့နေရာကိုကျွန်တော်မလေးလာသေးဘူးပေါ့နော်ပြီးတော့ကျွန်တော်ရဲ့လေးလာတွေ့ရှိချက်အရာအဲ့ရေမြောင်ကြီးတဲမှာဒီကျုံးပေါ်မှာရှိတဲ့ zombie ရဲ့ဆံကြီးဆိုတဲ့အကောင်ကြီးရှိပဲဗျအဲ့အကောင်ကြီးကိုကျွန်တော်သွားတိုက်ကြမယ်ဒီနေ့ရောက်တော့လေမြင်းဘွားခုံးစင်းမှာဒီတစ်ခေါက်ကလိုပဲကျွန်တော်မြေပြောက်သွားခဲ့တယ်ဗျ လိုက်တော့ไล่ชาကြည့်เดี๋ยวบ่ลู่มาชาไม่ตวยอ่าเนี่ยเราไลฟ์ไม่ชาတော့ไปเนี่ยยีแมงเเล้วก็เราสิ้นหล่าလိုက်เยีแมงเล้วก็วินหล่าလိုက်เเฆ่จะเราอ่ะซ่าตรงอ่ะยีแมงเนี่ยมาป้อมเนิมเลยทีน่ะเเป่ะแท้มาป้อมมาเนียวแท้มามีหีทูนาเเ่บ่เนาะอยุงซองอ่ะแท้มาคูเอาเนียวซอมบี้ดียินซ่าตวยเเ่จะอ่าเนี่ยเราไล่เราต้านเนี่ยยีนสิ้นหล่าလိုက်สิ้นปีตว่ารอยีแมงก่าต๊อเสียห่าหน้าล้านชี้เเ่บ่ะล้านฉีตล้านเเ่ล้านตู่ตล้านเเ่บ่เนาะอ่าเนี่ยเราไล่ล้านตู่เป้โออิญลาจี้ไล่เเ่ล้านตู่เป้โอลาจี้เเ่ขาจะรอ အဖြူအောင်ဘလော့တင်နေအောက်ကိုဆင်းတဲ့လမ်းတလောက်ကိုတွေးတဲ့အတွက်အောက်ကိုကျွန်တော်ဆင်းလာလိုက်တယ်။အောက်ကိုရောက်တဲ့အခါကျတော့ပုံတုံးပုံးနဲ့ယထားတစည်းရဲယထားလမ်းကိုတွေးရတယ်ဗျ။ပုံထဲမှာလည်းယထားတွေတွေးရတယ်ပေါ့နော်။အပြင်မှာလည်းသူ့အတူယထားရှိပြီးသားဗျ။အဲ့ဒါနဲ့ကျွန်တော်လည်းအဲ့ယထားပေါ့ကိုတက်ပြီးတော့ဆီးလာလိုက်တယ်။ယထားလမ်းလေးကတေချာလောက်ထားတဲ့ယထားလမ်းလေးဗျ။အဲထဲမှာလည်းဘလော့အဖြူတွေနဲ့ပေါ့နော်။ပြီးတော့မီးတွေလည်းတေချာလင်းထိန်နေအောင်ထွန်းထားဗျ။ယထားလမ်းကတိတ်ရှည်ရတော့မဟုတ်ဘူးဗျ။ကြွေတုံးကြွေလောက်꿯ပြီးတော့အနောက်မှာတော့ယထားလမ်းဆုံသွားခဲတယ်။ကျွန်တော်ချင်းဒီနေရာမှာလူတယောက်ယောက်နေတော့မှရ ဖုတ်တဲ့အိုးဒီရော crafting table ဒီရော ender chest ဒီရောပြီးတော့ safe box တဲ့အိုးဒီရောပေါ့နော်ပုံကြီးနှစ်ပုံးတွေ့လို့လက်ကြည့်တဲ့အခါကျတော့ဒီပုံးထဲမှာတော့ကော့ပါးတွေအပြည့်ပေါ့နော်နောက်တစ်ပုံးကကျတော့ကမ္ဘာနာတွေအပြည့်ဗျအပြည့်ဆိုတာနှစ်ခုနှစ်ခုစီခွဲထည့်ထားလို့အပြည့်ပေါ့နော်စုစုပေါင်းရတဲ့အခါကျတော့ test jar จ๋อๆနှစက်ညီပါလို့တော့ရှိတယ်ဗျလောလောဆယ်မှာတော့ကျွန်တော်စီမှာကြည်စာနေရှိနေသေးတဲ့အတွက်ဒါတွေကိုကျွန်တော်မသုံးသေးဘူးပေါ့နော်အတိုင်းမထားရိုက်တယ်ဗျပြီးတော့ရထားလမ်းရဲ့အဆုံးမှာစာရန်တန်းတန်းကိုတွေ့ရတဲ့အတွက်အနီးကတ ्वा ကြည့်တဲ့အခါကျတော့ကျွန်တော်ရင်ဟုတ်တင်မောရဲ့အောက်မှာတွေ့ရတဲ့စာရန်အတိုင်းပဲဗျ စီအိုင်နဲ့ဖိုင်ရမယ်ဆိုတော့ဆာလန်းနဲ့အတူအောက်ကိုဆင်းရမယ့်လမ်းလေးကိုတွေးရတယ်အားအနေကျွန်တော်လည်းရှည်ရှည်ဝေးဝေးစဉ်းစားနေတော့မယ်နဲ့အောက်ကိုဆင်းလာခဲ့လိုက်တယ်တနပ်ကိုလည်းတီချပြင်ဆင်ထားရတယ်အောက်မှာတကူတရာတွေးရင်ဒီခါလေးပြည့်လို့ရအောင်ပေါ့နော်တွုံးကလည်းနည်းနည်းလေးတော့နှက်တယ်ဗျအောက်ကိုရောက်လာတဲ့အခါကျတော့ရထားလမ်းတလန်းကိုတွေးရတယ်အဲ့ရထားလမ်းကဘယ်မှတော့တွားလို့မရဘူးဟုတ်ပါရောဒီဘက်ကကအကောင်လုံးအပိတ်နေပွနော်ရထားလမ်းရဲ့မျက်နှာချင်းဆိုင်မှာတော့မီးရည်လင်းထိန်ကြောင်ထွန်းထားတဲ့လမ်းတလန်းကိုတွေးလိုက်ရတယ်ဗျအားအနေကျွန်တော်လည်းအဲ့လမ်းလေးတိုင်း ခတ်တွတ်တွက်လေး၆လားလိုက်တဲ့ခါကျတော့အဲထဲမှာ zombie ရဲ့ဆီရည်လိုခေါ်တဲ့ zombie កောင်ကြီးတကောင်ကိုအရင်တွေ့လိုက်ရတယ်ဗျအရှိတဖေးနဲ့တိုးကြည့်တဲ့ခါကျတော့ဒီ zombie ရဲ့ဘေးမှာ mix crystal နဲ့ you have crystal crystal dong လည်းထပ်ပြီးတွေ့ရတယ်ဗျအဲ့ဒါနဲ့ကျွန်တော်လည်းဒီ zombie ကြီးကိုဝေးရနေပြီးတော့လှမ်းပြီးတော့ခြောက်ပြီးတော့ပြည့်ကြည့်တဲ့ခါကျတော့ထီတော်ထီတယ်ဗျဒါပေမဲ့သူတွေ့ရချက်ချင်းပြည့်သွားတယ်သူလည်းဗျဝေးရနေပြည့်တယ်ဖြစ်တဲ့အတွက် ตุตุยดိုင်းပေါ်မှာပြည့်မယ်ဆိုပြီးတော့အနီးကထပ်ပြီးတော့ကျွန်တော်တဖြည်းဖြည်းချင်းလှောက်၆လာလိုက်တဲ့ခါကျတော့သူ့ตุยดိုင်းမပေါကင်မှာပဲကျွန်တော်ဟိုကုဘတ်တုံးတုံးဟာလှမ်းပြီးတော့သူကတိုက်ခိုက်ကြရတယ်ဗျကျွန်တော်ရေချက်ကတော့ဒီซอมบี้ကြီးကိုအရင်တတ်မယ်ပေါ့เนาะပြီးတော့มาဒီရေခဲကုဘတ်တုံးနဲ့มีကုဘတ်တုံးကိုတိုက်ခိုက်မယ်လို့ကျွန်တော်စဉ်းစားရတာဗျအားကျွန်မဟိုကျွန်တော်ဒီซอมบี้ကြီးနဲ့နှီးနိုင်လောက်နှီးအောင်အဆောက်အဦရေအောက်ကိုဝင်လာပြီးတော့သူ့ကိုကိုကြောင့်ခိုးဝင်နဲ့တိုက်ခိုက်တယ်ဗျကုဘတ်တုံးတုံးကိုတော့ကျွန်တော်အမြင်ခံလို့မရအောင်ပေါ့เนาะအားကျွန်မဟိုซอมบี้ကြီးကတော့ကျွန်တော် loss ရဲ့အထိတော့သူ ချောင်းချောင်းကြီးတော့တိုက်ခိုက်လိုက်တယ်ဒီကောင်းကြီးကသွေးဘလောက်တောင်ရှိတယ်မသိဘူးဗျာကျွန်တော်ရဲ့တဏတ်တစ်ချက်တစ်ချက်ကသူ့အတွက်ဘလောက်မှတော့မှမထိခိုက်ဘူးပေါ့နော်တွီးလီနည်းနည်းနည်းလေးပဲယော့သွားရဲ့ဗျတရှိမာတော့ဒီซอมบี้နဲ့ကျွန်တော်တော်တော်နှီးရွားပုံရတယ်ဗျအားကြောင့်မို့ဆอมဘီတိုက်ခိုက်တာကိုခံလိုက်ရရမှာပေါ့နော်ဒီซอมဘี้တိုက်ခိုက်လို့တို့ထိတဲ့ effect ကဘာလဲဆိုရင်ကျွန်တော်မျက်စိကန်းသွားပါပေါ့နော်ဒီမီကူဝါတုံးဆိုရင်တော့မီးဆွဲမယ်ပေါ့နော်ရေခဲကူဘဝတုံးကကျတော့သူက knock back တင်များမယ်ဗျထိသွားရင်ဆိုတော့အနောက်ကိုအများရောက်တော့မှာပေါ့နော်မီကူဝါတုံးကကျတော့မီးဆွဲတော့မှာပေါ့နော် အဲ့ကြေ an lonely, no. ာင့ or or ်မိကူဘတုံးနဲ့ဒီရေခဲကူဘတုံးကငြင်းခံလို့မရဘူးဗျဒီซอมဘီနဲ့တိုက်ခိုက်တာအောင်အဲ့ဒါကျွန်တော်တို့ဒီဖီဘီချင်းစီပဲဒီ냥တိုက်ခိုက်ယူရပါတော့နော်ဓာတ်နဲ့လေဝင်ပြီးတော့တိုက်ခိုက်လို့မရဘူးလေဒီซอมဘီနဲ့တိုက်ခိုက်တာအချိန်တော်တော်ယူပြီးတော့တိုက်ခဲရတယ်ဗျပြီးတော့ဒီကောင်းကြီးကညင်နေလဲမနေဘူးပေါ့နော်ကျွန်တော်တိုက်ခိုက်တဲ့ခါကျရင်ညာကောင်းရပြီကျွန်တော်တေးချချိန်မြော့ပစ်နေတဲ့ခါကျရင် तू ကညာရွှေ့ရွှေ့သွားဗျဒီဘက်ရွှေ့လာတဲ့ခါကျရင်ဒီဘက်ကနေကျွန်တော်လီကားဘွားကနေတက်ပြီးတော့ပုံတက်ပြရတယ်အဲ့ကျရင်ကျွန်တော်တို့မြီးကူဘတုံးကလည်းကျွန်တော်တို့ပြစ်တယ်ပေါ့နော်အဲ့ကြောင့်တို့သူ့ကောင်းမုံပြစ်လို့မ အကြ <es session> ံမူအကောင်ယူပြည့်ရတော်တော်လေးကိုစိတ်နောက်ချက်ဖြစ်နေပြီတော့ဒီအခန်းထဲမှာအဖမ်းခံထားရတယ်လို့ထင်နေဒီ zombie လာလူလာတော့ကျွန်တော်လည်းမတဲခွဲဘူးဗျာကျွန်တော်ကတော့မကြိုက်ဘူးကွာနော်ကျွန်တော်လှုပ်ပြေးတာကျွန်တော်ကတော့နှုတ်ဆက်တယ်ဗျာဒီလိုအဖမ်းခံထားရတဲ့သူတွေဒီအဆောက်အဦထဲမှာနေရာတော်တော်များများကိုတွေ့ရတယ်ဗျာကျွန်တော်လိုက်ပြေလှုပ်ပြေးလိုက်တယ်ဗောနော်ဒါပေမဲ့သူတို့ကပြင်တိလည်းမထွက်ပါဘူးဗျာအဲခန်းလေးထဲမှာပဲဒီတိုင်းပဲမတည့်ရက်နေရနောက်ပိတ်ဆုံးမှတော့ဒီကောင်းကြီးနဲ့တိုက်ခိုက်ဖို့အတွက်နီလန်ကောင်းတစ်ခုကိုတွတ်ပြစဉ်းစားမိတယ်ဗျာဘာလဲဆိုတော့ကျွန်တော်ဘေးနားမှာရှိတဲ့အုတ်နံရံကိုဖောက်ပြီးတော့အပေါက်တပေါက်လေးလုပ်ပြီးတော့သူ့ကိုပြစ် အားနဲ့ကျွန်တော်လည်းအုပ်နီယံကိုလူတကူစားဝင်လို့ရအောင်ဒီဖြေးဖြေးချင်း ਧੀ ရဲ့ထဲကိုဖောက်ပြီးတော့ဝင်လာခေလိုက်တယ်ဗျာဒီအုပ်နီယံဂျားတဲ့ကိုရောက်လာတဲ့အခါကျတော့ဒီအုပ်နီယံဂျားတွေကနေပြီးတော့ကျွန်တော်အပေါက်တပေါက်ဖောက်ပြီးတော့သူ့ကို၆၆ဖောက်ပြီးတော့လှန့်ပစ်တာဗျာဒါလဲလွယ်တယ်လို့တော့မထင်နဲ့ဗျာတူဟာတစ်ချက်တစ်ချက်ကျွန်တော်မြင်နေရတယ်ပေါ့နော်အနည်းဆုံးတော့ဒီနီးကူးဘာတုံးနဲ့ရိုက်ခဲကူးဘာတုံးကတော့ကျွန်တော့်ကိုမမြင်တော့ဘူးဗျာအဲဒီတော့ဒီซอมဘီကြီးပြည့်တဲ့ဟာကိုပဲကျွန်တော်ရှောင်ပြီးတော့သူ့ကိုလှန့်လိုက်ပြီးတော့ပြစ်နေမှာပေါ့နော်တချိန်မှာတော့ဒီซอมဘီကြီးကကျွန်တော့်ကိုမမြင်ရပဲနဲ့ကျွန်တော်ကတော့သူ့ကိုမြင်နေရတဲ့ချိန်ကိုရောက်သွားဗ အကြည့်လို့လဲဆိုတော့သူ့ရဲ့မျက်စိကဒီကျွန်တော်ရဲ့အပေါုံများတော့ဘောနော်ကျွန်တော်ကသူ့ကိုမြင်ရတယ်ဆိုတော့သူကအကောင်ကြီးလေဗျာဒီမကျွန်တော်ကသူ့ကိုမြင်နေရအဲ့ဒီချိန်မှာတော့ကျွန်တော်လည်းသူ့ကိုပပနေနေထိုင်ရုပ်ပစ်နေဗျာဒါလည်းကြီးဆံတော်တော်ဂုံတယ်လို့ပြောရမှာဗျဒီကောင်းရယ်တွေးတန်းတာ1000ကျော်2000နီးပါးလောက်တော့ကျွန်တော်ရှိမဲ့ထင်တယ်ဗျကျွန်တော်ရဲ့ဒီတနတ်ကဆွန်ဘီရူရူဆွန်ဘီကိုပြင်တစ်ချက်ပဲပြီးရတယ်ဗျဒီဆွန်ဘီကြီးကိုတတ်တာအနည်းဆုံးတော့ကြီးဆံ30တက်နီးပါးလောက်ကျွန်တော်ဂုံရထင်တာပဲဗျနောက်ပိတ်ဆုံးမှာတော့ဒီနီးတိုင်းနဲ့ဒီကောင်းကြီးကိုတတ်ပြစ်နိုင်ခဲ့တယ်ဗျ ကျွန်တော်ဗီဒီယိုရီကော်ဒင်းလုပ်တော့အာဒီကောင်းယူနောက်ပိတ်ဆုံးတက်ချက် ठी ကိုကျွန်တော်ဗီဒီယိုလိုကော်ဒင်းလုပ်ခဲ့တယ်ဗျာပြီးတော့ပစ္စည်းတွေကောက်တဲ့နေရာကိုပေါ့နော်ဒါပေမဲ့ဗီဒီယိုကဒီဆွန်ဘီကြီးတေကန်နေနေရာမှာအတံနဲ့ပါလာပြီးတော့ရုတ်ပါမလာဘူးဗျာဘာဖြစ်လို့ဒီနေရာတွေထည့်ပြောရတာလဲဆိုရင်ကျွန်တော်အနေနဲ့ဒီဆွန်ဘီကြီးဆီကရတဲ့ပစ္စည်းတွေကိုကျွန်တော်ပိတ်တက်ယူပြရတဲ့အခါကျောင်းကြောပိတ်တက်ယူအနေနဲ့ပစ္စည်းတွေကအများကြီးနေတဲ့အတွက်ချိထားရလို့ထင်းနေမှဆုံးလို့ပေါ့နော်ဒါတွေကတော့ဆွန်ဘီကြီးဆီကရတာတဲ့ဟာတွေပေါ့နော်တောင်ပံတစ်ခုရတယ်ပြီးတော့ဘီကွန်ဆိုတဲ့အရာတစ်ခုရတယ် ရွှေ64 block diamond 64 block သံ64 block ရရတယ်ဗျပြီးတော့ copernicus stack cambounder stack ပေါ့နော်ဒါရီအားလုံးက zombie ကြီးညာလာပါပေါ့နော်ကျွန်တော်အနေနဲ့ရှင်းထည့်ထားတာမဟုတ်ပါဘူးရှင်းထည့်ထားเสียလည်းအเจ้าမရှိတော့ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီဘောမှာဒီ zombie ကြီးကနောက်ပိတ်ဆုံးဆီရီပဲပေါ့နော်အနာကတ်ကိုလည်းလည်းတိုးပြောရအောင်တော့ကျွန်တော်အနေနဲ့ရက်တရာတာပြည့်သွားခဲ့တယ်ဗျဒီပစ္စည်းတွေကိုကျွန်တော်မသုံးခဲလဲရဘူးပေါ့နော်ဒီပစ္စည်းတွေတည်းမကရဘူးဗျခဏနေကြရင်ကျွန်တော်ပြတ်တိုက်တွေ့ရလိမ့်မယ်ပေါ့နော်ဗာပစ္စည်းတွေဂျန်ဒီလဲလို့ ကုနာအာသမီးကိုတတ်ပြီးတော့အနောက်မှာတော့ကျွန်တော်လဲအပြင်ကိုထတ်ထွက်လာပြီးတော့ဒီရေခဲကူဘတုံးနဲ့ဒီကူဘတုံးကိုထတ်ပြီးတော့တိုက်ခိုက်တယ်ဗျဒီကောင်တစ်ကောင်တော့တိုက်ခိုက်ရတာတိတ်မခက်ဘူးပေါ့နော်သူတို့ရဲ့အောက်ကတိုင်ကို꽹ယ်ပြီးတော့သူတို့တိုက်ခိုက်လိုက်တဲ့အခါကျတော့တိတ်မကြခင်မှာပဲသူတို့နှစ်ကောင်လုံးကိုကျွန်တော်အနိုင်ယူနိုင်ခဲ့တယ်ဗျဒီကူဘတုံးနှစ်တုံးနဲ့တိုက်ခိုက်နေရင်းနဲ့အပေါအုံမောကြည့်မိတာအပေါအုံမှာတင့်ထားတဲ့ပုံတုံးပုံးနဲ့တွတ်တွေ့တယ်ဗျပြီးတော့အပေါအုံတက်လို့ရတယ်လှေကတစ်လေးကိုလည်းတွေးတဲ့အတွက်ကျွန်တော်အပေါအုံတက်လာလိုက်တယ်အပေါအုံတက်လာတဲ့အခါကျတော့ပုံကတုံးတွေတော့မှမဟုတ်ဘူးဗျသုံးပုံးတောင်တွေ့ရတာ အလေပုံးကတော့ diamond တွေလည်းပသက်တဲ့ပစ္စည်းတွေပေါ့နော် diamond PR တို့ဒါတို့အင်ဂျီပေါင်းမီအထုတ်တို့ပါတယ်။ပေါ့နော်ဘယ်ဘက်ကပုံးအောင်လှက်ကြည့်လိုက်တဲ့အခါကျတော့ပစ္စည်းတွေကကြည့်ပါအောင်ဗျာဒါမျိုးကိုပြောရမယ်တူပါရဲ့ချီထည့်ထားဆိုတာ ကျွန်တော်နောက်တာတော့ဒါကျွန်တော်ရှင်းထည့်တာမဟုတ်ပြားဒါကဝေါဆောက်တဲ့လူကသူပြေးတာဗောနော်ဒီပစ္စည်းတွေကိုအလဲတန်းကဘလော့တိရာတော့ကျွန်တော်ပြောပြဆရာမလို့လောက်တော့ပါဘာဘလော့တိလဲဆိုတာတိမှာဗောနော်ဘီနာဟာလီရေပြောပြဆရာမလို့လောက်ပါကျွန်တော်အနေနဲ့ပြောအောင်မှာလဲဘာဘလော့ကြိလဲဆိုတာကျွန်တော်မသိဘူးဗာဘာလောက်တဲ့ပစ္စည်းလဲဆိုတာမသိဘူးဗောနော်ကျွန်တော်ထင်တော့ဒီဟာတနတ်လောက်တဲ့ပစ္စည်းတွေဖြစ်မှာပြားညာဘက်ကပုံနေကိုထပ်ပြော်လှကြည့်တဲ့ခါကျတော့ဒီပုံနေမှာကျတော့အန်ချနာဘုတ်တွေဗောနော်အကောင်စားကြီးပဲအကုန်လုံးပိုတက်ရှင်နဲ့ဘရိတ်ကင်းနဲ့မင်းတင်းနဲ့ပါဝါတို့ infinity လို့အလိုက်ထည့်ပေးထားပါဗျာ။အဲ့ဒီနောက်မှာတော့ကျွန်တော်လည်းကျွန်တော်စီမှာရှိတဲ့ zombie အသားပုတ်တင်တဲ့ဒီထက်ကပစ္စည်းကောင်းနေတဲ့လဲလေပြီးတော့ယူလိုက်တဲ့ဝါဆောက်တဲ့လူကစင်နာနဲ့ပေးထားဆိုတော့ကျွန်တော်အနေနဲ့အမှတ်တရအပြည့်ယူရမှာပေါ့နော်။ကျွန်တော်ရက်တရဆဆဆော့ကနေတာဒီပစ္စည်းတွေရှိရလို့သိရင်အဆကနေလာယူပါရဲဗျာ။အခုကျွန်မတော့အလားကောင်းတော့လဲချိန်နှောင်းရခဲ့ပြီပေါ့နော်။ကျွန်တော်အနေနဲ့베เน리아မတသွအောင်မသိတော့ဗျာ။300တရလည်းမရှိတော့ပါနော်။ဒီပစ္စည်းတွေတည်းကကျွန်တော်၃နာဆိုလို့ diamond ဝိဆုံတဆုံနဲ့ diamond ပေါက်စင်လောက်ပဲကျွန်တော်၃ပြည့်ခဲ့တယ်ဗျာ။ဒီကြံချီးခဲ့ရက်ရက်တီမှာပေါ့နော်။ဒီ zombie နဲ့တိုက်ခိုက်တော့ကျွန်တော် ဝစ်ဆုံနေပျက်စီးသွားခဲ့တယ်ပေါ့နော်အင်ဂျင်တိုတေပဲကြံချီခဲ့တဲ့အတွက်ဒါမို့ဝစ်ဆုံကိုတော့ကျွန်တော်သုံးလိုက်တယ်ပောက်ဆင်ကတော့ကျွန်တော်တစ်ခုတ်ဖို့အတွက်သုံးတာပေါ့နော်တခြားပစ္စည်းကတော့ကျွန်တော်မသုံးဖြစ်ခဲ့ဘူးဗျပစ္စည်းတွေယူပြီးတော့အောက်ကိုပြန်ဆင်းလာပြီးတော့ဒီခန့်ထဲမှာဖန်းကန်ထားရတယ်လို့ထင်ရတယ်ဒီကောင်လေးကိုကျွန်တော်လှုပ်ပြီးတယ်ပေါ့နော်ဒီကောင်လေးကလူလားစွန်ပီလားတော့ကျွန်တော်မတဲခွဲဘူးဗျဒါပေမဲ့ကျွန်တော်ကတော့သူ့အောင်မကြိုက်ဘူးပေါ့နော်သူ့ပုံစံကတော့ယောဂဘူးကူဆက်နေရပြီလို့တော့ထင်တယ်ဗျဒါပေမဲ့သူကစွန်ပီတော့မဖြစ်သေးဘူးပေါ့နော်ကျွန်တော်ကတော့မကြိုက်ဘူးအဲ့ဒါကြောင့်မို့ကျွန်တော်လည်းသူ့တို့ကိုအကုန်လုံးလိုက်ပြီးတော့လှုပ်ပြီးလိုက်တယ်အဲဒီမှာလင်းကောင် ဒီဖခတာရတဲ့ซอมบี้โลကောင်တွေကိုလွတ်ပြီးွားနောက်မှာတော့ကျွန်တော်ရလာယာလမ်းအတိုင်းလေးကျွန်တော်အပေါ့ကိုပြန်တက်လာခဲ့လိုက်တယ်ဗျ။ရထားလမ်းရှိတဲ့နေရာကိုရောက်လာတဲ့ခါကျွန်တော်ဒီနေရာမှာရှိတဲ့ပုံကြီးနှစ်ပုံနဲ့ကျွန်တော်ကွန်ပေါတာနဲ့ကော့ပါတွေကိုထုတ်လာပြီးတော့တနက်ကြီးဆိုင်ထပ်ထုတ်လိုက်တယ်ဗျ။ကျွန်တော်လှုပ်လာတဲ့တနက်ကြီးဆိုင်တွေကဒီซอมบี้កောင်ကြီးနဲ့တိုက်ခိုက်တော့အကုန်သလောက်နှီးပါရှိသွားပြီဖြစ်တဲ့အတွက်ကျွန်တော်ကြီးဆိုင်ထပ်ထုတ်တာပေါ့နော်။ဒီကော့ပါနှစ်ပုံနဲ့ကွန်ပေါတာနှစ်ပုံကိုထပ်ပြီးတော့ကြီးဆိုင်လိုအပ်တဲ့ခါကျွန်တော်ကြီးဆိုင်ဒီအများကြီးပဲထပ်ရလာတယ်ဗျ။ ရက်တရအောင်ပြီတော့မှာဘာဖြစ်လို့ကြည်စံနေထထုတ်နေရလဲဆိုရင်ကျွန်တော်အနေနဲ့ဒီရီမြောင်တဲ့ကိုနင်းနေလေးတွားပြီးလှိလာခြင်းလို့ပေါ့နော်ကျွန်တော်မလိလာဒီလည်းနေရလေးရှိကြည့်ရလေအဲ့ဒီနောက်မှာတော့ကျွန်တော်လည်းအပုပ်ပြန်တက်လာပြီတော့ရီမြောင်တဲ့ကိုစတင်ပြီးတော့လှိလာရကြားဒီနေရလွဲလို့အချားနေရတွေအားလုံးဟာမိမိန်မိန်လေးပဲထုံတာပေါ့နော်ပြီးတော့ဘာမှလည်းထူးခြားမှုတွေ့ရအောင်ပြည်ဒီ zombie တွေဘယ်တွေ့ရတဲ့အချိန်တော်တော်ကြာလှိလာပြီးတဲ့အချိန်ကိုဘာမှမတွေ့ရတဲ့အတွက်ကျွန်တော်လည်းအပုပ်ပြန်တက်လာပြီတော့အိမ်ကိုပြန်လာခဲလိုက်တယ်ဗျာ ကျွန်တော်အိမ်ကိုပြန်ရောက်လာတဲ့ခါကျတော့89ရက်နေနေတာအောင်ရောက်ရခဲ့ပြီဗျာကျွန်တော်ဒီစွန်ပင်းကြီးရဲ့တက်ခိုက်ခဲ့တာလ ीय က်နီးပါပေါ့နော်80ရက်နဲ့လ ीय က်နီးရနေပြီးတော့88ရက်နေအထိလေအဲ့ဒီနောက်မှာတော့ကျွန်တော်လည်းပုံးအစ်စ်တွေထပ်လုပ်ပြီးတော့ကျွန်တော်ထိုင်မှာပါလာတဲ့ပစ္စည်းတွေကိုနေရာတကျတင်စီရတယ်ဗျနေရာတကျဆိုရင်လည်းကျွန်တော်ကိုလိုုံးထဲမှာရှုပ်ရက်ခတ်နေတဲ့ပစ္စည်းတွေကိုပဲသေချာသိမ်းလိုက်တာပေါ့နော်လူရိုင်းတဲ့ဟာတွေအားလုံးနည်းနည်းပပပဲတင်တယ်ဗျ89ရက်နေညနေဆောင်လာတဲ့ခါကျတော့ကျွန်တော်လည်းကျွန်တော်ရဲ့ပိမာဏနှွင့်မှုတွေကိုပြဖြားဖို့အတွက်အိပ်ရောက်ဝင်ခဲ့လိုက်တယ်ဗျ နောက်နေ့မနက်ခင်းမိုးလင်းတော့ကျွန်တော်နေဖို့အိမ်လေးတည်ရင်ဆောက်ချင်တဲ့စိတ်ကူးလေးပေါ်လာပါဗျာအဲ့ကြောင့်မို့ကျွန်တော်အိမ်ဆောက်တဲ့ပုံတော့တကယ်တမ်းဆိုရင်ကျွန်တော်ဒီကျွန်းပေါ်ကိုဆောက်ရောက်ကနေ ਆ အိမ်အောင်ဆောက်တဲ့နယ်ဗျအခုဆိုရင်ကျွန်တော်ဒီကျွန်းပေါ်ကိုရောက်တာရ90တောင်ရှိသွားပြီပေါ့နော်အခုမှပဲအိမ်ဆောက်ဖြစ်တော့တယ်အိမ်ပုံစံတော့အရင်ကအကြီးနဲ့အကြီးလည်းမဟုတ်ဘူးခက်ခဲလည်းမဆောက်ချင်တဲ့အတွက်ကျွန်တော်မီးကင်းတဲ့ပုံစံလေးဆောက်မလို့ပေါ့နော် မြင်မှုတယ်မလားတော့ထဲမှာမီးဆောင်တဲ့မီးကင်းတဲလေးအပေါ်မြင်းကြီးကိုဆောက်ထားတဲ့မီးကင်းတဲလေးအဲ့လိုပုံစံလေးဆောက်မှာပေါ့နော်အားနဲ့ကျွန်တော်လဲအောက်ခြေကိုအရင်ဆုံးလေးတော့ပုံစံလေးအရင်စပြီးတော့တည်လိုက်တယ်ပြီးတော့တည်လုံးနေနဲ့တိုင်လေးတိုင်းအပေါ်မြင်းကြီးထိရောက်အောင်လိုက်ထောင်လိုက်တယ်ဗျာ တိုင်တွေထောင်းပြီ等等းတော့ကျွန်တေ不不ာ်ပြန်ကြည့်လိုက်တဲ့အခါကျတော့တိတ်ကြီးလို့မကောင်းဖြစ်နေဗျတိုင်လေးတိုင်ဟာထိထိဖြစ်နေရလေးအားကျွန်မတို့အိုင်တိုင်တွေကိုကျွန်တော်ပြန်ခုတ်လိုက်တယ်ဒီပြန်ခုတ်တဲ့နေရာမှာကျွန်တော်ထည့်ထားတဲ့မုတ်ရဲဆွမ်းဆောင်နိုင်ရီကိုကျွန်တော်တွတ်တွေ့တယ်ပေါ့နော်ဒီလောက်တိုင်လေးတိုင်လည်းထောင်းထားတီးရဲပြီးတော့အပေါ်မှာပတ်ထားတဲ့တိုင်တွေလည်းရှိတီးရဲပေါ့နော်အဲ့ဒါကိုခုတ်လိုက်တယ်တစ်ချက်တိုင်းနဲ့အကုန်လုံးပြူရွာရဗျာ တော mm ်တ hmm. ော်ကောင်းတယ်မဟုတ်ပြဒီမဟုတ်အဲ့ဒီနောက်မှာတော့တိုင်တွေတန်းထောင်ပြီးတော့အလဲမှာလဲတိုင်လေးလိုက်ပြီးတော့ပြေးလိုက်တယ်ပေါ့နော်ပြီးတော့ကျွန်တော်စတူရံပုံစံထုတ်ထားတဲ့အထက်ထဲကိုအမြောက်ပုံစံလေးထည့်မှလို့ကျွန်တော်စဉ်းစားကြည့်တယ်ကွာကျွန်မဘလို့ထည့်ရမှာမသိဘူးတัวထည့်လဲမလှဘူးပေါ့နော်ဘလော့က၄00ဘလော့လေးပြားအလျားလိုက်တัวပြေးလို့မှမရတာကိုအဲ့ဒါနဲ့ကျွန်တော်လဲထည့်ဖို့အောင်မစဉ်းစားတော့ဘူးပေါ့နော်ဒီတိုင်းလေးကြီးလို့ကောင်းပါတယ်ဆိုပြီးတော့ဒီတိုင်းပဲထားလိုက်တယ်ဗျအပေါ့အထက်လေးထားတော့တက်လာပြီးတော့ကျွန်တော်လိုချင်တဲ့အမြင်ရပြီဖြစ်တဲ့တော့ဒီပုံမှာအိမ်ဆောက်ပြီးတော့စောက်တယ်ဗျအိမ်ဆိုလို့အကြီးမဟုတ်ဘူးပေါ့နော်ခုနကပြောခဲ့တဲ့လိုမိခင်တဲလေး တောင်းမီလေးပါအီကိုစောက်ကြည့်တဲ့မီးခင်းတဲ့ပုံသံလေးကျွန်တော်စောက်မှာပေါ့နော်စောက်တဲ့ပုံသံကလည်းရိုးရှင်းလေးပါပဲအရင်ဆုံးကြမ်းခင်းကိုတက်သားရင်လည်းအရင်လိုက်ခင်းလိုက်ကြဗျပြီးတော့ဒီကြမ်းခင်းရနေပြီးတော့အပြင်ကိုနှစ်ဘလောက်လောက်ရင်ထွက်လာလိုက်တယ်ဒီဟာကိုတော့ကျွန်တော်ဝန်ယန္တာလောက်မှာပေါ့နော်အဲ့ဒီနောက်မှာတော့ဝန်ယန္တာကိုခြံစည်းရိုးလေးနဲ့လိုက်ကာလိုက်တယ်ဗျ ဒီအေးကြီးဆောက်နေတော့မှာရောင်ရမ်းပြီးတော့အောက်ကိုပြုတ်ကျပြီးတိတ်မသွားအောင်ပေါ့နော်အိယဲနေရအောင်တော့แทบโดရိနေပဲကျွန်တော် like call ရိုက်တယ်ဗျာအစတော့ကဒီแทบโดเนี่ยကျွန်တော်ကာဖို့စဉ်းစားတာမဟုတ်ဘောနော်ဒီ sport แทบโดเนี่ยကျွန်တော်ကာဖို့စဉ်းစားတာဗျာဒါပေမဲ့ဒီ wall မှာကไอ้แทบโดอ่ะရှားမရဘူးဗျာအဲ့ကြတော့ရှားလာလွယ်တဲ့ဒီแทบโดเนี่ยပဲကျွန်တော် like call ရိုက်တယ်ပေါ့နော်ဒါလည်းကြည့်ရတာတိတ်မစိုးပါဘူးဝါထီယန်လိုလိုဘာလိုလိုပေါ့လီဝင်လီထွက်ကောင်းတော့ပေါ့ဗျာပေါက်띠ညာိုင်းနဲ့ဆိုတော့ဟုတ်တယ်မလားအိเนียนနေကားနေရင်လည်းတစ်ကုံသွားတဲ့အတွက်ကျွန်တော်အောက်ကိုပြန်ဆင်းလာပြီးတော့တစ်တွေ like ခုတ်လိုက်ရတယ်ရေးဗျာ ဒါမြဲအကြိုက်ခုတ်လဲရတာမဟုတ်ပါဘူးကျွန်တော်ထည့်ထားတဲ့မုံကြောင့်မလို့ပါတော့ခဏလေးပဲခုတ်လိုက်တာနဲ့သစ်တီးအများကြီးရလာတယ်အဲနောက်မှာတော့အပေါ်ပြန်းတက်လာပြီးတော့အိန္ဒိယန်နေဆက်ပြီးတော့လှုပ်တယ်ဗျအရှင်တော်တော်ကြာလိုက်ကပ်ပြီးတော့တဲ့ခါကျတော့အိန္ဒိယန်လေးဖက်လေးလံလိုရသွားတယ်ဗျဒီအိတိန်လုံးဆောက်တဲ့နေရာမှာအိန္ဒိယန်လှုပ်တာအကြဆုံးပဲဗျနေရံတွေကအကုန်လုံးကပ်ပြီးတော့အနောက်မှာတော့အင်ခေါမိုးလာလှုပ်လိုက်တယ်အင်ခေါမိုးကိုလည်းတိတ်ပြီးတော့ခက်ခဲလှုပ်တာတော့မဟုတ်ဘူးဗျဆလပြားတွေကိုယူလာပြီးတော့လှေကတိပုံစံလေးနှစ်ထစ်နှစ်ထစ်ချင်းစီခွာခွာပြီးလှုပ်လိုက်တာနောက်ပိတ်ဆုံး 那บล็อกပတ်လေကြံတဲ့ခါကျတော့အဲ့နဘလော့ခ်ပတ်လေကိုလည်းဆလပြားကြီးလိုက်ထည့်ပြီးတော့တဲ့ခါကျတော့အိမ်ခေါင်းမိုးပြီးပြီဗျာဒါကပြီးတော့အိမ်ကိုတံခါးပေါက်နဲ့ပြတင်းပေါက်တွေလိုက်ထုတ်ပြီးတော့တကယ်ရွက်လာထည့်ပြီးလိုက်တယ်ဗျာအဲ့ဒီနောက်မှာတော့အောက်ကိုပြန်ဆင်းလာပြီးတော့အပေါက်ကိုတက်ဖို့လီကားလို့ရအောင်ဗျာအဆတော်အားကျွန်တော်စဉ်းစားထားတာကအပေါက်ကိုတက်ဖို့လီကားကိုတိုင်တစ်တိုင်းထောင်ပြီးတော့လီကားလေးလိုက်တဲလိုက်မယ်လို့စဉ်းစားထားဗျဒါပေမဲ့တကယ်တန်းလုပ်ကြည့်လိုက်တဲ့ခါကျတော့တိတ်မလှဘူးဗျအဲ့ကြောင့်မို့ကျွန်တော်အဲ့လီကားကိုပြန်ဖြတ်ပြီးတော့တောင်းလင်းလီကားပုံစံလေးခေးရနေပြီးတော့ပတ်ပြီးတော့အပေါက်ကိုတက်လာလိုက်တယ်ဗျာ လီကလောက်ပြီးတော့ရဲ့နောက်မှာတော့ကျွန်တော်အိမ်ထဲကိုပစ္စည်းလေးရနေနေပါရွှေ့လာလိုက်တယ်ဗျ။နနေပပဆိုတဲ့အတိုင်းပဲပေါ့နော်။နနေပပရွှေ့လာပါဗျ။အောက်ကပစ္စည်းပုံးတွေတော့ကျွန်တော်ရွှေ့မလာခဲ့ဘူးပေါ့နော်။အိမ်ထဲမှာပစ္စည်းရှိတဲ့ဆုံးလေးတင်ကျွန်တော်ရွှေ့လာခဲ့လိုက်တယ်။ပြီးတော့ကျွန်တော်အိမ်ကိုအလင်းရောင်ရအောင်ဆိုပြီးတော့မိတိုင်းလေးနဲ့လိုက်ထွန်လိုက်တယ်ဗျ။အဲတခြားထုံးစရာမီးရလည်းမရှိဘူးပေါ့နော်။အားကျွန်မဒီမိတိုင်းလေးနဲ့ပဲကျွန်တော်လိုက်ထွန်လိုက်တယ်ဗျ။62ခုအနည်းမနေခေမိုးလေးနဲ့ခါကျတော့ကျွန်တော်အိမ်ကြီးဆောက်လို့ပြီးစီးသွားခဲ့တယ်ဗျ။ အဲ့ဒီနောက်မှာတော့ကျွန်တော်အကူညီတောင်းဖို့အတွက်အမှတ်တားလို့ဖို့ဟာမိဖို့တွေလိုအပ်တဲ့အတွက်မိဖို့တွေကိုလာထုတ်တယ်ဗျမိဖို့ကရိုးရိုးမိုက်ခရမ်မာတို့မိဖို့မရှိဘူးဗျသူ့ထဲမှာရှိတဲ့မိဖို့ကကျတော့ကျွန်တော်ရိုးရိုးမိုက်ခရမ်မာတို့မိကိုဒီအူအောင်လုံးလို့မရဘူးပေါ့နော်ကျွန်တော်အနေနဲ့အမှတ်တားလို့ဖို့အတွက်မိကိုအူရမယ်မိလင်းအောင်ရရမယ်လို့စဉ်းစားထားတဲ့အတွက်မိကိုအူမလားလို့သူ့အပေါ်ကိုလာပြီးတော့စဘာဘလော့တင်ကြည့်တဲ့အခါကျတော့သူကမိကိုကမအူဘူးဗျအဲ့ကျတော့လည်းမတက်နိုင်ဘူးပေါ့နော်လင်းအောင်ရရင်ပြီးတာပဲဆိုပြီးတော့ကျွန်တော်လည်းမိဖို့တွေကိုအများကြီးလှုပ်လိုက်တယ် မီမိုရီလုတ်ပြီးသွားတဲ့အခါကျတော့ကျွန်တော်ပင်လယ်ကမ်းဆက်ကိုထွက်လာခဲလိုက်တယ်ဗျပင်လယ်ကမ်းဆက်နာလေးကိုရောက်လာတဲ့အခါကျတော့ကျွန်တော်အကူအညီတောင်းတဲ့ဆာတန်းလေးကိုစာရည်ရတယ်ဗျအစတော့ကတော့ကျွန်တော် AUP Health ဆိုရယ်အကူအညီဆိုတဲ့ဆာတန်းကိုရည်မလို့ပါတော့ဒါပေမဲ့အဆာတန်းအရန်ရှိတယ်ဗျအဲဆာတန်းကိုရည်မှဆိုရင်ကျွန်တော်မီမိုရီအများကြီးကုန်မှာဖြစ်တဲ့အတွက် SOS ဆိုတဲ့အကူအညီတောင်းတဲ့ဆာတန်းကိုပဲကျွန်တော်ရည်တော့မယ်လို့စိတ်ကူးမိတဲ့အတွက် SOS ဆိုရယ်ဆာတန်းလေးကိုပဲကျွန်တော်ရည်လိုက်တယ်ဗျကျွန်တော်ရဲ့စိတ်ကူးကတော့ဘလို့လဲဆိုရင်ဒီကျွန်းဥပမာကျွန်တော်အကုန်လုံးလေးလာပြီးွားပြီပေါ့နော်ဒီကျွန်းဥပမာရှိတဲ့ပစ္စည်းတွေအားလုံးကဘာမှတော့လုံးမ ဒီကျင်းပွားနေထွက်ခါကျင်နေဆိုရင်တော့တယောက်ယောက်ကျွန်တော်တို့တွေးမအောင်ဖြစ်မှာဗျအဲဒီတယောက်ယောက်ဆိုတာလေအပေါ်ကနေလင်မြန်နဲ့လာတဲ့လူဖြစ်ကျင်နေဖြစ်မယ်ဒါမှမဟုတ်ပင်လေတန်ကနေလာတဲ့လူလည်းဖြစ်ကျင်ဖြစ်မယ်ပေါ့နော်အဲကြတော့အပေါ်ကနေလင်မြန်နဲ့လာတဲ့လူတွေပါဆိုရင်ညီအောက်ဆိုပြီးတော့ကျွန်တော် SOS ဆိုရစားတန်းလေးလုပ်မယ် ပြေတော့အပေါ်ကနေပြီးတော့စပားထုံးนี่တင်ပြီးတော့မီးခိုးတွေဥအောင်လုပ်မယ်လို့စာစင်းစားတာပေါ့နော်အခုကတော့မီးခိုးကတော့မဥတော့ဘူးပေါ့နော်ဒါပေမဲ့ဒီ SOS ဆိုတဲ့ဆားတန်းကတော့သူ့မြင်မှာဆိုတာတေးကြတယ်ဗျမီးထုံးနှားရင်ပေါ့နော်ပင်လေတဲရနေဆိုရင်လည်းသူလှမ်းမြင်ပါပေါ့နော် SOS ဆိုတဲ့ဆားတန်းကိုလုတ်ပြီးတော့မီးထုံးကြီးတဲ့ခါကျတော့အဲ့မှာပြည်နာတကူထတ်တက်တယ်ဗျဘာလဲဆိုတော့ဒီမီးဘိုကမီးရခဏပဲထုံးလို့ရတယ်ဗျအချိန်တိုင်းတာတစ်ခုရအောင်သူကငိမ့်တော့ပေါ့နော်ငိမ့်တော့တဲ့ခါကျရင်မီးရပြန်ထုံးလို့မရတော့ဘူးအဲ့ဒါနဲ့ကျွန်တော်လည်းမီးတိုင်းလေးလုတ်ပြီးတော့သူ့ပေါ်เนဒီတိုင်းပဲလိုက်တယ်တော့လည်းဗျာ ဓာရီကအောင်လုံးလုပ်ပြီးသွားတဲ့အခါကျတော့69ရက်နေရညနေခင်းရောက်သွားပြီဖြစ်တော့ကျွန်တော်လည်းအိမ်ကိုပြန်လာပြီးတော့အိယာဝင်ခဲ့လိုက်တယ်ဗျနောက်နေ့မနေ့ခင်းမိုးလင်းလို့အိယာနိုးလာတော့ကျွန်တော်စားအုပ်တုတ်ကိုယူလာပြီးတော့အိမ်ပေါ်ကိုတက်လာခဲ့လိုက်တယ်ဗျဒီနေ့အားဆိုရင်ပြန်ကျွန်တော်ဒီကျွန်းပေါ်ကိုရောက်တာရက်တရပြည့်တဲ့နေ့ပဲပေါ့နော်အားနဲ့ကျွန်တော်လည်းဒီစားအုပ်ထဲကိုကျွန်တော်ဒီကျွန်းပေါ်မှာရက်တရလုံးတွေးကြုံခဲရတဲ့အကြောင်းအရာတွေအားလုံးကိုချပြီးတော့ရည်လိုက်တယ်ဗျပြီးတော့ကျွန်တော်ရဲ့ဒီကျွန်းရဲ့တည်နေရာကြီးကိုပါကျွန်တော်ချကြည့်လိုက်တယ်ပေါ့နော် အဲ့ဒီနောက်မှာတော့ကျွန်တော်စီမရှိတဲ့လွယ်အိတ်တစ်ခုကိုယူလာပြီးတော့အဲ့လွယ်အိတ်ကိုကုညီပါဆိုရဲစာတန်းလေးထိုးပြီးတော့လွယ်အိတ်ထက်ကိုကျွန်တော်အเจ้าရည်ရေးထားတဲ့စာအုပ်ကိုထည့်လိုက်တယ်ကျွန်တော်ရဲ့စိတ်ကူကတော့ဒီလွယ်အိတ်ကိုရည်ထဲကိုမျောလိုက်မယ်ပေါ့နော်ဒီလွယ်အိတ်ရည်စည်းနဲ့မျောပါသွားပြီးတော့တွွန်းတွွန်းဘယ်ဖြစ်ဖြစ်ကမ်းတစ်ခုခုကိုဘယ်ဖြစ်ဖြစ်တွားကတ်တဲ့အခါကျရင်လူတဲရယောက်တွေးရွားခဲ့တယ်ဆိုရင်ကျွန်တော်ကိုလာပြီးတော့ကုညီနိုင်အောင်ဆိုရဲတဘောကြောင့်မလို့ပေါ့နော်အဲ့ဒီနောက်မှာတော့ကျွန်တော်လဲဒီလွယ်အိတ်ကိုယူပြီးတော့ပင်လယ်ကမ်းဆက်ကိုထွက်လာခဲ့လိုက်တယ်ဗျာပင်လယ်ကမ်းဆက်ရောက်တဲ့အခါကျတော့လှေချပြီးတော့ပင်လယ်ကမ်းဆက်နဲ့နည်းနည်းလေးဝေးတဲ့နေရာကိုလှ လွယ်အိတ um, ်ကိုရည်တဲ့ကိုပြစ်ချခဲလိုက်တယ်လွယ်အိတ်ကိုရည်တဲ့မျောပြီးသွားတဲ့နောက်မှာတော့ကျွန်တော်လဲအိမ်ကိုပြန်လာခဲလိုက်တယ်ဗျအိမ်ရောက်တဲ့အခါကျတော့ဒီနှစ်ရဲ့နေလုံးနီနီအနောက်ရက်ကနေဝင်သွားတာကိုကျွန်တော်လဲထိုင်းကြည့်နေလိုက်တယ်ဗျရိုဒီဆိုတဲ့သူဟာစာအုပ်ထည့်တဲ့ကျောင်းသားတွေကိုကွန်စီအောင်ဖတ်ပြီးသွားတဲ့နောက်မှာတော့စာအုပ်လာပေးတဲ့သူဘက်ကိုလှည့်ပြီးတော့စကားပြောလိုက်ပါတယ် ဒီလူဟာငါတို okay, BB, ့လို့ရှင်နေတဲ့ရေရှင်းနဲ့ပြည်ဆောင်တဲ့လူတယောက်ပဲအဖွဲလေးနဲ့အဖွဲငါကိုခေါ်ပြီးတော့သူ့ကိုရအောင်တော့ကယ်လာခဲ့ဟုတ်ကဲ့ပါရိုဒီကျွန်တော်အခုချက်ချင်းပဲသွားလိုက်ပါမယ် အော်ဘာလိုလိုနဲ့အကူကြီးတောင်းတဲ့ဆာလွတ်ပြခဲ့တောင်မှရက်တတော်ကြာခဲ့ပြီဗျာဘယ်သူမှလည်းဒီကျုံပေါ်ကိုရောက်မလာကြဘူးလီရင်နဲ့လည်းရောက်မလာဘူးလှေလမ်းနဲ့လည်းရောက်မလာဘူးဗျာဒီကဘာပေါ်မှာလူရเยอะရှိသေးရလားမသိပါဘူးဗျာအဲကဲဘယ်လိုပဲဖြစ်ဒီနေ့တော့ပေါ်ပါနဲ့ဂျင်းရကျွန်တော်တို့သမီးစားဖိတ်ထားရဆိုတော့ပေါ်ပါနဲ့ဂျင်းကြီးကိုတွားလိုက်ပါအောင်မယ်အင်းဒီကျုံပေါ်ကကျွန်တော်တတလုံးနေသွားရမလားမသိပါဘူးဗျာတင်လေရလည်းအရင်တိုင်းပဲငြိမ့်တက်နေတုန်းဗျာဘယ်လေမလည်းမရောက်လာဘူးဒီလိုနင်နင်ခုနကဘာကြီးတော့ခဏလေးခဏလေး ဟွိလူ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 အိုးကျွန်တော်ကဲကြပါ့မယ်ကျွန်တော်ကဲကြပါ့မယ်ဗျာကျွန်တော်ဒီကျုံးပေါ်မှာဗျာ